အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ရနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်တော်ရဲ့ Channel ကနေဇာတ်လမ်းကောင်းများကိုတင်ဆက်ပေးနေပါတယ်ရှင်။ဒီနေ့မှာတော့ဆရာကိုပိုက်ရဲ့ရဲရဲမော်ကင်အတင်းနဲ့ထူးဆန်းသောသက်သာပိုင်ရှင်ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပရိသတ်များအနေနဲ့ကျွန်တော်ရဲ့ Channel ကိုအားပေးနေတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီတစ်ခါတော့ဖြင့်ကျွန်တော်နဲ့လင်းမြတ်လိုက်ရအမဲပြစ်ဖို့အတွက်ကကလားတောင်ကိုထွက်လာခဲ့ကြပါတယ်။ကလားတောင်ကတော့ရိုးမမှာရှိရမဟုတ်ဗုတ်ပြင်းမြို့နယ်ပတ်ဝန်းကျင်ကျွန်းနယ်ကတကြောအပါဝင်ဖြစ်တဲ့အလဲမန်ကျွန်းနယ်ထိစပ်လို့နေတဲ့ကျွန်းငယ်ကလေးပါလူတွေနေထိုင်ကြခြင်းတော့ဖြစ်မရှိကျွန်းရဲ့အဆက်မှာသာတငါရီနားခိုကြခြင်းရှိပါတယ်သူတို့အသုံးပြုဖို့အတွက်တဲဝါလိုရဲဆိုရင်တော့အဲ့ဒီကလားတောင်ကိုတက်ရောက်ပြီးတော့ခုံယူကြခြင်းပဲဖြစ်ပါတယ်အများအားဖြင့်ကသူတို့ခုံယူကြတာကသင်္ကန်းနဲ့အောက်ချင်းစားပင်နေပါလိမ့်လို့ရအတွက်လေးဖြစ်ပါရဲ့ရေမနေကန်းစော်ကញင်မှန်တင်ပြင်းမှစကားပင်တော့ကတော့ထူထပ်စွာနဲ့ပေါ့ရောင်လို့ကလားတောင်မှာတောဝက်ပေါ်ရဲလို့လည်းသိရပြန်နေပင်လဲစားရကြီးစားနေရတဲ့ဆိုတော့ညင်းငွေပြီဗျာကိုပိုက်တို့လာပါမှပဲတောမဲလေးပါလေးစားရကြသေးရဲ့အဲ့ဒီလိုကိုချိုစံကတောင်းတောင်းတတာပြောတာဒါနဲ့ကျွန်တော်နဲ့လင်းမြန်လိုက်ရအမဲပြစ်ဖို့အလို့ငါကလားတောင်ကိုထွက်လာခဲ့ကြပြန်နေပကိုးရိုးမမှာတော့လဲ့လေကျက်စားအမဲပြစ်ခဲ့ကြတဲ့ကျွန်တော်နဲ့လင်းမြန်လိုက်တော့ပင်လယ်ပိုင်းကျွန်းစုတောမှာတော့အမဲပြစ်ကြမယ်လို့ဆိုတော့အံ့ဩကြပါလိမ့်မယ်အံ့ဩပွေတော့မရှိပါဘူးကျွန်တော်ရဲ့မိတ်ဆွေဖြစ်သူရေးဖို့ရေးပလဲဖြစ်တဲ့ကဗျာဆိုင်ရေးဆရာကိုချိုစံကဗုတ်ပြင်းမြို့နယ်မှာနိုင်ငံတာဝန်လာရောက်ထမ်းဆောင်နေရင်ကျွန်တော်ကတော့အလဲပတ်ခေါ်ရင်းဆိုတော့ရောက်လာခဲ့ခြင်းပါပဲရောက်တော့ရောက်ခိုင်းဆိုသလိုအတွေ့အကြုံသက်ရဖို့အလွတ်ငါကျွန်းစုတော်မှာတော့အမဲပြက်ထွက်လာခဲ့ခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ရရတော့ဘုံပြင်းကိုရောက်တယ်လို့ဆိုရဲကပင်လယ်စာကြီးပဲစားနေရတာကညင်းငွေနေပါပဲအထက်ကဆိုခဲ့သလိုကိုချိုစံတောင်းတနေတဲ့အမဲကောင်လည်းရောက်တော့ရောက်ခိုင်းပြစ်ခတ်တက်ပြတ်ကျွင်းလိုရင်းဆိုတော့တော်ဝပေါ်ရလို့ဆိုရဲကလားတောင်ကျွန်းကိုထွက်လာခဲ့ခြင်းမှာကိုလင်းရင်ကျွန်းစုတော်ရဘကိုးရုံမှာတော်နဲ့ဘလို့များကွာတယ်လဲမသိဘူးနော်ဒီမရလေအမဲပြက်လေးပြက်တာမရှိဘူးဆိုတာတော့တောကောင်နေနဲ့ထိတ်တိုက်တွေ့ဖို့ကမခင်းရင်တော့ဘူးထင်နေမပြောတတ်ပါဘူးလေကျုံမှပဲသိရမယ်ထင်တာပဲဆရာလေးတော့အလဲမန်ကျွန်းကတကြီးဥပရွှေနဲ့တွေ့ဦးမလားကျွန်တော်နဲ့ကစကားပြောနေတော့အဲ့ဒီလိုလှေသမားအတင်းဟာပြောလာရဲဆိုတော့ဒါပေါ့ဗျာတကြီးဥပရွှေနဲ့တွေ့ပြီးလေတော့မှလမ်းပြတယောက်လောက်ရှာပြီးတော့ကလားတောင်တက်မှာပေါ့ဒီလိုဆိုလာတယ်ဆိုတော့ကျွန်တော်တို့တွေကကိုချုံဆန်ရဲ့စီမံပေးချက်တင်အရာတန်ဆုံရွာသားအတင်းတို့ဆိုတဲ့သူကိုတော့စက်တက်လေးငယ်နဲ့အလဲမန်းကိုထွက်လာခဲ့ရပါအလဲမန်းမှာတော့ကျွန်တော်ရဲ့မိတ်ဆွေတကြီးဥပရွှေရှိတယ်သူစီကိုရင်သွားကြပြီးပြီဆိုရင်တော့လမ်းပြတယောက်လောက်ခေါ်ပြီးတော့မှကလားတောင်သွားတာပေါ့အဲ့ဒီလိုနဲ့အလဲမန်ကျွန်းကိုတော့အတင်းရဲ့စက်တလေးငယ်ကလေးနဲ့လာခဲ့ကြတာပါလေယာသိငယ်ရယ်ဆိုပေမဲ့လှိုင်းလေယာညိတ်နေဆိုတော့စိတ်ချမ်းသာရတယ်ဒီနေရာမှာတော့ဟိုးအရှိရတွေ့ရတဲ့ကျွန်းစုဟာကလားတောင်ပေါ်လို့အတင်းကပြောပြတယ်ရေမျောမျောကျွန်းစုလေးပေါ်ကအဲ့ဒီကျွန်းနဲ့ထိဆက်နေတဲ့ကျောမှာတော့လူနေအိမ်အဆောင်တွေကိုလှမ်းပြီးတော့တွေ့ရတယ်ဆိုတော့အဲ့ဒါကြီးကအလဲမန်လားလို့မင်းလိုက်တယ်ဟုတ်တယ်လေဒါနဲ့စက်တက်လေးကလေးကတရွေ့ရွေ့နဲ့အလဲဥတီပြီးတော့ရွေရှားလာပြန်ပါပြီကလားတောင်ကိုတော့အနီးကလေးလာရအောင်လို့ဆိုပြီးရနဲ့အတင်းကကလားတောင်ရဲ့အနာကိုချင်းကန်လို့မောင်းလာကြတာပါကလားတောင်ကျုံရဲ့အဆက်မှာတော့သက်ပင်ချုံရွယ်ပိတ်ပေါင်းနေရရှုပ်ရှံလို့ဟာဟိုမှာတော့ဝတ်တကောင်မဲမောက်ဆိုပီးသားလာတဲ့လင်းမြန်လိုက်ရကျုံဆက်တောင်ခုံကနေပြီးတော့တော့ဝတ်တကောင်ဖြစ်ပြေးသွားတာကိုတွေ့ရတာနဲ့အဲ့ဒီလိုပြောလာပါတယ်ကျွန်တော်ကတော့လင်းမြတ်လိုက်မပြခင်နေရအဲ့ဒီတောဝက်ကောင်မြင်ထားပြီးပါပြီတောဝက်ကောင်ကတောင်ဆက်ကနေပြီးတော့သတောအုပ်အတွင်းကိုပြေးဝင်ပြီးတော့ပြောက်ွယ်သွားတယ်တကယ်တော့တော်တော်ကိုတောဝက်ပေါ်မဲ့ပုံပဲနော်ဟာကျွန်တော်နဲ့လင်းမြတ်လိုက်ကကလားတောင်ကျွန်းရဲ့တောင်ဆက်ကိုငေးမောကြည့်နေတဲ့အချိန်မှာလှင်ရတော့ရမ်းခါသွားတယ်ဆိုတော့အင်မတန်မှထိတ်လန့်သွားတာဘယ်လိုဖြစ်တာလဲအတင်းဟိုမအတင်းကတော့ရိမ့်ခါသွားတဲ့လှေကိုမောက်မသွားအောင်လို့ပဲကိုထိန်းချုပ်ထားနေရက်ကရေပြင်ကိုလှမ်းခဲ့ပြီးတော့ကြည့်လို့ပြူးပြူးပြားပြားနဲ့ဖြစ်လို့နေရဆိုတော့ကျွန်တော်နဲ့လင်းမြန်လိုက်ရေပြင်လှမ်းကြည့်တော့အလိုလေနဲနဲနော်နော်မွေကြီးမှမဟုတ်ပါလားကျွန်တော်တို့
လေးရတော့ရိမ့်ရိုင်ပြီးတော့လှောက်ခါသွားတာကအဲ့ဒီမွေကြီးနဲ့တိုက်မိရကြောင်မို့ပေါ့မိသည်မွေအမျိုးသားလဲဆိုတာကိုတော့လည်းမပြောတတ်အင်မတန်မှကြီးမားပြီးတော့မှရှည်လျားတယ်ဆိုတာကိုတော့သိလိုက်ပါတယ်ကျွန်တော်တို့ကတော့အံ့ဩမင်းသက်လို့မွေကြီးရတော့ခန္ဓာကိုယ်နဲ့မလိုက်အောင်လှင်မြန်လာတဲ့အချိန်နှုန်းနဲ့ကလားတောင်ချီကိုရှော့တိုင်ပြီးတော့တတ်သွားတာဖျားရေကန်သည်လို့ပေါ့ဒီပုံဆိုရင်တော့ကလားတောင်ကမလွယ်ပေဘူးထင်တယ်အဲ့လိုလင်းမြန်လိုက်ပြောတယ်ဒါနဲ့ကျွန်တော်တို့ဟာအလဲမန်ကျုံစိတ်ခံဘောတရားကိုရှောင်လာခဲ့ပါတယ်ဒီနေရာမှာတော့အတင်းရဥဆောင်ပြီးတော့ကျွန်တော်တို့တွေကိုတကြီးဥပါရွှေအင်းကိုခေါ်သွားတယ်ဘုံမူကြီးမိတ်ဆွေတွေရောက်နေရလားလို့ဆိုပြီးတော့တကြီးဥပါရွှေကလှိုင်းလေးပြုံငါစွာနဲ့ဆိုပါတယ်လာရင်ကိစ္စကတော့ဘုံမူကြီးပြောပြထားပြီလို့သိပြီပါပဲကျုပ်ရဲ့တဘောပြောရမယ်ဆိုရင်တော့ဆန်လေးတို့ကိုမသွားစေချင်ဘူးဘာဖြစ်လို့လဲတကြီးတော်ကျန်းနေတငါရောင်မနေလေခင်တော့သားလေအဲ့ဒီကလားတောင်ကျွန်းဘက်မှာခနာတပြုတ်လေးနားကြတာရှိရာညနေဆောင်နေဝင်ရှိတယောအချင်းဆိုရင်တော့ကျွန်းဆက်ကိုတက်နာဖို့မပြောနဲ့ကျွန်းတော့မကဲရေးကြဘူးဘာဖြစ်လို့လဲတကြီးရဲ့အဲ့ဒီလိုကျွန်တော်ကအလောတကြီးမေရောနာနာပါဝါရရဲ့အော်ဟစ်တန်နေကြတယ်တောဆောင်မွေကြီးကိုလေမြင်ရတယ်လို့ပြောကြရဲ့လေတကြီးပြောလာတာနဲ့ကျွန်တော်အဲ့ဒီကျွန်းနာကဆက်လာတဲ့အချိန်မှာလွန်စွာကြီးမာတဲ့မွေကြီးကိုမြင်တွေ့ခဲ့ရတော့ပြန်ပြီးတော့တတိယလိုက်ပါတယ်။တကြီးဥပါရွှေတယောက်ကလွန်စွာထိတ်လန့်နေရဲ့ပုံ။အဲ့ဒါတွေ့ကြည့်ပြီးတော့ဆရာလေးတို့ရဲ့ဖြစ်နိုင်မသွားပါနဲ့။တကြီးကပြောတာနဲ့ကျွန်တော်နဲ့လင်းမြန်လိုက်တယောက်မျက်နှာတယောက်ကြည့်ပြီးတော့ပြုံးနေ။ကျွန်တော်ကတော့အဲ့ဒီကလန်းတောင်ကျွန်းကိုတော်တော်လေးစိတ်ဝင်စားနေတာ။မနှက်ဖြောင်သွားကြတယ်။ဒီလိုပြောတော့ကျွန်တော်တို့ယောက်ကိုတကြီးပါရွှေက turned on နဲ့ကြည့်လို့တဲ့ပြင်းကိုလေးလေးပင်ပင်ချရဲဒီလိုဖြစ်တော့လေဆရာလေးတို့စိတ်တိုင်းကြဖြစ်ရပါစိတ်မယ်လေတိုင်းမဲ့ကလားတောင်လိုက်ပို့မယ်လမ်းပြကတော့ပြင်ရှိမယ်မထင်ပါဘူးဘာလို့လဲမသွားဝင်လို့ပေါ့ကိစ္စမရှိပါဘူးကျွန်တော်နှစ်ယောက်ထိပဲသွားပါမယ်အဲ့လိုလင်းမျက်နှာရပြောတော့တကြည်ကြုတ်လိုက်သွားလိုက်မယ်လေအဲ့လိုလေသမားအတင်းရပြောတယ်ဤကောင်းတာပေါ့ဒါနဲ့ပဲလေသမားအတင်းရကျွန်တော်တို့ရဲ့လမ်းပြအဖြစ်နဲ့လိုက်ခဲ့ပါတယ်ဒီညမှာတော့ကျွန်တော်နဲ့လင်းမြန်လာရတကြီးစီစဉ်ပေးတဲ့ကြောက်ပစုံမီးကင်နဲ့အမီးလုပ်ပြီးတော့ဝီစကီကိုတောက်ပြီးစောစောအိပ်ရာဝင်နေဘလောက်ကြောင်အိပ်ပျော်သွားမလဲမသိကျွန်တော်ခနာကိုကိုလှုပ်ခတ်ခြင်းခံလိုက်ရတယ်ဆိုတော့အိပ်ရာကနိုးလာတယ်ဘာဖြစ်လို့လဲကိုလင်းတေးသေးချာနားဆိုင်ထောက်မအောင်လူကြီးတန်လာလို့လင်းမြန်လိုက်ပြောတယ်ဆိုတော့ကျွန်တော်ကလည်းအိပ်ရာကနေလူလဲထတယ်နားဆွံ့တော့ဟာဟုတ်ပါရဲ့ညင်းညူနေရဲ့အတန်တော့ညင်းညူနေရဲ့အတန်ပဲဒါပေမဲ့လူလားနာနာဘာဝအကောင်လာဘာကောင်နေလဲတော့တက်တက်ကွက်ကွက်တော့မသိဘူးခက်တက်တက်ကြားနေရခြင်းမှာလေးအသက်မှာတော့ကလားတောင်ကျွန်းဘက်ကလာတဲ့အတန်ဖြစ်နိုင်ခြင်းရှိတယ်ကလားတောင်ကျွန်းကလာတဲ့အတန်ပဲဘလို့လဲကိုပိုင်ကြောက်တတ်တယ်ဆိုရင်တော့မနှက်ပြန်စီစဉ်ဖြတ်လို့ရတယ်အဲ့ဒီလိုပြုံးစားစားမျက်နှာပင်းနဲ့ပြောလာရင်လဲမျက်လာကိုကျွန်တော်ကမဲပြုံးကလေးပြုံးပြလိုက်တယ်ကဲအဲ့မပြောတော့မဲတူတူကတော့စိတ်ကန်းတကြားဘက်ကိုတွန်းချောင်စို့ဥပါရွှေအိမ်နဲ့စိတ်ကန်းတရားကတော့မဝေးလာတာကြောင့်မို့ကျွန်တော်တို့နှစ်ယောက်ကတနက်ကိုစီကင်ပြီးတော့ထွက်လာခဲ့ကြတယ်။စိတ်ကန်းတရားကနေလို့ကလားတောင်ကိုလှမ်းပြီးတော့တွေ့နေရခြင်းကိုတော့ကျွန်တော်တို့သိထားပြီးပါပြီ။လာကတော့လာတာညာဖြစ်တယ်ဆိုတော့ငိမ့်သက်လွနေရဲ့ပင်လေပြင်းကြီးရရွှေရောင်တန်မြတ်တွေကတော့တလက်လက်ထလို့လိုင်းချက်ခုတ်ကလေးတွေကတစ်ဖြက်ဖြက်နဲ့လှောက်ခါနေတယ်။ကြည့်လို့တော့ကောင်းပါတယ်။ဒါပေမဲ့ကလားတောင်ကျုံကဘာရဲ့ကြောင့်မှမသိမြန်လိုက်ရတာကစက်တရေကင်းမဲ့လွန်နေဒီကျွန်းတောင်ကန်းဆက်ကိုလှိုင်းရိုက်ခတ်တဲ့အတန်တွေကနားကလုံးစရာတုတ်တန်ကျွန်းချင်းတလူကိုထင်ရပါတယ်တစ်ချက်တစ်ချက်လေးအသက်မှာညဉ့်ညူတောင်းလဲကြားရပြန်သေးတာငါတို့လာဖြစ်အောင်လာခဲ့မယ်လို့ကျွန်တော်ကတွတ်တွလေးရေချွတ်လိုက်သေးတယ်ဟာခမကြည့်စမ်းကိုပိုင်မေရောက်လက်လက်ကိုတွေးလိုက်ရတယ်ဆိုတော့လင်းမြက်လိုက်ကပြားကက်သိလှမ်းပြီးတော့မှပြောတယ်ကလားတောင်မှာလူမရှိဘူးဆိုမိမိပါတွေ့ရနေပါလားဒီကလားတောင်ကျုံကတခုခုလွင့်ဝဲရှိရတော့တေးစားနေပြီကိုလေကဲပါကိုပိုင်ရကဲရော့ဒီလိုနဲ့လင်းမြန်လိုက်ရကျွန်တော်လက်ထဲဝီစကီတပြားထိုးထည့်ပေးတယ်ဒီနေရာမှာတော့ကျွန်တော်နဲ့လင်းမြန်လိုက်ရဝီစကီတောက်ရနဲ့ခဏအချိန်ဖြုံးပြီးရနောက်တော့တဲကိုရဲအိမ်ကိုပြန်လာပြီးတော့အိတ်လိုက်တယ်ကျွန်တော်ကတော့ခေါင်းချလိုက်တာနဲ့နိမ့်နိမ့်ချိုက်ချိုက်အိပ်ပျော်သွားတာနောက်တစ်တနေ့မနေ့စောစောတော့ဥပါရွှေစီစဉ်ပေးထားတဲ့ဘဲလိတ်ချောက်စီစံလေးနဲ့ထမင်းကျန်းစားလိုက်ပြီးတဲ့နောက်မှာအတင်းရဆက်လင်ကလေးနဲ့ကလားတောင်ဘက်ကိုထွက်လာခဲ့တယ်။ဒီနေရာမှာတော့ကျွန်တော်တို့တွေကမနေ့ကမွေကြီးတက်သွားတဲ့တောင်ကန်းကိုလှိမ့်ဖို့ထိုးဆိုင်လိုက်တယ်။ဟာဟိုမှာကြည်စံကိုလဲ
ကျွန်တော်ကတော့ချုပ်နယ်ထူထပ်နေတဲ့တောဆက်ကိုတန်တောကြည့်ရောတောဆက်မှာကန်းချီကိုထွက်လာတော့မေတောဝက်ကောင်ကကျွန်တော်တို့ကိုလမ်းတွေ့ရနဲ့နောက်လဲ့ပြီးတော့ပြေးထွက်သွားတော့တွေ့ရတောဝက်ကတော့အတော်ပေါ်တဲ့ပုံမဲနော်ဒီလိုပြောပြရနဲ့လင်းမြန်လိုက်ရလှေပေါ်ကနေဆင်းတယ်ကျွန်တော်ကအတင်းနဲ့အတူလင်းမြန်လိုက်နောက်ကနေထက်ချက်မကွာလိုက်တယ်ကန်းဆက်သေးတောင်လေးကိုဖြတ်ပြီးတော့ချုံနယ်ပိတ်ပောင်းနေကိုထူထပ်တဲ့တောဆက်ကိုရောက်လို့တော့စူးစူးညံ့ညံ့တောဝက်တရဲ့အတန်းလေးကိုကြားရတယ်ဆိုတော့ကျွန်တော်ကလင်းမြန်လိုက်ရဲ့လက်ထဲမှာကိုစီရှိရဲ့တနတ်တေကိုအရင်သင့်ပြစ်ခတ်ဖို့အလို့ငါမောင်းတန်လိုက်တယ်ချုံနယ်ပင်နေကြားရရချောင်းမြောင်းတိုးဝင်လိုက်တာတောဝက်ကောင်းရဲ့အတန်းကြေးကြေးလောင်လောင်ကြားရတယ်ဆိုတော့မဝေးလောက်တဲ့နေရာမှာတော့တောဝက်ကောင်းနေရှိနိုင်တာကြောင့်မို့တတိကြီးစွာနဲ့ရှေ့ဆက်ပြီးတော့မှတိုးဝင်လိုက်တယ်ချုံနယ်ပိတ်ပောင်းတွေကိုလွန်လာခဲ့တော့တောဝက်ကောင်းတွေကိုမတွေ့ရတော့ပါဘူးကြားရတဲ့အတန်တွေကတဖြည်းဖြည်းနဲ့နင်းနင်းလေးဖြစ်လာတယ်။အဲဒီနေရာလောက်စီမှာတော့အတန်တွေကိုသာကြားနေရပြီးမြင်ကွင်းကလည်းရှင်းလို့အောက်ပေါင်းရှင်းနဲ့ပြင်းမတော်မြေပြက်မှာအိုင်ငယ်လေးတိုင်းနဲ့ရှိပါသေးတယ်။တောဝက်တရအဲဒီရေအိုင်မှာရောင်ရက်တွေခတ်ပြီးတော့စူညံစွာနဲ့ရေတောက်ဆင်းနေကြတာ။ဒီလိုနဲ့ဘဲအတွက်တကောင်တမီးမှလည်းမရှိအရေးအယောင်ကိုလည်းမတွေ့ပျောက်ချင်းမလားပျောက်သွားကြတာပါလေ။ဒီလောက်ကြီးကလည်းမြန်ဆန်းသွက်လက်မှုမရှိတော့ဘူးကျွန်တော်နဲ့လင်းမြန်လိုက်ရတယောက်မျက်နာတယောက်ကြည့်ပြီးတော့အံ့ဩမင်းသက်တယ်ရိုင်နာမှာကြည်ကြဆိုဆိုပြီးရနေကျွန်တော်ကတော့ရှေ့ကဦးဆောင်ပြီးရိုင်နာကိုတွားလိုက်တယ်အလိုကရင်ပြင်းရတော့ငြိမ်သက်လို့ကြီးနေနေတာမေတီတားကောင်များရိုင်နဲ့မှာစင်ခဲကြပုံမပေါ်ရိုင်ပတ်ဝန်းကျင်မှာတော့မြည်ပြော့ဖြစ်နေရဆိုပါမယ်မေတီတားကောင်ချီရမှာထင်ကျန်ရစ်ချင်းလဲအလင်းမရှိပါဘူးကျွန်တော်တို့နားကြလွဲတာများလားမဖြစ်နိုင်ပါဘူးကိုလေးရဲ့ဒီနောက်လောက်စီကတော့ဝက်အုပ်အတမ်းပဲအံ့ရောဗျာဘယောက်သွားတာပါလဲအတင်းရောက်ကြားလိုက်တယ်မလားလင်းမြက်လာရကျွန်တော်နောက်မှာရှိနေတဲ့အတင်းကိုမေးတယ်အတင်းရောက်ခေါင်းညိတ်တယ်ကင်လာဗျာဟုတ်ပါသွားစို့ဒီလိုဆိုပြီးတော့လင်းမြက်လာရရေရိုင်ဘက်တစ်ဖက်တစ်ချက်မှာရှိရဲ့ခြုံတွေပင်နေကြရောဖြက်ဝင်သွားတဲ့လမ်းတွေလေးရှိရောပြေးထွက်သွားတာတားကောင်တွေဖြက်လန်းသွားတဲ့လမ်းမဲလာတစ်ခုဝါခုတ်သမားတွေသွားတဲ့လမ်းမဲလာတော့မသိကျွန်တော်တို့တွေကအဲ့ဒီလမ်းမြောင်လေးအတိုင်းရှောက်လာခဲ့ကြရင်းကနေတတိထားမိလိုက်တော့တောင်ကျောအတက်လန်ဖြစ်နေတာပါ။အောက်ပေါင်းရှုပ်တယ်ရှင်းတယ်လို့လည်းရတိပြပြောလို့ရလဲမရ။တောအနေထားကလည်းတမျိုးစီ။တောင်ကျောရဲ့အတက်လန်ဆိုပါမယ်မန်းဆောင်ပြီးတော့တက်လာခဲ့ကြခြင်းတော့လည်းမဟုတ်။ယခုရှောက်လာခဲ့တဲ့လမ်းတစ်လျှောက်မှာတော့ကញင်ပင်သင်္ကန်းပင်တွေကသာခက်ကြဲကြဲပေါက်နေတာ။ဝယုံပင်တွေကဟိုနာတစုဒီနာတစုခက်လန်းလန်းခက်ကြဲကြဲသာတွေ့ရပါတယ်လင်းမြန်လိုက်ရအရှိကနေခက်သွက်သွက်ရှောက်လို့နေပြီးကျွန်တော်ကတော့အတင်းနဲ့ခက်မမှန်လေးခြေလန်းလေးနေပဲရှောက်တယ်ဒီလိုရှောက်လာခဲ့ရကရှေးကသွားနေတဲ့လင်းမြန်လိုက်ရရုပ်ချင်းဆိုသလိုရှက်လိုက်ပြီးရနဲ့လက်ထဲကတက်နဲ့နဲ့ရှေးတူယူကိုလှက်တပြက်ကြီးထိုးချိန်ပြက်လိုက်တာကျွန်တော်နဲ့အတင်းတို့ရဲ့လှမ်းလို့နေရဲ့ချိန်လန်းနေကိုရှက်လိုက်ပြီးတော့လင်းမြန်လိုက်ရဲ့တက်နဲ့ပြားဦးတက်ရစီကိုလှည့်ပြီးတော့ကြည့်ရင်အလိုလေးတော်ဝကောင်းကြီးပါလားဝယုံတော်အောင်ချီအတွင်းမြက်ပေါက်တေကိုထိုးကော်ပြီးစားနေတာကျွန်တော်တို့ကိုမြင်ပုံလည်းမတူပါဘူးရဲအပောက်ကွဲတဲ့အတန်းထွက်ပေါ်လာတဲ့အခါမှာတော့တပြိုင်နက်တည်းဆိုသလိုအဲ့ဒီတော်ဝကောင်းကြီးကလှိတ်ကနေပြေးထွက်သွားတယ်တော်ဝကောင်ကံကောင်းတာကတော့လဲမြက်လိုက်ပြက်လွတ်လိုက်တဲ့ကြီးဖူးကတော့ဝါးတပင်ကိုထိမှန်သွားတာကြောင့်ပါဘယ်တက်နိုင်ပါမလဲဗျာစိတ်ပြက်သွားတဲ့ပုံနဲ့လင်းမြက်လောင်ကျွန်တော်နှစ်သိမ့်ပြောတယ်ကျွန်တော်ကလည်းအသုံးမကျတာပါ။ဝါးပင်နေကြတဲ့မှာရှိနေတဲ့ဝက်ကိုစိတ်ရှည်လက်ရှည်ချိန်ပြီးတော့ပြစ်တဲ့နဲ့ဥစ္စာလက်ဦးတကောင်လွှဲသွားတယ်ဆိုတော့အဲ့လိုလဲဆွဲမထားပါနဲ့ကိုလင်းရယ်။ဒီတော့ရတော့ဝက်ပေါ်တဲ့ပုံမှာရှေ့တကြုံမှာထပ်ပြီးတွေ့နိုင်တော့ပါသေးတယ်။အဲ့ဒီနောက်တော့ကျွန်တော်တို့တွေကအဲ့ဒီနေရာလေးမှာရှေ့ခီးစက်ခဲကြပြန်တယ်။ဒါပေမဲ့ကျွန်တော်တင်ထားတယ်လို့နောက်ထပ်အချိန်နေကုန်ပြီးတော့ခီးအတော်လေးပေါက်လာပါမယ်။တော်ဝက်ကောင်မပြောနေနဲ့မေတီသားကောင်မကိုမတွေ့ဘူးစပြီအဲ့လိုအတင်းကပြောတယ်အတင်းမမဟုတ်ကျွန်တော်ကလည်းစာနေတာဖြစ်တဲ့အပြင်ရှင်ရလည်းငတ်နေပြီရှင်နာနေရာလေးမှာနားကြစို့လေဒါနဲ့ကញ្ញံပင်ကြီးတပိန်အောင်မှာခြေပြက်လက်ပြက်ထိုင်ပြက်လိုက်တယ်လင်းပြက်လိုက်တဲ့အတင်းကကျွန်တော်နှစ်ပေးမှာထိုင်လို့အတင်းကတော့ဖူးကနေလေပူတစ်ချက်ကိုမှုတ်ထုတ်ပေးရနဲ့မြေကြီးပေါ်မှာပက်လက်လန်လိုက်တယ်ခဏနေအောင်ခလလမရှိရဲ့သင်္ကန်းပင်ကြီးပေါ်ကတစ်ခတ်တစ်ကိုင်းနေလှုပ်ခတ်နေရဲဆိုတော့တားကောင်ဖြစ်နိုင်လို့တွက်ချက်ပြီးရနောက်ကျွန်တော်တနက်ကိုကောက်ယူပြီးအဲ့ဒီသင်္ကန်းပင်ကြီးနောက်သွားလိုက်တယ်
အဲ့လိုသွားတယ်လို့ဆိုတဲ့နေရာမှာတော့လောက်ခတ်နေအကိုင်းအခတ်တင်ကိုတော့မျက်ကြည်မပြတ်ကြည့်ရင်ကချောင်းမြောင်းပြီးတော့မှသွားတာပါဟာဟုတ်ပြီဒီတပ်ပံပေါ်ကသားကောင်ရဲ့အလုံးထဲကိုတော့ကွက်ကွက်ကွင်းကွင်းချင်းတွေ့ရတာနဲ့သွားနေတဲ့ခြေလမ်းတွေကိုရှက်လိုက်တယ်လက်ထဲမှာရှိတဲ့တနက်နဲ့အဲ့ဒီသားကောင်လှမ်းပြီးတော့ချိန်တာအကွာဝေးရပါရှိရမှတ်လို့မြေပြင်ရဲ့အထက်ဂိုက်တရားပင်ရှိမယ်မထင်ပါဘူးတကိုင်းထက်ကနေသားကောင်ပြုတ်ကြတယ်ကျွန်တော်ကတော့ကျေးနဲ့ပြုံပြုံးလိုက်ပေးရနဲ့သင်္ကန်းပင်ရဲ့အခြေမှာအယုတ်ကျိုးပြက်ခွေလို့ကျနေတဲ့သားကောင်ရှိရာကိုတော့တွက်လက်တဲ့ခြေလမ်းနေနဲ့သွားလိုက်တယ်သားကောင်ကတကောင်နဲ့လည်းမဟုတ်နှစ်ကောင်ပူးနေတာရင်ခွန်ပိုင်နှုတ်ဆိုးအရွယ်သားငယ်လေးနဲ့မြောက်မကြီးပါလားအလိုလေးကျွန်တော်မစင်မကြင်လှုပ်လိုက်တော့ခနာကိုချင်းပူးကပ်နေရဆိုပေမဲ့အကြည့်ချင်းဆုံးကြပုံမတူတီးချင်းတူးကြပုံလည်းမတူအကြည့်ချင်းကဘယ်ဆုံးမှမလဲမြောက်သားငယ်လေးကမိခင်မြောက်မကြီးရဲ့နှုတ်ရုပ်စုံလို့မျက်နာကိုရင်ဘတ်မှာအပ်ထားပြီးတော့မျက်လုံးအစုံမှိတ်ထားတယ်။မြောက်မကြီးကတော့အံ့ဩထိတ်လန့်တဲ့ပုံနဲ့မမြင်ရတဲ့အရာတစ်ခုကိုမှန်းဆကြည့်နေတဲ့ပုံကျွန်တော်ကတော့တေဆုံးနေပြီဖြစ်တဲ့မြောက်သားမျိုးတွေးဝေရကြည့်နေတာ။ကားကိုအသားရလေးခါရမ်းပြီးတော့အဲ့ဒီနေရာလေးကနေလှည့်ထွက်လာခဲ့ပါတယ်။သားကောင်ကိုတော့ကောက်ယူမလာပါဘူး။လက်ကြီးတက်တက်ပြန်လို့လာတဲ့ကျွန်တော်တော့လင်းမြက်လိုက်တဲ့အတင်းရတန်တောကြည့်ပြီးတော့မှအကြောင်းဆောင်ပြောပြလိုက်တော့လင်းမြက်လိုက်ရောအတင်းပါငိုင်းကျသွားတယ်အတင်းရတော့စိတ်ပြက်စွာနဲ့မြေပေါ်မှာလဲချလိုက်တယ်လင်းမြက်လိုက်ရကျွန်တော်ပြုံးမိကြည့်လို့ကျွန်တော်ကလည်းစိတ်ဆင်းရဲခြင်းကြီးစွာဖြစ်တယ်ဆိုတော့တက်ပင်ကိုကြောမိပြရနဲ့မျက်လုံးဆောင်မှိတ်ပြီးနားနေလိုက်ရတတိမိရောအိပ်ပျော်သွားတယ်ဘလောက်ကြောင်အိပ်ပျော်သွားမှလည်းမသိကျွန်တော်ချင်ရောက်ကိုတော့တတဝါတကောင်လာရောက်ကြိုက်ခဲတော့မှလန့်နိုးတာလာလာကျွန်တော်ရဲ့ခြေရောက်ကိုကြိုက်ခဲတဲ့သတ္တဝါကောင်ကြီးကမြောက်မကြီးပဲဖြစ်ပါတယ်။နားလိုက်တာမြောက်မကြီးရဲ့ချွန်မြနေတဲ့သွားရရကျွန်တော်ရဲ့ခြေသလုံးကြွက်သားအတွင်စူးနေဝင်လာတဲ့အပြင်ဆွဲရန်ခနေရဲဆိုတော့လွန်စွာမှလည်းနာကျင်တဲ့ဝေဒနာကိုခံစားနေရတာကြောင့်မို့ကြောင်းလန့်တဲ့စိတ်တွေနဲ့နဘေးမှာရှိတဲ့တနက်ကိုလှမ်းဆွဲရှူလို့မြောက်မကြီးကိုပြစ်ဖို့ထိုးချိန်နေကျွန်တော်မျက်နှာစီကိုတစုံတယောက်ကထိလာတော့အာကနေအော်မိသွားတာကျွန်တော်ရဲ့မျက်နှာတစ်ပြက်လုံးကဘူကနေတစ်ချက်ဖြစ်လို့တွေးတွေပါယိုစီးလာတယ်တွေးတွေကလည်းစီကက်ကက်ချုံမြထက်နေတဲ့လက်သေးချုံတစ်ခုကတော့ကျွန်တော်ရဲ့မျက်နှာအတွင်ထိုးပေါက်လာတော့တာအသေးပေါက်ထွက်မတတ်နာကျင်ခြင်းဝေဒနာကိုခံစားရရဆိုတော့ထိတ်လန့်တကြားနဲ့အာကနေအော်မိလိုက်တယ်ကိုပိုင်ဘာဖြစ်တာလဲကိုပိုင်ကျွန်တော်ကခဏလေးတမေးလေးမေးလိုက်ပြီးတော့အိပ်ပျော်သွားရကအိမ်မက်ဆိုမှတ်နေရပါတော်သေးရပေါ့မြောက်သားမျိုးစိတ်ဆွဲတယ်ဆိုတော့ဒီအိမ်မမှတ်တာနဲ့တူတယ်။အိမ်မဆိုမှတ်တယ်လို့ဆိုပြီးတော့ကျွန်တော်ကတော့လင်းမြက်လိုင်းကိုထိတ်လန့်ပွဲအိမ်မဆိုအကြောင်းပြောပြတယ်။အိမ်မဆိုဆိုတော့လေအိမ်မဆိုပေါ့။ဒါပေမဲ့မြောက်သားမရတော့ဘုံမရှိရဘူးဗျာ။အတင်းနဲ့ကိုပါအိပ်ပျော်သွားတော့ကျွန်တော်ကလည်းဒီနားမှာလဲချပြီးအိပ်လိုက်တယ်။လုံလုံလည်လည်ရတော့အိမ်မပျော်ပါဘူး။ဒါနဲ့ပဲစားလည်းစားရဲဆိုတော့ကိုပိုက်တို့အိတ်တုံးမှာစားစရာတစ်ခုထွက်ရှာမဲဆိုပြီးနေရာထွက်လာခဲ့ရဲဆိုရင်ပဲကိုပိုက်ပြတ်သက်ထားခဲ့ပါတယ်ဆိုရဲမြောက်သားမျိုးတတိယရာနဲ့သင်္ကန်းပင်အောင်ရောက်တော့ကြည့်လိုက်တာကိုပိုက်ပြစ်ချလိုက်ပါတယ်ဆိုရဲမြောက်သားမျိုးမတွေ့ဘူးဗျမဖြစ်နိုင်တာကျွန်တော်ကလေအသေးအချာကိုကြည့်ခဲ့တာတိတ်နေပြီတားရဲကောင်တကောင်ကောင်ဝများလာပြီးတော့ဆွဲသွားသလားမဖြစ်နိုင်ဘူးနော်ကျွန်တော်အိတ်မပြောသေးတော့အဲ့လိုဖြစ်စရာမရှိဘူးကျွန်တော်သိမှာဒါဖြင့်ဘလို့ဖြစ်တာလဲကျွန်တော်ထင်ရတော့ကိုပိုင်မြောက်ကောင်ပြစ်မတက်မိဘူးထင်တာပဲတောင်းလင်စာခံရပြီးတော့ထင်ရမြင်ရရှောက်ပြီးတော့များမြင်လားဘလို့လို့ဖြစ်နိုင်မှာလဲကိုလင်းရရှင်းရှင်းလင်းလင်းကြီးကိုတွေ့ရဥစ္စာပဲပြီးတော့ဒီနဲ့သင်္ကန်းပင်ရဘာဝေးရမှတ်လို့ကိုလင်းတော့ကလည်းလှမ်းပြီးမြင်လိုက်တယ်မလားလင်းမြက်လာရဲ့ဆွဆွဲမှုကိုကျွန်တော်မနစ်မြို့လို့အဲ့လိုအတန်မာမာနဲ့ပြန်ပြောလိုက်တာကိုပိုင်ရအပင်ပေါ်မှော့ကြည့်ပြီးတော့လှမ်းပြရတယ်ဆိုတော့သိတာပေါ့မြောက်ကောင်ကြလာမလာတော့ဖြင့်တတိမထားမိပင်မဲ့ကိုပိုင်ပြောတော့မှမြောက်သားမီကိုပြစ်မိရဲဆိုတော့သိတာအင်းလေးဒါဖြင့်အသေးကောင်မြောက်သားမီကဘယ်ရောက်သွားတာလဲအဲ့လိုလင်းမြက်လိုက်မိလာပြန်တော့ကျွန်တော်ဘယ်လိုပြောရမှန်းလဲမသိတာနဲ့ခေါင်းကိုဖြင်းင်းစွာနဲ့ရမ်းလိုက်တယ်ကဲကိုပိုင်ရေအတင်းကိုနှိုးချင်ရောကျွန်တော်ဟိုးရှိရာတောင်ကျော်ပြပြန့်လေးပေါ်မှာညိုက်စခန်းချတာပေါ့အဲ့ဒါပိုကောင်းမယ်ထင်တယ်ကျွန်တော်ကလမ်းကြည့်ရင်လင်းမြက်လိုက်လမ်းပြရဲ့နေရာလေးရာတစ်ပင်လေးတွေရာကျိုးတူကျဲတဲလေးနဲ့အဲ့ဒီကနေအဝေးပင်လေစိတ်ကန်းစီကိုလမ်းပြော်လည်းမြင်ရပါတယ်။ကဲအတင်းရထဒီလိုဆိုတော့အတင်းကိုလှုပ်ခါပြီးတော့နှိုးပါတယ်။အဲ့ဒီနေရာလေးကနေထွက်လာခဲ့ကြတယ်။စာလောင်တွေရဲ့အတင်းကရှုံးမဲ့လို့ဒ
ဒီလိုနဲ့ရှောက်လာခဲ့ကြရင်ကန်အားလုံးစွာမွေးတကောင်ပြစ်ရတယ်မိသိမွေမျိုးစားလဲတော့ဖြစ်မပြောတတ်ပင်လဲပိုင်းကျုံးစုမှရှိရဲ့မွေးဆိုတော့ရှိုးမှတောတာအတွင်းမှရှိရဲ့မွေမျိုးတွေနဲ့အရှောင်းတို့ရလဲကွာချပါတယ်မိသိမွေပဲဖြစ်ဖြစ်မစားရဲမစားဝင်စရာလဲအကြောင်းမရှိဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေကအစိတ်ပြင်းလာတော့ဒီမွေဟောက်ကိုတော့မှစားကြရမလားမွေကောင်ကိုပြစ်ခတ်ရှာလိုက်တာ
tang king gong gong, bien sen bien now. Ten sao deo su yong no, me bong bio mui gongo, a ye con soap by quay biane, ugaliza to, the soto me can like day. Beladai a dingaro, mui gong da masapu bame, alundia salami is a raw, dogana, sickana, sani yagani, two gay a shatao canzami doro, do ye let ye whips in erora. We da sabiane, she a lu a labiane. To not thou say, don't be shame. Dilone, a day and lick and a tatra dwari. They don't women don't in our day. A needle a ye machine maduro to simply like it. To know a lamb be your pure like barry. Dipping it to be ma, don't me be your main lady. Lemme laya, to know ne dipping to bingo, don't me tie am your long song go main look. But I'm a mother in your corner, a lila barry. No means one eight and lie. Maja like the eight maro, ninny tie tie eep your dwari. But loud jaja eep your dwama madi. The song to yaw ye. Loka no more in it, the long pointy like day. Gune, pete now she will. A dog go mounty mammy. But when they are lay, to don't leave mammy anyway. Eh, ya. But lobster darling, do you know? To know let eep your dwari. A cool lady, Nora. Mamma le mammy. A dear le pay young mammy with you. A dear sat up your she dog cutter. A credit on Piamela de Ula. La de Utenave. To know let cool lady, man, no raise or all. And a go back with no light or a. A dear de Alga. Bury me, I shall do my lay. Pillow looked amly. A damp and loud sour on my ball. A curate, Piamela de Usuro, Piango lana bamela. A pure tapuli. Dabian Lashas arabo. Then it's a no up your lame laya. Then no we quemaya. 2 cents on it, ye. Pillow lobs and I money. Demas the canta and nabi or sour on my ball. When I lilly tin in Zaroma, Lashan loops in my bobya. Lemme like Bura gale hope ya marry. Gilusurole, Dinata why my retains out the shampoo. Me bet tapio, we are a mabo. Then it's an oria, shan I the mia tins out don't you like beo, Susan Bombio, me show like day. Mazaki and take maro, a lea dingy, meet out dine, Timmy Bonesips and labari, a lay on it, no tree murio or shabby. A den diaga, pay out lobari pinibi limitimu. Lansam ya, piani am yana. A then lay bali, beati bao. Tillo so be ane limna langa, who can asia lo a tepi at them jury. Arinia maro, uvu uvu sore at the nitari. Belope said Dawali. Limna lay at tepe at then sonane, kalalanga, dog qui udang uzayaraba, danets and noa, let him a shed the nene, dog qui ure at then zayare, dog baguro, the netherton lambi up the palade. Pianta lare, share a bogue than zangmo, set the gimmeswa uni a dog query at then up your dawabi. A denza dati, to noaro. Limna line at do, mebo nabina my time be all my sky pure. Can I mean to you, me? Tane limna laya, mebo ne kalala my she at the bensi to be out my dwalo, told me ne like denny. Tanoa, Timmy Boma, tains out only tate be your. A wait in the amount to do ya, buy em hot dinny me ya. Goodbye. I'm with them a la. Limna laya lamb your all, home no gully. With that, the muibala at that o oine. A gong at all dear bome. To no say to him, do ya know, many are general lamb be doing a yam, muim yala. Edo limna like your old genoa, many gum yan layar and we zirigo, messier my jam be me yam me yinga, to think tie, hope by ye. Ditoritima, don't swat dee marim we zit a gong she, a metame, meany zara. The dishima pselling melusura te a din a doer so yane. General Maro, Kimmy Lena de Shizarebje, Luan Lenaya, a dea, de out de Jean Lene Dore Mabalumia, near the Lemadi, Muizi and Edonia Zoeno, Dodragale Bar Lena Male Machi. Let's eat the day. Gulie, Digaudia, the Niarema Nime Bono Bono, shout the honey abome. Ebia, a den diagale pay yawn near Valle. Lemna Langale attend to a sewing poop and near bone pure. To know the Boaro. A deal like shines in Nibia. To not in a bureau limb and laya, tie ya second at Tabio,
တနက်ကိုညာဘက်ပခုံးပေါ်မှာထန်းနေကဲလာဗျာသူသွားရလမ်းကြောင်းနောက်ကိုလိုက်တာပေါ့ဒါနဲ့ကျွန်တော်ကကြပြကတိတနက်ကိုဆွဲပြီးတော့ထလိုက်တယ်မွေကြီးရဲ့အတန်ကအတင်းထွက်သွားတဲ့ဘက်ကပဲဒါနဲ့ကျွန်တော်နဲ့လင်းမြင့်လိုင်းကတမီကိုစီကိုတော့ရှင်ဝဲရလှဲ့လေထိုးရင်ကနေလမ်းရှာတယ်ကျွန်တော်တို့ကတော့ကနာမငယ်ဝေးဝိုင်းထိုးနေတဲ့တမီရောင်ကြောင့်မို့အိတ်တန်းဝင်ကြီးငတ်တရာမျက်လုံးတွေပွင့်လာကြတယ်တကြည်ကြည်တကြည်ကြည်ကျလီကျလီဆိုရဲအော်မြင်နေကြတဲ့အတန်းနေခေါင်းတွေကိုခါရန်စူးစမ်းနေကြတဲ့ပုံရိပ်တွေနဲ့တွေ့ရင်လွန်စွာကြီးမားတောချက်ဖာကြီးတကောင်ကိုလည်းတွေ့ရတော့ပြက်ခတ်ခြင်းမပြုသေးဘဲနဲ့လက်ဆောင်ပြီးထွက်လာခဲ့ပြန်နေအတင်းကိုတွေ့ဖို့ကအရေးကြီးရဲ့မဟုတ်လားတားကောင်ပြည့်ရန်လာခြင်းမဟုတ်တာကြောင့်မို့အတင်းကြားလို့ကြားညာဘူးကနေအတန်ပေးကြည့်ပြန်နေကျွန်တော်တို့အချက်ပေးရဲ့အတန်ဦးရဲ့အတန်ကြောင့်ဝေါကနေဝေါကနေအတန်နေအဝေးခက်လန်းလန်းစီရနေကြတယ်တော်တော်ပြေးလွားတဲ့အတန်နေလည်းကြားတယ်ကျွန်တော်စိတ်ထင်တော့မွေကောင်ကြီးရှော့တိုက်ပြေးလွားသွားခြင်းလိုပဲထင်တယ်ဒါနဲ့ကျွန်တော်တို့တွေကမွေကောင်ကြီးပြေးလွားသွားပုံတူတဲ့နေရာဘက်ကိုမှောင်နဲ့မဲမဲကြားရမီးထိုးပြီးတော့လမ်းရှာလို့စံတဝါဝါခြင်းထွက်လာကြပြန်တယ်ဒီလိုလျှောက်လာခဲ့တော့ခရီးအတော်ပေါက်လာခဲ့တဲ့ဆိုပေမဲ့အတင်းကိုလည်းမတွေ့ကျွန်တော်ဖြတ်လျှောက်လာခဲ့ရလမ်းတစ်လျှောက်မှာရှိတဲ့တားကောင်ငယ်တွေထိတ်လန့်တကြားရုံရင်းဆန်ခတ်ပြေးလွားတဲ့တန်တွေပဲကြားတယ်။ဝဝန်းတောင်းနေမျက်လုံးစုံကကျွန်တော်ရဲ့တမီးအောင်အောက်မှာမလုံမရှက်ကြီးဖြစ်နေရဆိုတော့ကိုလေးဟိုမှာဘာကောင်ဖြစ်နိုင်လဲမပြောတတ်ဘူးတော့ကိုပါ။ဒါနဲ့ကျွန်တော်ကတော့တမီးကိုတော့ပိတ်လိုက်ပြီးရဲ့နောက်အတန်ကြာကြာအချိန်အဲ့ဒီနေရာကိုပြန်ပြီးတော့မှမီးထိုးကြည့်ရောဟမ်မီးဝဝန်းတောင်းနေတဲ့မျက်လုံးအစုံကိုတွေ့ရပါတယ်။လင်းမြတ်လိုင်ကသူ့ရဲ့လက်ထဲမှာရှိတဲ့တနက်ကိုတော့မောင်းတင်လိုက်ပြီးရနေလှမ်းပြီးချိန်နေဇက်တိုက်ဆိုသလိုထိုးထားတော့ကိုပိုင်ဝက်ဆိုရင်တော့အဲ့တော့မျက်လုံးမကြီးတော့ဘူးထင်တယ်ကျွန်တော်တုံးညင်းစွာနဲ့ပြောတယ်အဲ့ဒီနေရာမှာတော့ဒိုင်းကနေဆိုရဲပြင်းထန်လာတဲ့ရန်အားပေါက်ကွဲတဲ့အတူပတ်ဝန်းကျင်အနီးတစ်ဝိုက်မှာစူညံသွားတာတပည့်နေထက်စီရအိတ်တန်းတက်မြောက်ကောင်တွေရဲ့စူညံစွာအော်ဟစ်ပြေးလွှားတဲ့တန်လေကြားတယ်ပြင်းမဲ့သားကောင်ထိသွားတာပဲလားလွဲချော်သွားတာပဲလားတော့မသိကျွန်တော်နဲ့လင်းမြန်လိုက်ရမီးထိုးပြီးတော့မှအဲ့ဒီပြစ်မှန်နေအောင်သွားလိုက်တယ်ခွေခွေလေးလူတယောက်ဖြစ်လို့နေရပါလားဒါနဲ့ခေါင်းနှစ်ပန်းကြီးသွားပါတယ်အတင်းများလားကိုကျိုးတော့နေပြီဒုက္ခပဲဒါနဲ့ကျွန်တော်ကအဲ့ဒီလူနာကိုပြေးတယ်ခွေခောက်လို့နေပြီးတော့ပလက်အနေထားဖြစ်လို့ဆွေးနေလိုက်တော့အလိုလေးအန်ဝစရာကောင်းမှသေးတယ်ဟုတ်ကောဟုတ်ပါလေစအိမ်မှန်များမှတ်တာများလားတန်တော်မူရနဲ့ကျွန်တော်ကနှစ်ဘေးနာမှာရက်မငုံကြည့်လို့နေရလင်းမြက်လိုင်ရဲ့မျက်နှာကိုစစ်စစ်ကြည့်တယ်။လင်းမြက်လိုင်ကအံ့ဩခြင်းအမူအရာနဲ့ပြုံးလို့လာပြီးတော့လူဝင်လေးပဲဗျ။တော်သေးရပေါ့ကျွန်တော်တို့တော်ရဲ့လက်စားမှုခဏရချင်းမင်းလား။ကျွန်တော်တို့အန်နေပြုတ်လာမဲ့တားရဲကောင်တကောင်းလို့ထင်ပြီးပြစ်လိုက်တာစိတ်မကောင်းစရာပဲ။လင်းမြက်လိုင်ကဒီလိုဆိုတော့ဘဲတက်နိုင်မလဲ။ဒါနဲ့ကျွန်တော်တို့တွေကလူဝင်ကလေးကိုဖြစ်တယ်လို့မြေမြုပ်ပေးလိုက်ပြီးရနောက်တော့အရိနီယာကထွက်လာခဲ့ပြန်နေဒီလိုနဲ့ရှောက်လာခဲ့တော့ညောင်းညာလာတဲ့အပြင်လွန်စွာမှအိတ်ချန်လာကြပါပြီတင်းတော်ရဲ့တနေရာမှာနားပြီးတော့အိတ်ချန်ကောင်းမဲ့တဲ့နေကျွန်တော်ပြောလိုက်တော့လင်းမြန်လိုင်ကပြုံးဆန်ဆန်မျက်နှာလေးနဲ့ကိုပိုက်ပဲအတင်းကိုလိုက်ပြီးတော့ရှာကျင်နေစုံဒီလိုဆိုတော့ကျွန်တော်ဘလို့မှမပြောတာတော့ဘူးကဲပါကိုပိုက်ရဟောရှင်နာတစ်ပင်ကြီးပေါ်တက်ပြီးအိတ်တာပေါ့တညာတလေးပဲလေဒါနဲ့ကျွန်တော်တို့တွေကမီးတီအပင်အမျိုးစားလဲဆိုတာမသိပေမဲ့ကွားဆောင်ကောင်းခြင်းလူနှစ်ယောက်ခွေလဲရခြင်းဖက်တွေတက်ရလွယ်တာတွေကြောင့်မို့အဲ့ဒီအပင်ကြီးပေါ်မှာတက်ပြီးရောမှကိုလိုခုလူခွေခောက်ပြီးရောအိတ်လိုက်တယ်။ကောင်းကောင်းအိတ်ဆက်ရခြင်းတော့မရှိပါဘူးဒီလိုနဲ့မိုးဆင်ဆင်လင်းလာပြီ။ဒါနဲ့ပဲအပင်ဘဝဆင်းလာခဲ့ပြီးရောအပင်ချိန်ရင်မှာခိတာနားနေပြီးရောခြေဆက်လက်ဆက်ဆန့်ပြီးရောမှထိုင်နေမျိုးလုံးတွေကတော့ကျိန်းဆန့်လို့ဒီမှာတင်လဲလိုက်ပြီးတော့တရေဝဝအိတ်ချင်တော့တာပဲဗျာကျွန်တော်ဒီလိုပြောတော့လင်းမြက်လိုက်ရတတက်ကလေးပေါ်အောင်ပြုံးပြီးတော့မှဒါပြက်လေကိုပိုင်လဲလိုက်လေကျွန်တော်ကစားဝတ်တောက်ကောင်တတ်ရှာမယ်သဘောပြောတာပါကိုလင်းရေကျွန်တော်ကတော့စာနေလို့ပြောတာဒါနဲ့ကျွန်တော်နဲ့လင်းမြက်လိုက်ကအဲ့ဒီနေရာလေးကနေဖြေးလေးရဲ့ခြေလမ်းနေနဲ့ထွက်လာခဲ့ပြန်နေဒီလိုထွက်လာခဲ့တော့မီးလောင်ကျွမ်းနေရဲ့ကရင်ပင်ကြီးကိုတွေ့ရပြန်ပါတယ်ဒါနဲ့ကျွန်တော်တို့ရစကားနဲ့လမ်းမီတွေ့နေရမီးရောင်ဆိုတာဒီပိန်မီးလောင်တာဖြစ်နိုင်တယ်အတော်လန်းလန်းမှာတော့အခေါင်းပေါက်ထိတ်ပြက်ပင်ထောင်ပင်အချောင်ကြီးတွေကိုတွေ့ရတယ်ဆိုတော့အမတ်တမဲကြည့်လိုက်တော့ညင်းညူတန်လိုလိုကြားတယ်
အဲ့ဒီအပင်နောက်သွားလို့ပင်လုံးကိုနားနဲ့ကတ်တယ်ကျွန်တော်သဘောပေါက်သွားပါပြီဒါနဲ့ပင်စီလုံးကိုတော့တနတ်တင်နဲ့ခဏနာထူတယ်ထဲနားရဲ့အတိုင်းပဲသစ်ခေါင်းတွင်းရမြောက်များစွာသောလင်းဆွဲတွေစူးညံစွာနဲ့အော်ဟစ်ပြန်တက်တာစိတ်ကန်းကကြားလိုက်ရတဲ့ညင်းညူတဲ့အတန်တွေကသူတို့အတန်တွေဖြစ်မယ်ဒါနဲ့ပဲခီးဆက်လာခဲ့ကြတော့ကံအားလွန်စွာပါပဲရေအိုင်လေးတိုင်ကိုတွေ့ရတယ်ဆိုတော့ဝမ်းသာမိတယ်ရေအိုင်ကတော့ကြောက်အိုင်လေးဖြစ်တယ်ဆိုတော့ရေကတော့ကြီးလင်အေးများလို့အားရပါရရေတောက်တယ်ညနာသက်တယ်ခုတ်ပိုးတွေကိုရေကိုတစ်ဖက်ဖက်နဲ့ရိုက်လိုက်တော့လူကလည်းတော်တော်လန်းဆန်းသွားတာဒါနဲ့အဲ့ဒီနေရာလေးကနေထွက်လာခဲ့ပြန်တယ်အရှိခလန်းလန်းစီရောက်တော့တောဝက်တကောင်ဖြစ်ပြီးသွားတယ်ဆိုတော့အဲ့ဒီတောဝက်နောက်ကိုအပြေးလိုက်ကြပြန်တယ်တောဝက်ကောင်ကကျွန်တော်တို့မြင်ပြီးတော့ပြေးသွားခြင်းတော့မဟုတ်ဒါနဲ့နောက်ကနေပြေးလိုက်တယ်တောဝက်ကောင်ကကျွန်တော်တို့ရဲ့အရှိဂိုက်တရားလောက်ကနေပြေးလွှားနေရပါဝယုံတော်လေးတစ်ခုနာရောက်တော့ပြေးလွှားခြင်းကိုရုတ်တရက်ရှက်လိုက်တယ်တခုတော့ဝယုံပင်ချိန်မှာအစာငုံစားနေပြန်နေဝါမြစ်တေကိုထိုးကော်ပြီးတော့စားတာကိုပိုင်ပြစ်ချိန်လေးတောဝက်ကောင်နဲ့ไก่90ตันตาละอกว่ามายောက်တယ်ဆိုတော့လဲမျက်လိုက်ရအဲ့ဒီလိုထပြောတာကျွန်တော်ကလည်းသက်တပင်ကိုအကာအကွယ်ယူပြီးတော့မှမုတ်ဆိုးဒူးထောင်ထိုင်နေတောဝက်ကောင်ကိုလက်ထဲမှာရှိရတဲ့တက်နဲ့ထိုးချိန်လိုက်တာလွဲချုံမှုတော့မဖြစ်စေနဲ့တော့ကျွန်တော်သဘောပေါက်ပါတယ်ကိုလင်းရဲ့တောဝက်ကောင်ကိုအလွတ်ပေးလို့တော့ဘယ်ဖြစ်မလဲဒါနဲ့ကျွန်တော်ကအသက်ကိုတဝါရှူသွင်းပြန်နောက်တော့လေကိုပြန်ပြီးမထုတ်သေးပဲနဲ့တက်နဲ့မောင်းထင်းခလုတ်ကိုတာတာညင်ညင်လေးကွေးလိုက်တယ်လွဲကြုံမှုအလင်းမရှိဘူးဆိုပေမဲ့တောဝက်ကောင်ရသွေးယူသွေးတက်နဲ့ရိမ့်ရိုင်ပြီးတော့ထွက်ပြေးသွားတယ်ဆိုတော့ကျွန်တော်ရှင်ထဲမှာထိတ်ကနေဖြစ်သွားတာပါဒါပေမဲ့တောဝက်ကောင်ဝေးဝေးရောမပြေးနိုင်ဘူးပေ20အကွာဝေးပင်မရှိတော့တဲ့နေရာမှာပုံပြီးတော့လဲကျသွားတာဒီတော့မှကျွန်တော်ကလင်းမျက်လောင်ပြုံးပြီးကြည့်တယ်ကျွန်တော်ပြက်ခတ်ရှားလိုက်တဲ့တောဝက်ကောင်ကတော်တော်လေးငြင်းနေတယ်ဆိုပေမဲ့အချိန်30နီးပါးတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့တွေကပေါင်းနှချောင်းသာဖျက်ရှူပြီးရဲ့နောက်တယောက်တပောင်ထမ်းပိုးလာခဲ့ပါတယ်အဲ့ဒီနေရာလေးနဲ့အတော်ခက်လန်လန်ချေခင်းလက်ခင်တိုင်နေရာလေးကိုရွေးပြီးတော့နားနေကြဖို့စီစဉ်နေမနေမဝေးလောက်မှာတော့ချောင်းရိုးလေးရှိရဲဆိုတော့ပို့ပြီးတော့လည်းအဆင်ပြေတယ်ကျွန်တော်ကတော့တောဝက်ကောင်ရဲ့ပေါင်ကိုတော့အရင်လန်နေအချိန်မှာလဲမျက်လိုက်ရထင်းချောင်းတုံးတွေကိုလိုက်လံပြီးတော့ဆူဆောင်းပါတယ်နိုင်ဝတ်တတလောက်အချိန်မှာတော့တောဝက်ပောင်ကိုတဆုထိုးမိခင်လို့ကျွန်တော်တို့လေခြေလက်တွေစေးကြောတန့်စင်နေတောဝက်ပောက်ကိုစားဖို့တင့်တော်ရဲ့အကျက်ရလာတဲ့အခါမှာကျွန်တော်တို့နှစ်ယောက်အရေးကောင်းကောင်းသစ်ပင်ကြီးအောင်မှာလဲမျက်လိုက်ယူလာတဲ့ဝီစကီနဲ့အေးအေးဆေးဆေးနားနေပြီးတော့စားတော့ကြတယ်ကျွန်တော်တို့ကတော့ဒီမှာစားတော့နေကြတယ်အတင်းတယောက်ကတော့ဘလို့များစားနေလည်းမသိဘူးနော်ဘယ်ရောက်နေမှလည်းမသိဘူးအဲ့လိုကျွန်တော်ကတတိတရာပြောတော့ကျွန်တော်ဒီမှာရှိပါတယ်ဟင်အတင်အရန်ကိုမှအံ့ဩဝမ်းသာသွားတာအတင်ဖေးလျှောက်သွားနေရလဲကျွန်တော်မနေ့တော့ကလည်းလိုက်ရှာတယ်ပြောပါဦးကင်လာဗျာစားရောပေါ့နှစ်ရက်နေပါနဲ့တညလုံးဘာမှမစားရသေးဘူးထင်တယ်လာလာတော်ဝက်ပောင်ကင်ရှိတယ်စားပြီးတော့ပြောပေါ့ဒါနဲ့ကျွန်တော်ကအတင်ကိုမမျှော်လင့်မဲနဲ့တွေ့ရတယ်ဆိုတော့ဝမ်းသာအားရဖြစ်သွားတာနဲ့အဲ့လိုပြောတယ်ကိုပိုက်ကလည်းဗျာ तू ကဝက်မှမစားတာအော်ဟုတ်ပါရဲ့အော်ကျွန်တော်တောင်းပန်ပါရဲ့နော်အတင်ရဲ့အမတ်တမဲဖြစ်သွားလို့ပါဒါနဲ့အတင်းရပြုံးနေကိစ္စမရှိပါဘူးရတယ်ကျွန်တော်လည်းမစားပါဘူးတို့လို့ပြောတယ်ဘလို့လုတ်ပြီးတော့မစားတာတော့ဒီလိုလုတ်ပြအတင်းနဲ့ကိုလည်းဒီမှာခဏနေခဲ့ကျွန်တော်အတင်းတွေစားစရာတော့ရှာပေးမယ်တို့လို့ပြောပြရနေကျွန်တော်ကထိုင်ရကထတော့ရပါတယ်ဆရာလေးရဲ့ကျွန်တော်ကိုအဖိုးကတတိအများကြီးကျွေးလိုက်တယ်ဟင်ဘယ်အဖိုးတော့ဘယ်မှာတွေ့ရလဲကျွန်တော်နဲ့လင်းမြတ်လိုက်ရအတင်းတော့တေးချာကြည့်ပြီးတော့ဝေခွဲမရစွာနဲ့တန်တော်မင်းလို့အတင်းစိတ်ကောမှန်ရဲ့လားဒီတော်ဒီတောင်ထဲမှာလူအောင်ရှိပါမလားရှိအောင်တော့သစ်ခုတ်ဝါခုတ်တမလူရွယ်လူလက်ပိုင်းလောက်ပဲရှိမှာပေါ့အခုတော့ဖိုးအိုဆိုပါလားပြီးတော့ဖိုးကသူ့အသက်သေးတဝချင်းကျွေးလိုက်တယ်လို့ပြောသေးတယ်မဖြစ်နိုင်ဘူးအတင်းတယောက်တော့တော်ကြီးမြတ်မဲထဲမှာနှစ်ရက်နဲ့တညလုံးလုံးတယောက်တည်းလျှောက်သွားနေခဲ့ရတယ်ဆိုတော့သွေးပဲကြောင်သွားတာများလားဒါပေမဲ့အတင်းကိုအသေးချာစူးစမ်းကြည့်တော့လေသူကမူပြတ်တာမျိုးမရှိဘူးစာလောင်မွန့်သိပ်ပင်ပန်းနွမ်းနေပြီးတော့စိတ်တကြတဲ့ပုံလည်းမပေါ်ဘူးကျမကြီးကလည်းကောင်းနေတဲ့ပုံစိတ်ကမူမမှန်တဲ့ပုံလည်းမတွေ့ရကျွန်တော်နဲ့လင်းမြန်လိုက်ရတယောက်မျက်နှာတယောက်ကြည့်ပြီးတော့မင်တက်စွာနဲ့အံ့ဩလို့အဲဒီနောက်တော့ဘလို့လုတ်ဖြစ်နိုင်မှာလဲလို့ဖြိုင်းတူရေရွတ်တယ်ဆရာလူနဲ့ပြန်တွေ့ရပြီဆိုတော့အဖို့လည်းဝမ်းသာလောက်ပါပြီဒါကြောင့်မို့လဲအဖို့ကိုသွားပြီးတော့ပြန်ပြောကျင်တယ်ဆရာလူကိုလိုက်ခဲ့ပါလားဟင်တပည့်အဖို့ကဘယ်မှာလဲ
ဒီလိုမိလိုက်တော့အတင်းရအတော်လန်းလန်းချုံရွယ်ပင်နေနဲ့အောက်ပေါင်းရှုံနေတဲ့သက်ပင်ကြီးတွေရဲ့တက်ဖက်ကိုလက်ညှိုးထိုးပြတယ်။အဲ့ဒီပင်ကြီးရဲ့အနောက်ဘက်ကအောက်ကျိုင်ကလေးမှာရှိတဲ့မြောင်လေးအတိုင်းဆက်ပြီးတော့ဆင်းသွားမယ်ဆိုရင်တော့အဖိုးနေတဲ့လှိုင်းကိုရောက်တယ်လေ။လှိုင်းကူးရှိနေဟုတ်လား။အတင်းပြောတဲ့အဖိုးဆိုတာအသက်ဘလောက်လဲ။လဲမျက်လိုက်ရမေးတော့အတင်းရမျက်မှောက်တစ်ချက်ကုတ်လိုက်ပြီးရဲ့နောက်စဉ်းစားဟန်ပြုတယ်။80ထက်တော့နည်းမယ်မထင်ဘူးနော်။ဒီလိုပြောပြရနဲ့ကျွန်တော်ကလင်းမြန်လိုင်းကမျက်လုံးမျက်စံပြူပါလေရောအတင်းကအဖိုးအိုးလို့ပြောပြောနေတဲ့အတွက်လွန်ရောကြုံရောအသက်ရှိမှ80ပေါ့အလောက်ပဲအတွက်ထားတော့အတင်းက80ထက်မလျော့ဘူးလို့ပြောတော့အလွန်အံ့ဩရတယ်ကဲပါအချိန်လေးရှိသေးရပဲလေခဏလေးနားပြီးတော့သွားတာပေါ့ဒီအချိန်လေးမှာအတင်းဟိုးနေတော့မွေသားစားပြီးတော့ရေရှာသွားမယ်ဆိုပြီးထွက်သွားပြီးရအခုမှပြန်တွေ့ရတာဘလို့ဖြစ်တာလဲပြောပါအောင်ကောင်းလက်စားဝီစကီတပြားမကုန်သေးရကြောင်းအဲ့ဒီလိုလင်းမြန်လိုင်းကအတင်းကိုမေးလိုက်တယ်။ဟုတ်တယ်။ကျွန်တော်တို့မှလည်းစိတ်ပူလိုက်ရအတင်းရဲ့။မွေးတွန်တန်လေးလဲကြားရပို့ပြီးတော့စိတ်ပူတာပေါ့။ဒါနဲ့မိုးလင်းအောင်တော့မဆောင်နိုင်တော့ပဲနဲ့ညာရင်ချင်းအတင်းကိုလိုက်ရှာကြတာ။မွေးတွန်တန်ကြားရနဲ့ပို့ပြီးစိုးရင်ရတယ်လို့ဆရာလေးရဲ့။အတင်းမမတ်မိဘူးလား။ကျွန်တော်တို့ပုတ်ပြင်ရထွက်လာတဲ့အလဲမကျုံရောက်ခါနေမှာဒီကလားတောင်နာကကတ်လာတော့အရင်ကြီးရဲ့မွေးကြီးတက်ကောင်ကိုတွေ့ရလေ။တကြီးဥပရွှေရတော်မှတောင်ဆောင်မွေးကြီးလို့ပြောသေးရမဟုတ်ဘူးလားမှတ်မိလားဒီတော့အတင်းကကောင်းနေတယ်ကျွန်တော်တို့ကြားတာကတောဆောင်မွေးကြီးတော်နန်းပြအတန်ဆိုတော့အကြီးကြီးပဲအာအဲ့ဒီတောဆောင်မွေးကြီးမဟုတ်ပါဘူးကျွန်တော်ဆုံခဲ့တဲ့အဖိုးရဲ့မွေးကြီးပြကြောက်စရာမလိုဘူးကျွန်တော်အဲ့ဒီမွေးကြီးပေါ်မှာအိတ်ခဲသေးတယ်အတင်းတယောက်ကဟုတ်ကောဟုတ်ရဲ့လားသူပြောတဲ့စကားတွေကဖြစ်နိုင်ပါမလားအတင်းတယောက်ရင်ရင်လေးနဲ့များယူသွားပြီလားကဲပြောပါဦးတင်းရဲ့ဒါရီထားလိုက်စမ်းပါကျွန်တော်သိစင်တာအဲ့ဒီနေတော့အတင်းဘလို့ဖြစ်တာလဲဘယ်ရောက်သွားတာလဲလဲမျက်လိုက်ရမေးတော့အတင်းပြောပြပါတယ်သူတွေးကြရတဲ့တွေးကြုံတွေကအံ့ဩစရာကောင်းပါတယ်သူရဲ့ဖြစ်ပျက်တရားတော့ဒီလိုပါအတင်းကတော့တောက်ရင်ရှာမဲဆိုပြီးထွက်လာခဲ့ပေမဲ့သူရဲ့ရင်ထဲမှာပူလောင်နေတာမျက်လုံးတွေကလည်းမေးစမ်းလို့လာတော့ဘလို့ဖြစ်မှန်းလည်းမသိသူတတိထားမိတာကမွေသားကြောင့်ဖြစ်နိုင်တယ်တကယ်တော့သူကသူ့ရဲ့တသက်မှာမွေသားကိုအခုမှပဲစားဖို့တာကိုပိုင်နဲ့ကိုလဲနှုတ်ကိုအားနာလွန်းလို့စားလောင်နေရကြောင့်မို့လဲစားလိုက်တာပါသူလုံမင်းစွာစားလောင်နေရကိုတော့သူတို့သိတယ်တကယ်လို့ရရှိထားတဲ့မွေသားကိုတော့မစားဘူးလို့မစားပါလို့ညင်းပယ်ခဲ့ပြီးတဲ့နောက်ကိုလဲနဲ့ကိုပိုင်ကမဖြစ်မနေသားကောင်ထပ်ပြီးတော့ရှာအောင်မှာဒီတစ်ခါဆိုရင်တော့ကိုပိုင်နဲ့ကိုလဲနှုတ်စားစရာရှိရသားနဲ့သူ့အတွက်ကြောင့်မစားကြတော့ပဲနဲ့အခြားသားကောင်ရှာမယ်အချိန်ထိဒုက္ခခံပေးအောင်မယ်ဆိုတော့သူမလိုလားဘူးသူအတွက်သူများကိုဒုက္ခမပေးချင်ဘူး။ဒါကြောင့်မို့သူကမွေသားကိုတစ်ချိန်တစ်ခါမှမစားဘူးပဲနဲ့စူးစားပြီးတော့စားတာပါ။ကိုပိုင်နဲ့ကိုလင်းရစားနေကြဆိုတော့အကြောင်းမဟုတ်ပဲသူကြတော့ဥနှုတ်ရဲလို့ပဲပြောရမလား။ဥဆိုင်နေလို့ပဲပြောရမလားတော့မသိ။ရှင်ထဲမှာအင်မတန်ပူလောင်နေ။မျက်လုံးတွေကမေးစင်းပြီးတော့အရန်လေးအိတ်ငိုက်တယ်။ဒါကြောင့်မို့လို့လေရေချာထွက်အောင်မယ်လို့ဆိုပြီးတော့မှအကြောင်းပြပြီးထွက်လာခဲ့တာ။တိုင်းမဲ့တကယ်လေးရေချာနေပါပြီ။ရှိအေးလေးတောက်လိုက်ရရင်တော့ရင်ထဲမှာအပူငြိမ့်အေးသွားမယ်လို့လည်းသူတွက်တယ်။ဒါပေမဲ့သူကတော့တောက်ဖို့ရေကြီးရေသက်မပြောနဲ့။နောက်ကြည့်နေတဲ့ချောင်းရီမြောင်းရီဘွတ်အာရီတောင်မှမတွေ့ဘူး။သူရဲ့ရင်ထဲမှာပူလောင်ခြင်းတွေကပိုပြီးတော့ပြင်းထန်လာပါတယ်။မျက်ခွန်းတွေကလည်းဖွင့်လို့မရလောက်အောင်မှီးကြလို့တကူလုံးကလည်းဇောချွေတွေပြန်လို့အရေးကောင်းတဲ့တပင်ကြီးတပင်အချင်းကိုတော့ပြေးပြီးတော့ကတ်လိုက်ပါတယ်။စိတ်ကိုလေရှော့လိုက်တယ်မကြခင်အချိန်ကလေးမှာအားလုံးမေ့လျော်သွားတာနည်းနည်းခြိုက်ခြာအိပ်ပျော်သွားပြီဘလောက်ကြာအောင်အိပ်ပျော်သွားမှလည်းမသိသူ့ရဲ့မျက်နာစီကစူးကနေတစ်ချက်ဖြစ်သွားပါတယ်ဆိုဆွတ်ဆွတ်အရာတစ်ခုနဲ့ထိကက်ခြင်းခံလိုက်ရတယ်ဆိုတော့ညီဟောင်းဟောင်းအနက်နေကိုလေရှားလိုက်တာကြောင့်သူကလန့်ဖြန်ပြီးတော့ခေါင်းကိုရမ်းဖယ်လို့မျက်လုံးအစုံဖွင့်နေသူအရန်ထိတ်လန့်သွားတယ်အနည်းကမှတွေ့ရတာကဝင်ကောင်ကြီးပါဒီလိုဆိုရင်တော့အိပ်ပျော်နေတဲ့သူ့အဝင်ကောင်ကြီးကစူးစမ်းနန်းရှုံနေတဲ့အချိန်သူနိုးလာရတဲ့ဆိုတော့ကြောင်အလန့်အားနဲ့အော်ဟစ်ပြီးတော့မှလှုပ်ရှားလာတဲ့အတန်ကြောင့်ဝင်ကောင်ကြီးကရုတ်တရက်ကြောင်လန့်တကြဖြစ်ပြီးတော့လေးဘက်ထောက်အနေထားကနေကြောင်လန့်တကြဖြစ်သွားတယ်အတန်ကိုအော်ပြီးအနောက်ဘက်ကိုသုံးလေးလက်လောက်ဆုတ်သွားပါသေးတယ်ဒီခွင့်ရေးကိုတော့အတင်းကလက်လွန်မခံဘူးသူကတော့ကြောင်လန့်တကြနဲ့ကမိုးရှူတို့ပြေးထွက်လာခဲ့တာဒါပေမဲ့သားရဲကောင်ဝက်ဝင်ကြီးကတော့သူ့ရဲ့နောက်ကကဆောင်ပေါက်ပြီးတော့ပြေးလိုက်တယ်။ကြောက်လွန်းလို့ပြေးပါတယ်ဆိုမှအလွတ်မပြေးတာပါလား။အ
Oh, the warrior, the bawa bebo. Baby, so roll at the loop, jim bebo. When gong jia let the race a me, luda the dawa, shandu so you know, dimolo ao no, down by lule sha mama ho. A curopje, I lo say gule mateta. Now dope lele matia, dina ma loma. When gong tat da ao lule piame. Duaro, ato mantane, dwella swa, dila gares over me. When gong jia tuta bo bioma, say aunt at the lo, da joani hamper. Lomiswale atang and sala montania. Majagi and Taymaro, do a tea gong lip and jadwaje, and lame shibber me, do go, lime me dwari, do ye job yo, lend it lampy or go sweaty. When gong jia chomyani, let there shishi, go go jiria, do ye job yango, two quays say ta like the lope dwara. Lomiswale nazen lo no, do a mebo later dwari. Door lens on me. Ba lo lo ba ga yama limadi. Tane do say go shaw like day. Do say go shaw like dani among pong lo noire. Do ba mamma di yobu. They song jaya. Ta tang ta ta shi la di la lo do dren like dia. Belo y bale. A psinai mo. A psinai nari a psini am yala. Mau di babu. Do ye to go long aro. Gai ken na tani. Don't let then zire le dani a be a now. Say shu shu yen nang a le dani a the lo. Dabi met duga, a mao duga lumyabu mya longo, a ke pune. Nyako a point, mao meni o me. Dabi me, we wawa robs and duya bari, dua be yam ni yabali. Du shi ni yaga, da zang le ni ita, da zang mulu. Le liao ni yaga ni, ta time be your dee kama, a neng a ju len like day. Nye nye da da ni ni ete no, na zin zin suraga du guro. Lowa, can sayan machine, a name, low like this or a ne, low men's or nothing, kiabari. Tillo neve dua, below nine ma ta time be your shama mahopu, dua rot the sound and neat taneta, yank the swan in nere. So sorong a low shamuri down pitte, the sister nadzen nese, she near loose over me, low sha light door, nadzen zen loud drop yet, ma can sayan be mabu, tenetu yank the swan in nere. Ne ye tares or a dam yala. A dream with them, Marie. Go by Nicolia, do nama mia, she need the la. Do ya nama, but do rimia, she ne malay. Do ba ma le matria, a cabe. Padule, but do she lay. Lam me or do ya at the, me at the ya do ya lay down in my way disonia. Dane doa or him me bene. At the ya lay down in my disoni bene. Below mamma trutare suro, do ya jobian, doi mada, nads in the ye, nads in muria. A nangyili, kanzani aroma. Wengao ya lete zanisha like de tenya. Dilone dua, de zon ziaro, mpsenaimu. With an ari to kanzani a de yeli. She leng anire, go by ne limya lalo do the diare. Tanso ya no, do the yam mpsenaubo. Say ne go, na zinzin with an ari goropian to kanzari. Do ye the denga, pashi de ya malo, li zeto, lula by me shi de ali. Do goro, Tu u ye lu pyo lu mi ya ba me, tu na ye lu ro pyo lu ro sha bi. Ari lo ne, palang chao tu a, tu na ba wa ne ne bi ro ma, tu de ba wa sha po sao ya o ma le lu dwi re. Ni bi la, hui di la. Palo mi ya, tu da re sin sa ni ya ba le. Tu a ma te te u be, na jen jen we ta na su ra ta ten ka we le. Pya bi ya no pya ma we, ta ba wa ro ai lu we shi ya ma la. Na jen jen pya bi so we no, ari nao to, na jen jen su re, With the nap day, O me. How be lay to the poor bout day? The poor bout and the lowly to bout be so raw. Palma maturo bene, palma mania liane, do room yellow is so may like day. A dance are all. Do allow me, do have the name, erin now. The job bien be your, the dia bieno, lelens and sheet and the loud or shivy. Bob answer and your corn penny. To pay on the avalay. Neal to and laro, a lamb on she and now do lancy. A one to a bout to cubala, hope. Do ah. Lang good to Kuril, shall need some ball. Time made tension less at the leo let too shy. Though I lule ta tying a, since I like me, job and bomb my nuts and jing with an out the diaro, I didn't say go, pen like the knee. Ta tying tennis or in a shabari, eh? Do you like good tomorrow, do be at the town loot of she ain't tinny? I do a duo. Sagar Piolu run a pinions on it to tie. And we bala, nuts and jing a, machine the la. With the Nagaro to get go my bio la on me tene. Do I tatai nine is or all. At the Zaya Bago sang it ye. At the Apia, she said, or goes and Nibala, she may look come my yard, a poet yabala.
ရှင်လျားနေတဲ့မုန်းစိမ်မွေစံတွေကတော့ဆွတ်ဆွတ်ဖြူလို့အသားအရာလည်းဝင်းဝါနေတယ်လို့ပြောရမလောက်ပင်ပိန်လီနေရဆိုတော့အရှင်တွေကတွန့်လို့ကြည့်ရတာသူ့အမြင်မှာတော့တမျိုးချင်းကြောက်ဖြာတစ်ခုပေါ်မှာတင်မြင်ခွေထိုင်နေစပင်ဖြူမုန်းစိမ်ဖြူအသားဝါရွှေရောင်တွန့်တွန့်နေကြတဲ့ကချောကလက်ရောင်ပြေးနေတဲ့မျက်စိတစုံနဲ့သူ့ကိုယ်တော့ဆူဆူရဲကြည့်တယ်သူ့ထက်ပိန်လီပြီးတော့သူ့ထက်အိုမဲနေတဲ့အဖိုးအိုရဲ့ဆူဆူရဲရဲအကြည့်အားဘာကြောင့်မှမသိသူ့ရဲ့ရင်ကိုတလက်လက်တုံလုံးစီတာအဖိုးကျွန်တော်အဖိုးကယ်လာတာလားရင်သူကအရေးကိုပြီးတော့ဖိုးကိုသွေးတိုးဆက်တဲ့စကားစတယ်ခေါင်းကိုသာရမ်းခါပြပြီးတော့မင်းတို့ကယ်တာငါမိတ်ဆွေလို့ပြောတယ်ဒါဖြင့်ကျွန်တော်သူ့ကိုကျေးဇူးတင်စကားပြောချင်ပါတယ်အခုသူမရှိဘူးနေဝင်ရေးတရောကြတော့မှသူပြန်လာမယ်အဖိုးနဲ့ဒီမှာအတူတူနေရလားအေးဒီလောက်ပဲပြောပြီးတော့ခေါင်းညှိလိုက်တယ်သူရဲ့နှစ်ဘေးမှာတော့တက်သေးရရှိတယ်။အားရှိသွားလို့အဲ့အသေးကိုစားလိုက်လေ။ငါသွားစရာရှိသေးတယ်။ဒီလိုပြောပြီးတော့ဖိုးကနေရကနေထလိုက်ပါတယ်။အဖိုးကတော့လုံစွာအရှက်ပူတဲ့လူတယောက်ဖြစ်မှန်းသူအခုမှသိတာ။သူရဲ့ရက်က6ပေနီးပါးရှိရဲဆိုတော့အဖိုးနဲ့ရှင်ကြီးတော့သူ့ရဲ့ရင်းညွတ်လောက်သားသားအဖိုးကြီးကိုတွေ့ရပါတယ်။လူသားဆစ်ဆစ်ကိုဟုတ်ပါလေစ။သူကလို့တွေ့တယ်။ငါလူသားဆစ်ပါမင်းတလို့ရှောက်တွေးမနေနဲ့လူကြောက်မလို့လူစကားပြောတာပေါ့ဒီလိုပြောတော့အဖိုးကသူ့နာဖြတ်သွားတယ်ကိုဝါးကိုရောက်တော့တလန်းချင်းရှောက်သွားပါတယ်ဒီလိုနဲ့အဖိုးရဲ့လက်ထဲမှာတော့တောင်ဝင်းဖြစ်နေအသုံးပြုတဲ့ရမထာချင်းတလုံးကိုလည်းစောက်ကန်ပြီးရောမှမြေမှာထောက်ပြီးရောအားပြုတ်သွားတယ်ချင်းကောင်းကတော့ငကားကောင်းတတန်လေးဖြစ်နေရပါတွင်းထူထားခြင်းမဟုတ်ပဲနဲ့တပါဝအတိုင်းပေါ်ပေါက်နေရဲ့ပုံအဲ့ဒီနေရာမှာတော့ကျင်းကနေဆိုတဲ့အတိုင်းထွက်တော့သူအရန်လန်သွားတယ်။လိုင်ကူပေါဝါကအဖိုးကြီးထွက်သွားတာနဲ့ကြောက်ဖြာတကားရပိတ်သွားတာပါလား။ဒါကြောင့်မို့လိုင်ကူထဲမှာမှောင်သွားတာ။သူကတော့တပြင်းတစ်ချောင်းချတယ်။ငါပြောသေးတလုံးအခွန်တင်ပြီးစားလိုက်တယ်။အချုံလေးလေးပင်ပင်ကြားရရကျင်ပြုံပြုံအရာတောင်လဲခန်းစားရတယ်ဆိုတော့ဖီးကျန်ငပြောဖြစ်မယ်။အဲ့ဒီငပြောတလုံးနဲ့သူကျိနဲ့သွားပါတယ်။အဖိုးဘယ်သွားတာပါလဲ။ဘယ်တော့ပြန်လာမှာပါလဲ။ဘာဖြစ်လို့သူ့ဒီကူတကားထဲမှာထည့်ပိတ်ခဲ့တာလဲပြီးတော့သူ့ရဲ့အသက်ကိုကယ်လာတယ်ဆိုတော့အဖို့တငယ်ချင်းဆိုတော့ကဘာတူလဲသူ့အောင်အခုဘက်မှာလဲသူစဉ်းစားမိရတယ်တော့အဖို့ပြန်လာတော့မှမေးရမှာအဲ့လိုတေးထားပြီးတော့မျက်ဖြာကတင်ပေါ်မှာပြန်လှမ်းလိုက်တယ်ခဏကြာတော့သူအိပ်ပျော်သွားတယ်တရွှေရွှေနဲ့မွေတွန်တန်းကြီးကြာတော့သူအိပ်ရာကနိုးလာတယ်လွန်တရာမှကြီးမာတဲ့မွေကြီးတကောင်ကလိုင်ကူပေါ့ဝကနေရှော့တိုက်ဝင်လာတာသူရမ်းလန့်သွားတယ်အဖိုးပိတ်သွားတဲ့လိုင်ကူပေါက်ကဘလို့ဖြစ်ပြီးတော့ပြန်ပွင့်သွားပြန်လာလေလို့သူစဉ်းစားတယ်။မွေကြီးကသူ့ကိုဒုက္ခပေးတော့မှဒါနဲ့သူကအဲ့ရကလူလဲထတယ်။မွေကြီးကိုတော့သူကရင်ဆိုင်ဖို့ဆိုတာမဖြစ်နိုင်ဘူး။ထွက်ပြေးဖို့ပဲစဉ်းစားမှာပေါ့။မွေကြီးကသူ့ကိုမြင်ပုံလည်းမပေါ်လိုင်ကူအတွင်းကိုရှော့တိုက်ပြီးတော့ဝင်လာပါတယ်။သူရဲ့တက်တဲ့ကိုမဟုတ်ပါဘူး။ခေါင်းရင်ပတ်အချံတလန်လောက်အကွာလောက်ကနေဖြတ်သွားတာပါ။ဒါပေမဲ့မွေကြီးကလွန်စွာမှရှိနေရပါတယ်။မွေကြီးရဲ့တကိုယ်လုံးလှိုင်းကိုအတွင်မရောက်နိုင်ပါဘူး။အံ့ဩဝယ်ကောင်းမှသေးရဲ့ဒါပေမဲ့မွေကြီးရဲ့ဥကောင်းကတော့သူ့ကိုကြော်လွန်သွားပြီဆိုတော့အဲ့ဒါကသူရရှူလိုက်တဲ့အခွင့်အရေးမွေကြီးကတော့အဲ့ဒီလှိုင်းကိုထဲမှာရှိပါတယ်။တစ်ချိန်ချိန်မှာတော့သူရှိမှန်သိသွားမယ်။ဒီတစ်ခေါက်တော့သူ့ကိုယ်တော့အနေပြုလာနိုင်တယ်။အဲ့လိုဖြစ်မလာခင်မှာတော့သူကလိုင်ကူအတွင်းကနေထွက်ပြေးတယ်ဒါနဲ့သူကလက်ကနေဆိုသလိုဂူပေါဝစီကနေပြန်လဲပြေးထွက်လာတာပါလိုင်ကူပေါ့ကိုရောက်တော့မွေကြီးရဲ့အမိဖျားကသူ့ကိုပတ်လို့နေပါပြီသူကယုံကန်လို့မရသေးဘူးအလိုလေးမွေကြီးရဲ့အမိဖျားတွေကသူ့ကိုချုံနောင်ရစ်ပတ်လို့လိုင်ကူအတွင်းပြန်ပြီးတော့ဆွဲလာပါတယ်သူကတော့ကတင်ပေါ့ကိုတာတာညင်းညင်းပြန်ပြီးတော့မှချီပေးနေရပါလားအောင်စရာကောင်းလွန်လို့မယုံနိုင်စရာမြင်ကွင်းသူအိမ်မက်မှတ်တာများလားလိုင်ကူပေါက်ထဲကိုသူလမ်းကြည့်တယ်အဖိုးကဝင်လာတယ်ဆိုတော့တွေ့တော့ဒုက္ခတော့ဖြစ်တော့မှာအဖိုးမလာနဲ့မလာနဲ့ဒီမှာအမွေရှိတယ်သူကအဲ့ဒီလိုလက်အော်တတိပေးပေမဲ့အဖိုးကဘလို့မှတုံ့ပြန်နေပုံလည်းမပြဘဲနဲ့ပြုံးပြီးတော့တရွေ့ရွေ့ဝင်လာတာသူနောက်ရောက်တော့ငါတငယ်ချင်းဆိုတာသူလင်းဒီလိုဆိုတော့သူလုံးဝမထင်တော့အတုံးလေးအံ့ဩသွားတယ်အဖိုးကယူများရှူတာလားမွေကြီးကသူ့တငယ်ချင်းဆိုပါလားအဖိုးယူမယူတော့ဖြင့်သူမသိဘူးသူကတော့ယူစင်တလို့လို့ဖြစ်လာပါပဲအဖိုးလိုင်ကူကကြောက်တကားရပြန်ပြီးမပိတ်တော့လိုင်းသူကအဲ့လိုမေးတော့မလိုပါဘူးဒီလိုပြောပြန်တဲ့ဖိုးကလိုင်ကူအတွင်းကိုဝင်နေဒ
ောင်းတနေရမှာခွေနေရဲ့မွေကြီးရဲ့ကြောပြန်တနေရာကိုတော့တတာညင်းညင်းလေးထိုင်ချပြီးတော့မွေကြီးရဲ့လေကုတ်ကိုပုတ်သက်ပေးနေရဒါဖြင့်ကျွန်တော်ညကြာထွက်ပြေးသွားမယ်ဆိုရင်ဘယ်လိုလုပ်မလဲဒီလိုပြောလိုက်တော့ဖိုးရသူ့ကြည့်တယ်မင်းထင်မှားနေပြီငါပြန်ထွက်တော့ဟာကြောက်တကာပိတ်သွားတယ်ဆိုတာမင်းအပြန်ထွက်မှာကြောက်လို့ပိတ်ခဲ့တာမဟုတ်ဘူးငါတို့နှစ်ယောက်ရဲ့ခွင့်ပြုချက်မရဘဲနဲ့ဘသူ့ကိုမှဒီထက်မဝင်စေချင်တာလို့ပြောတယ်ဗျာဘာဖြစ်လို့လဲဖိုးသူကတအံ့တအောမေးတော့ဘာဖြစ်လို့ရှိရမှာတော့လူတွေဆိုတာလောဘသားတွေလေအဲ့လိုလိုင်ကူထဲမှာရှိနေတဲ့တက်တာကြီးကိုလိုချင်တက်မှတ်တဲ့စိတ်တွေဖြစ်မှာပေါ့ကိုနဲ့ပတ်သက်သက်ဆိုင်တာလည်းမဟုတ်ဘူးမဲလည်းတယောက်လာရဲဆိုတာငါတို့တွေရဲ့တက်တာကြီးနဲ့ပတ်သက်နေသလားသူကမျက်လုံးပြူသွားတာအဖိုးကဒီလိုမင်းလာရဲဆိုတော့ तू ကဆူဆူရဲကြည့်ပြီးတော့သူရင်ဆိုင်မဝင့်ရအောင်ဖြစ်တော့မျက်လွာချတယ်ကျွန်တော်ကဘာမှမသိပါဘူးအဖိုးရဲ့မျိုးပြမဟုတ်ဆိုးနှစ်ယောက်နဲ့ဖော်လိုက်ခဲ့တာပါသူတို့နှစ်ယောက်ရည်ရွယ်ချက်ကပါလဲအမဲပြစ်ဖို့ပါတကယ်ပဲတက်တာရင်လည်းမပတ်သက်ဘူးလားမပတ်သက်ပါဘူးကျွန်တော်ပြောတော့ယုံမှာအဖိုးအေးလေအဲ့လို့ဆိုလေယုံရတာပေါ့ဒီလိုပြောပြီးတော့အဖိုးကြီးကမွေကြီးရဲ့ခန္ဓာပေါ်မှာချေးဆန့်ပြီးတော့မှလှဲချလိုက်တယ်ဒါနဲ့သူကတော့လိုင်ကူအတွင်းဝေးဝိုင်ပြီးတော့ကြည့်တယ်မျက်ပြာကြောခင်းထားတဲ့သူ့အိတ်နေရဲ့ကတင်ကြီးကအဖိုးအိတ်ဆက်ရာကတင်သူ့အိတ်နေရာကအဖိုးအိတ်ဆက်ရာမရှိဘူးဆိုတော့သူကလူငယ်ပဲလေဒါနဲ့အဖိုးဒီမှာလာလှဲပါလားရင်ကျွန်တော်ဟုတ်ဟိုနာကြောက်ဖြာပေါ်မှာတော့အိပ်ပါမယ်ဒါလို့ဆိုတော့ဖိုးကြီးကလှင်းလျောင်းနေရာကနေထလာပါတယ်မင်းရတန်းရအနာတရနဲ့လူပဲမင်းအိပ်လိုက်ပါငါရဲ့တငယ်ချင်းနဲ့ငါတို့တို့အိပ်လို့လဲရတာပဲလို့ပြောင်းကြည့်ပြီးတော့ပြောတယ်အော်မဟုတ်တာဖိုးရဲ့ကျွန်တော်ကလေတန်းရလေးကပြောပအောင်မဟုတ်တော့ပါဘူးအဖိုးကတက်လဲကြည့်ပြီးတော့နွေ့နွေ့ထွေးထွေးလေးနဲ့ဒီမျက်ပြာကရင်ထက်မှာအိပ်ဖို့လိုပါတယ်သွားပါပါရဲ့ကျွန်တော်ဆိုပြီးတော့သူကကတင်ပေါ်ကနေထပါတယ်ကြောက်ပြာတနည်းအောင်သွားလိုက်တယ်ဒါဖြင့်မင်းဒီမှာငါတငယ်ချင်းနဲ့လာအိပ်ပါလားဒီလိုပြောတော့သူကအယံလန့်သွားတာဘယ်လိုလုပ်ဖြစ်နိုင်မှာလဲဒါနဲ့သူကခေါင်းရက်နေလာပါငါတငယ်ချင်းကမင်းကိုဒုက္ခမပေးပါဘူးပြောပြောဆိုဆိုနဲ့ဖိုးရသူ့ကိုလက်ဆွဲပြီးတော့မွေကြီးရှီအောင်ခေါ်သွားတာကဲမင်းဒီမှာထိုင်မင်းနဲ့ငါတငယ်ချင်းရင်းနှီးသွားအောင်လို့ငါစကားပြောရခဏတစ်ဖြုတ်ထိုင်ပေးမယ်လေဒါနဲ့သူရဲ့နှစ်ဘေးမှာထိုင်နေသူကတော့ကြောက်ရွံ့ကြုံလို့တဲ့စိတ်တွေနဲ့မရေတရေထိုင်ပါတယ်။သူမရေမှန်းသိတော့ဖိုးကြီးကအာယုံပြောင်းသွားစေဖို့မင်းရောမွေးကြီးကဘလို့ကဲကဲတလဲဆိုတာမင်းမသိကြအောင်လား။ဒီတော့အဖိုးအဲ့ဒီလိုစိတ်ဝင်စားစရာကောင်းတာကိုပြောလိုက်တော့ပြောပါအဖိုးသိကြမှာရဲ့။အေးဒီလိုကွာငါတတိကူးထွက်တော့ကြောက်လန့်တကြလူတယောက်អော်တဲ့အတန်ကြားတယ်။ငါအတန်ကြားတဲ့နေအောင်တော့ကြည့်ရော။အဲ့ဒီမှာငါမင်းကိုစတွေ့ရာရှင်းရှင်းပြောရမယ်ဆိုရင်တော့ဒီကျောင်းမှာလူသားဆိုလို့ငါတယောက်ပဲရှိတယ်။ရုပ်တရက်မင်းကိုတွေ့တော့ငါတော်တော်အံ့ဩသွားတာပြီးတော့ငါစိုးရင်စိန်လည်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့မင်းရဒုက္ခနဲ့ရင်ဆိုင်နေရတယ်လေ။မင်းရဝင်ကောင်ကြီးကတိုက်ခိုက်တယ်။ငါနဲ့အလန်းဝေးတာကလည်းပါတာပေါ့။ဘာလို့ရမှန်းမသိတဲ့အချိန်လေးမှာငါတငယ်ချင်းရောက်လာတယ်။ "तू ကမင်းဒုက္ခပေးထားတဲ့ဝင်ကောင်ကိုတွန်းထုတ်ပစ်လိုက်တာ။ဝင်ကောင်ကြီးလည်းတကြိုးနဲ့ပြေးပါလေရော။"ဒီတော့မှငါလက်မင်းကိုထမ်းပို့ပြီးတော့ခေါ်လာနိုင်တာစေကူပေးနိုင်တာပေါ့ဝင်ကောင်ကြီးလက်ချက်နဲ့မင်းတော်တော်လေးခံလိုက်ရတယ်မင်းတတိလက်နေရာ၃ရက်ရှိပြီဗျာမင်းအဲ့လိုတတိလက်နေရာခက်ကောင်းကောင်းပဲမင်းကြောက်ဝင်ကကုတ်လိုက်တဲ့တန်ရာကြောင့်မို့အင်မတန်မင်းခံစားရမှာတတိလက်နေရာဆိုတော့ဘလို့မှမခံစားမိရောဘူးလေမင်းတတိလက်တဲ့အချိန်မှာပဲမင်းရဲ့ကြောကုန်းတန်ရာကရုတဆိုင်နဲ့စေးထည့်ပေးလိုက်တယ်ဆိုတော့အခုမင်းတက်တာလာတာပေါ့ကွာအဲ့လိုပြောပြီးတော့အဖိုးကတအန်တော်ဂျေစုတင်ဟန်နဲ့ဖြစ်လို့နေရဆိုတော့သူ့ကြည့်ပြီးတော့ပြုံးနေဂျေစုတင်ပါရဲ့အဖိုးဒါလိုပဲပြောလိုက်တယ်ဂျေစုတင်နေဆိုတာထက်ဂျေစုမကန်းဖို့တော့လိုတယ်ဗျာ။အော်မင်းအံ့ဩသွားတာလားဒီလိုလေမင်းပြောတယ်လို့မင်းကမုတ်ဆိုးနှစ်ယောက်နဲ့အမဲပြက်လာတဲ့သူတသက်ပဲဖြစ်စေခြင်းနဲ့တတကြီးရဲ့ကိစ္စနဲ့ပတ်သက်ပြီးတော့လာရဆိုရင်အဖိုးကဒီလိုဆိုတော့သူ့ကိုစူးစူးရဲရဲကြည့်တယ်သူကတုံးလောက်သွားပြီးရနောက်ကျွန်တော်ရုံမှာဖိုးရဲကျွန်တော်လေးဘာဆိုဘာမှကိုတကယ်မသိရပါတက်တာရေးဆိုတာဘာလဲကျွန်တော်ပြောပြပေးလို့ရလားဒီလိုမေးတော့ဖိုးကြီးကခေါင်းရမ်းလိုက်တယ်ငါယုံလိုက်ပါပြီအဲ့ဒါကြောင့်တက်တာရေးအကြောင်းတော့ဘလို့ပဲမင်းငါမပြောဘူးလို့မှတ်ပါကဲမင်းနဲ့ငါတငယ်ချင်းရင်းနှီးသွားလောက်ပြီမင်းလည်းနားယူပေါ့အဲ့ချင်လည်းအိတ်တော့ဒီလိုဆိုပြီးတော့ဖိုးကြီးကတော့မျက်ဖြာကတင်ပေါ်မှာသွားတက်ပြီးတော့အိတ်လိုက်တယ်အလိုလေအဖိုးကသူ့ကိုနှုတ်ဆက်ပြီးတော့အဲ့ရထက်တက်လီမှာသူကမွေးကြီးခနာကိုပေါ်မှာအကြနာထိုင်နေအောင်သွားတတိရတာတဲဟုတ်ပါလားမ
มวยยามันจะได้ปองเลยมั้ยเปล่าคุยเล็กทารีขนาดกูบอกมาไม่เดินทารีมวยจีเออูกาวงาตู้เย่แล้วเอามาชินีบ้าละไงมีพี่ออกมาไอ้นี่เจนเลยไม่ใช่ในเราเอาสองงาเลยพิวโลชาวกูเลยเจนเลยเจนเลยเนี่ยเล่าโลนี่บ้าตีเลยเอาเมนเดสวันเนี่ยตัวมวยจีอยู่ไซจีเลยยาวยาเย็นอ่ะแม่เลยคุยไปไอ้ลูกยาเลยพ่อยาอ่ะลูกเล่นเปล่ารอมาตู้ยาวยาเนี่ยมัน ไงมีนี่มันตีรอคุยยันเนี่ยมวยจีขนาดกูบอกมาจ้าแค่ไหนเดไล่มาละสิ่งน้องจ้าดีหนุ่ยจุ้ยลูกเป็นนี่วันเดียร์มาจ้าแค่น้อไอพี่ตัวบ้าบีเปล่าจ้าไอพี่ตัวมันเลยไม่ตีสักกันเนี่ยมวยจีขนาดกูลูกขัดตัวเรศรอไอยากะโนลาบารีไล่กูป่าวว่ากะเลี้ยงงาอาจจะมาโจวันลาเรลุเทนเนี่ยเมื่อวานเลยสิ่งเซเลมีอพอรอบจะมาจุ้ยบ้าบูเป็นเชียงเปิลูชุดตัวมันเลยไม่ตี ตัวเราไม่ใช่ขนาดกูมาเซนไลจานเนี่ยไม่ใช่อ่ะคุยเข้าหนีอะกูพี่พี่ออกมาเซนไลจ์เลยไลกูเปลี่ยนกูรอโชว์ใจเปียวชุดตัวเราบ้าไลกูเปลี่ยนกูไม่ใช่ลงลงยาชุดตัวเปียวกว่าตัวเรศบ้าไหมไลกูเปลี่ยนกูไม่ใช่ลงลงยาชุดตัวเปียวกว่าตัวเรศบ้าไหมไลกูเปลี่ยนกูไม่ใช่ลงลงยาชุดตัวเปียวกว่าตัวเรศบ้าไหมไลกูเปลี่ยนกูไม่ใช่ลงลงยาชุดตัวเปียวกว่าตัวเรศบ้าไหมไลกูเปลี่ยนกูไม่ใช่ลงลงยาชุดตัวเปียวกว่า
ဆိုတော့စီစီတတိရှာလာပြန်ပါပြီအဖိုးရဲ့ညာဘက်မှာတော့တောင်ဝေယောစောက်ကိုင်းထားပြီးဘေးဘက်လက်မှာတော့ပေမဲ့တီငပြောတပြို့ကိုင်းဆွဲလာတာတွေ့တယ်မင်းတဘောနဲ့မင်းသွားလို့ရတော့တေရနဲ့ခုံဆင်းလိုက်တယ်လို့ပဲဖြစ်မှာပေါ့ကဲလာပါမင်းရတဲ့တိုင်နဲ့ပတ်သက်ဖို့ဆိုရင်တော့မင်းမိတ်ဆွေတွေစီကပြန်ရောက်ပို့ပေးမယ်အခုတော့အားရှိသွားအောင်လို့ပေးမယ်ငပြောတင်လေးတော့စားသွားအောင် တနေ့တူကတော့အဖိုးနဲ့အတူလိုင်ကူအတွင်ပြန်ဝင်နေသူနဲ့အဖိုးကတော့မြက်ပြခတင်ပေါ်မှာထိုင်ပြီးတော့စကားစမြည်ပြောရင်းကငပြောသည့်ရင်စားတယ်မင်းကတကယ်ပဲတတိုင်နဲ့ပတ်သက်လားလို့စုံစမ်းရှာဝေဖို့ရလာတာမဟုတ်ဘူးပေါ့သူဖိုးရတော်တော်စိတ်ပြတ်တယ်ပြီးတော့မှကျွန်တော်ကျင်းတွေ့ပြောရပါတယ်ဒီလိုပဲပြောလိုက်ပါတယ်ဒါဖြင့်မင်းအဖိုးနှစ်ယောက်ဆိုတာကောအဖိုးကမင်းလာပြန်တော့သူကဒေတာခံလန်းပြအ
she door is over me, do ya miss me near a poor marrow, then the ya she need the ye bonsan, around to the lady. The notin, to ruale, a poor pure the tie ne but the mebom a poor table. Ely, Tabson and lay me on at the tie down, pibjame. How deep she seem, how deep she say. Thorio, bianbi of pibja like sama. Tamaturo the tie down, tijamabo. Tanet tomorrow, a poor pure near the tie down, the lady. လုံးစွာမလဲစိတ်ဝင်စားဆရာကောင်းနေအဖိုးကြီးရဲ့ပြောပြနေတဲ့စင်လန်လေးတပုတ်ပဲဖြစ်ပါတယ်။ဘယ်ရဲ့ဘယ်ဒေတာကလာမှမသိရဲ့လေလေးတစင်ရတော့ပင်လဲပြမှာဖက်ရွက်လေးတရွက်လို့ပေါ်ပန်းစွာနဲ့စီမျောလို့လာပါပြီ။လေကြီးတသက်တော်ဖြစ်မဟုတ်လေရဲ့ဝမ်းပိုက်တွင်မှာအတ္တအားဖြင့်ရာတုံးဆက်ပတ်ဝန်းကျင်ရှိလူတယောက်ကပက်လက်အနေထားနဲ့ရှိနေရပါအဲ့ဒီလူသားကတော့မေမျောနေရမဟုတ်တေဆုံးန
sore the bone. Lego locketing machine, Shrellin be your ma, say ye let ye, nee needs in lim ho. She dango do twenty and boyari, Jenniama, a tape you be your law calari. Duaro lewa a dre, napan by lim machine. But Saint Delane, main she the town no baba dee. Net the meat to say the da jammy tele barri, Sabayole, so pa pa ni down down, a dai gale, jinny out tanny, a bian bian lello. Jemma dan zwenny a bone jarry, Benle bio de yaw lip tenai mari, Benle ma. Lekka legally ne, the goro tonari surago jizin absent, go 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 yonzi mu a biwa, she tied through the yaw tenai ne. Tinly ni aro, say zain so so, the ben mules only, pure de paulo ne. John Shiao, the Yue Jui, Tinka Lari. Galadan was what Davila. Duaro Bella and Nitaga Nitalo, say Tia Donian Swane, She Yo Dao, Dizin Absent, Eri Lua, Udia met Duane Zemio, Mahotaga le Titavare. Galadan so re Jungoro, Udi Lani Yetupsede, Ludu Meshire, Paduma Malare, Jungoro, Papsalo Tuteaute Udi Bio Lara Valle. Ling Elia de Yue Juine, Galadan see now Tinka Lari. Mapsipu. Duaro lodago gaugan bio, leguro, began bio, lo capare. Leguro mio zayamio, jungo tinka yamapsinaima, dua tinai pare.
จงอย่าบ้าวันจะมาเจ้าสมาร์โรอังอดูนี่ยังจะมาดีใจลดทางลูกการ์โรเจ้าสนี่นามาใจมีเรื่องส่วนตัวลีวังกวยมาตัวที่เป็นตีบอยวิญญาณเก่งแต่เนตุการ์โรหาวนวลโยโยในวิปเสตตัวยันลีโกอาสาตัวบทเดินล่าช้าจะมาตัวลูมิโยสุวาชีพยอริพยอไปมองเกลือเล็กคอยเปลี่ยนเป็นบัวนี่อันนี้มีอะไรชาติอุรุสุวาเร ชาติเรามารอตุรุยาจอนิมาคุลงนิจ้าจะมาอคุโลชาติอุจุตายาวิโสยโนชีพยามาเวนิจ้าบารีเจ้ายังไล่ลีกุรอบเสตุมมุบาบุตัวรอจอนเย่เตต่างคงบอกมาเมจันไล่ปิบเสตตุยเลวานิเสเนเลวามารอเป็นสิ่งอุชุปิยานิเตต่างเพียงโกตเป็นเจ้าอุเทกานิชาวันเนโดยดูตัวจาราบอ ไอ้หลอดตัวมิวเนสุกังสาวเปลี่ยนไปตัวก้าวเชียงไล่จ้าและชีตัวมีตาสูงมางายาวเชียตัวยังไม่มาเจียคลิ้นเจียตัวอป้าเช้าจ้าจีเวต้องยาตัวตาเล่ตั้งแต่มามายาวจ้าตามเชียไปจะเน้นเนียวการอเจียวตัวตัวก้าแต่จีเวอพิษลุจะเน้นเจียวการอเจียวก้าวสบมีเจ้ามายามกังเชียวกังก็มันผิวจะกังกูรออี้เดจิคงเส้นไปโยมาพัมโมโจซานไล่จ้า เจ้าตนาอสอนในป่าเย่ที่บีเรนเอาใจยาอนาจะยับเสนเกียร์บ้าพี่สาวว่ามันจะไม่จารอเลยอนาคตฉันลาบีโอปีเตปูด้วยลาเร่แต่เสสเนกัยเตใครอยากได้ตัวใครอยากกันฉันมาเปลี่ยนตัวเรามาจะตั้งเนี่ยแต่เพียงเพียงท่าละนั่นสิอาโกอาโกจะจีดว่าจารอนับพันสาระเร่เป็ดจะนำมาเลยพี่สาวมารอมาจะนำมาเลยอรอนั่นจุ๊บ นั่นสิอาโกปิโรันเนจะเกาลงเปียกจะเก่งอาเก่งเนี่ยไอ้เจ้าเป็นเลี้ยงปีนู่นั่นสิอาโกป้าตาไก่เนี่ยทีนี้มารู้ช่วยยังเป็นเลี้ยงน้องปีนเลยป้าดีเลยงารู้ลีฮางาสวยมีเนี่ยบีเลี้ยงเราไม่รู้สุราจ้าเลี้ยวอัดเต็มเราพูดจ้าเต็มเขายามีเลี้ยงช่วยยามีตัวเจ้าเจ้าเราลัวมาเพื่อเช้าขึ้นมาจีสุราก็เลยโอเมเชียนเนี่ยบีตัวยังไม่มาไม่มาตั้งสุรากูพอลังเป็นลังเป้เพื่อจอมาบ่ถ้าเรามาตั้งเงี้ย โน้ตสารวิโสเอโน่ปูซายเองไม่มาเลือกอาการชดว่าออกมาอ๋อชาวพับเสตัวอันนับเจ้าลีโรมาเจ้ามาลีโรมาเพื่อไหมมีตาสุชาวิสันตาวิสุรากรอบเจ้าเสียงก็ไม่รู้ตุ้งเชียงก็ไม่ไม่เนี่ยอาทัวไม่จะมาไม่เข้าจนจะโชว์เจ้าสาวเนี่ยจะมาโคอังนี่เลยเล่นโน้ตเล่นสวยก้าวเนี่ยก็ตัววันหลังเชียงเนี่ยเล่นไปอยู่วิญญาณใช้ขับไปอยู่เต็มเสียงสานในมาเลย ถ้าเรียนไปแล้วสรุปเลยมาเหอะชาวขมาจีเนี่ยไม่มาพิจารณาเลยเจ้าสาวเนี่ยมาจุ๊กันนี่เลยจะงูความเปียวมาอาเทมาชีอาเซงกูรอเชฟอยู่จุ้ยไหนเนี่ยเลี้ยงกบเจ้าเลี้ยงพิบยังไม่อาเจงเจงจูบันเปียวมาเจียงยาเกลอเลี้ยพิมลานายมาบุขณะนี้ขณะนี้เนี่ยเลี้ยงเลี้ยเจ้าสาวอาโซมาใจมีเอ็นสรอจะต้องลิ้นส่งยิ่งสียาพิจารณาไปแบบเชฟผู้จีเลี้ยงเปียเลี้ยพิบยังพาเทพูเลี้ยงมาเหอะอาเทพยังเลี้ยงมาพิมา ที่เราส่งยังเนาะตัวยังเล่าอ่านได้สิมาโรเลยอาจารย์เลยสู้อ่ะมีหน่วยสูริกาอากูยังมาตามเชนที่เราเนี่ยตัวเราตัวเราหนูหน่วยสูริกูรอจงเอลิจะคู่อัจฉริมาทักเก็บไปอ๋อลีกูจูโลชลาเขียบะจานเนี่ยตัวเราจอสมาเชตเป็นเนี่ยกูวิวายไปอ๋อมาจีเอตัวเราจะเนี่ยไปมีสาวมาจุยแต่ไม่ใช่เราใช่ไหมวะที่ติดการอที่จอมาใช่ไหมวะเว้ตัวเรานี่กูรอแต่ยังก้า ทุ่งเกเรลีกูรอตัวตบหัวใจคารันตุรุลีสับอีโซย์เลี้ยทุ่งมีโซย์เชิงอันอันละจีเน่เล่าเต๋อเชิงอันลีกูรอเลี้ยบยาวมีเอาเต๋อตุรีเล่าเต๋อจ้าวไปแต่จะต้องจูเซียมลูเจเน่ตาเชปเปเช่กุ้งเจมเชปิโอคันคันลูบอบไปลีกูจ้าไหนเน่เชื่อเสียงพี่โอเวน่าเล่เลี้ยมเช่หลงเจมเอสโรเล่เต๋อทุ่งลีเน่สายโนหลงสวนตาตาเร่จำเป็นไม่ตัวก้า แต่ช่วงเลี้ยงกางกางลูจันเน่ตัวยังไม่ตั้งสมารอตัวอุ้งสาวเนี่ยตัวจริงเลยชาวขมาจีอัตตะกาโอบีชาวพากาลูมามาตัวอุ้งสาวลูไปดูอุ้งสาวมารอตัวอุ้งสาวเมสโรตัวยังเลชีอัตตงพิวเน่แต่ตาติสันเลโกตัวใส่ใจมาจ้าพี่อยากขมาจีอัตตงพิวเกล้าเลจ้าวิจันเน่จะขาหลงเจงเกอเจงปังเลมันเน่เมื่อแต่อัตตงพิวสันเลไปลูกปากว่าเป็นแม่มาเลยอะไรลูกชาวพับเสตุพิวเร่ ตัวพ่อมาไม่รู้จอเลยเจ้ามาเย็นเหรอเว็บจอโรรับบ่ชาวบ้านชาวพายาเหม็นตามมีตาสูงงามไม่ใช่ยองสามชาวชาวบ้านกระลาดเอาจอมาเอาเชิงสาเต็งลงชาบีโอทรึงเก็บไม่กว่ามีตาสูงในโลกเราเตะเป็นจิ๋วชาบีโอมาแต่ช่วงเล่นเราไม่จะรู้สูรตัวเลยกระลาดเอาจอเนี่ยไม่ได้มวยมาใช่จังสูเลยมา
သူရဲ့မိသားစုထားခဲ့ပြီးတော့တယောက်တည်းပဲထွက်လာခဲ့တယ်။ခရီးကအစာပေးမှုလားမသိသူကတက်ကြွလို့ခွန်အားတွေကလည်းပြင်လို့ခက်သွက်သွက်ရှောင်းလာခဲ့ရဲဆိုတော့တောအတွင်းမှာအတော်လေးတော့ခီးပေါက်ပြီးတွေ့ပြီးသက်လုံးရှည်လုံးပဲကြီးကြီးသက်ပင်ကြီးတွေကမနေတဘာဝပေါက်နေကြတာတွေဟုတ်ပါဒါသူလိုချင်တဲ့သက်ပင်အောင်ကျန်းစာလို့ခေါ်တယ်အသုံးပြုတဲ့သူတော်တော်များများကတော့အိမ်လေးကတည်းကလှုပ်ထားကြလို့သူတို့ညီအကိုတော်ကတော့လှေထွင်းတယ်ကောင်းနေကွာပင်လေးရည်တဲ့ခန်းနေငါလိုတလောက်အရွယ်အစားအပင်ရှိပါမလားရှိရပေါ့မင်းအလဲမန်းကျွန်းကိုသိရမလားအေးသိရလေအဲ့နာလူမနေတဲ့ကလားတောင်ကျွန်းမှာအောက်ချင်းစာရအများကြီးပဲငါလည်းအဲ့ဒီနေရာမှာပဲလေသူရဲ့အကိုတော့ပြောတယ်လို့ဟုတ်ကောဟုတ်ပါလေစားလို့တန်တရာဝင်နေဒါပေမဲ့သူရဲ့တွေးရလွန့်ပြေသွားပါပြီသူလိုချင်တဲ့လုံးပတ်အရွယ်စားပင်ကိုတော့ဖြင့်တော်တော်ရှာရပါတယ်တာမန်လီထွင်းမယ်ဆိုရင်တော့ရှာစရာမလို့ပြောစရာမရှိသူလိုချင်တာကတော့တသက်တာနီနီအသုံးပြုတဲ့နေရာမှာလက်ရှိမိသားစု၅ယောက်နေတဲ့ဆက်နဲ့တက်လုံးထွင်းတဲ့လှေကိုပြုတ်လုလို့ရပါအဲ့တော့သူကသွတ်ထိုးထွက်လာခြင်းဖြစ်ပါတယ်နင်းတယောက်လောက်အားနဲ့ဖြစ်ပါမလားဘာလို့မဖြစ်ရမှာတော့မိန်းမရဲ့ငါ့ကိုအချိန်ပေးဖို့ပဲလိုတာဒီအတွက်ကတော့ရပါတယ်တော်ရဲ့ဒီလိုမိန်းမဖြစ်တဲ့သူကပြောလာတယ်လို့မင်းတယောက်တည်းဖြစ်တယ်ဆိုတော့လေငါမပြောလို့တော့ဘောအေးမင်းစိတ်ချလက်ချသွားတော့ငါအလုတ်ကျန်မလုတ်ပါနဲ့ယောက်ျားသားတောင်းနေနေရတော့မိသားစုအတွက်အဟမ်းမဖြစ်အောင်လို့အသုံးဝင်မှသေးတယ်ဒီလိုပြောလာတဲ့ယောက်ျားဖြစ်သူကြည့်ပြီးတော့ပြုံးခဲ့သေးတာသူကတော့အဲ့ရမှာပက်လက်သူကအဲ့ဒီလိုဘဲဖြစ်ချင်ပါမလဲလေလူမတယောက်လိုဖြစ်နေရလဲကြာပြီးတနည်းတော့တောင်ရှိရမယ်သူရဲ့မိသားစုခိတခွဲခွာလာခဲ့ရပါမယ်စိတ်ကမချဘူးဒါတော့အမှန်ပဲစနေဖြစ်သူကမော်ကင်းမျိုးနွယ်စုမှာရှာမရှာတဲ့မိမသားတယောက်လို့ပြောရမယ်။ယောက်ျားသားတယောက်နေနေလောက်ရည်ကိုင်းရရှိတဲ့ရှင်းဆိုင်လာပြီးတော့ကြုံလာရပြီဆိုတဲ့ပြဿနာကြီးငယ်တွေကိုပြတ်သားရဖို့ဆုံးဖြတ်ချက်ချနိုင်တဲ့သူ။မော်ကင်းမရီကလုံကြီးပေါက်လာလို့ပြောရမယ်။သူမှမှာတော့အကူမောင်းပွားရှိပါမယ်။ဇနီးမယားအဖြစ်တော်ကျင်တဲ့သူတွေကဝိုင်းဝိုင်းလေ။သူမရဲ့အကူဖြစ်တဲ့ယောက်ဖတော်တဲ့သူကလည်းနှမောင်မထိနိုင်နဲ့။မင်းကြည့်ဆိုတဲ့လူစားဘလိုပဲဖြစ်ဖြစ်ထစ်ကနေဆိုရင်တော့သူမတာလင်သူမရှင်းသွားချင်ပါပဲနှစ်ဘူးစားလည်းပြောရခက်သားသူဆိုတဲ့အကောင်ကလည်းတချူရီပြူးနေတဲ့မော်ကင်အလှပန်းလေးကိုစိတ်မဝင်စားရှေးကနေတော့ဖြစ်သိလိုက်သားတွေ့လိုက်သားနောက်ဆုံးတော့ဘလိုဖြစ်လာတယ်လဲဆိုတော့တချူရီနဲ့လူရက်လှမ်းချူချွေချလိုတဲ့ပန်းကလေးဟာဘသူတချူဖြားမှာမှချိတ်တွေပါလာလေခြင်းမရှိဘဲနဲ့သူရင်ကိုသာလေနဲ့ဝဲပြီးတော့မှရောက်လို့လာတဲ့ကိန်းကိုစိုက်တာအဲ့ဒီနေ့သူကောင်းကောင်းမှတ်မိတာပေါ့သူသေးတာမဟုတ်သူမလည်းမှတ်မိမှာပါတားငယ်လေးပင်တနစ်ရှိပြီလေတားငယ်လေးတိတက်လာတဲ့အချိန်မှာသူ့အဖေနဲ့အမေအကြောင်းဒန်နိုင်လိုပင်ထင်မှတ်လိုပုံပြင်လိုပဲမှတ်မှတ်အားပါတရပြောပြရအောင်မေဒီကျွန်းစုတဝိုင်းမော်ကင်းတို့ကတော့ဖြင့်သူတို့စံထားပြောစမပြုပါလေမကြောက်တတ်တဲ့မော်ကင်းနေမှာရဲရဲနဲ့မော်ကင်းသားသူ့ကိုလေးစားကြတယ်ကြီးညိုကြတယ်သူနဲ့သာအလှပန်းလေးထိုက်တန်တယ်လို့မှတ်တော်တာမော်ကင်းသားတွေကရေမှာကျွမ်းကျင်နေရေကိုမကြောက်လှိုင်းလေကိုမမှုပင်လေရေပြင်ကြီးဟာသူတို့ရဲ့ကျမ်းပြင်ပါပဲပင်လေရေပြင်နှစ်ပြင်အောက်မှာရှိတဲ့တက်ရှိတက်တော့ကြီးငယ်တွေကတော့သူတို့ရဲ့စာနယ်ရှိခါနဲ့သုံးမကုံလောက်တဲ့သဘာဝတရားဖြစ်ပါတယ်အဲ့ဒီတော့သူတို့ပင်လေမှာမွေးပင်လယ်မှာကြီးပြင်းပြီးတော့ပင်လယ်မှာပဲတည်ကြရတော့မယ်ဆိုတော့မွေးကင်းစာအရွယ်မှာပင်လယ်ပင်လယ်ရေနဲ့ရင်းနှီးစီပါတယ်ကလေးငယ်တယောက်မွေးဖွားပြီးဆိုတာနဲ့ရေထဲကိုနှက်လိုက်ခြင်းခံရပါတယ်တစ်ကြိမ်နဲ့ပြုတ်လောက်ခံရခြင်းမဟုတ်ဘဲနဲ့သုံးကြိမ်လောက်ပြုတ်လောက်ခံရပါတယ်မော်ကင်းရဲ့အယူအဆကမွေးကင်းစာကလေးငယ်ကရေကိုမကြောက်စေဖို့ရေနဲ့ကျွမ်းဝင်ရင်းနှီးစီဖို့ဖြစ်ပါတယ်သူတောင်းဆိုရင်တော့ရဲရဲနဲ့မော်ကင်းမျိုးဆက်စိုးလျက်နဲ့သာအဲ့ဒီမန်ကလေးနဲ့နှစ်ဆလောက်ရေထဲမှာနှစ်မြုပ်ချင်ခံရတယ်။ဒါမှငါသားကွာလို့သူကကြွေးကြော်နိုင်လောက်အောင်သားဖြစ်သူကအရေးပြုံးမပြတ်ခဲ့ဘူး။တချို့ကလေးဆိုရင်တော့သုံးကြိမ်လောက်နဲ့ပင်လင်မွေးကင်းစာရွယ်ဒီလိုပြုတ်မှုခံရတယ်ဆိုတော့သေဆုံးကြတဲ့သူတွေလည်းမနှဲပါဘူး။ဒီအတွက်တော့သူကသူ့ရဲ့ဇနီးရောဂုံယူဝမ်းမြောက်မဆုံးဖြတ်တယ်။မော်ကင်းနေရစူပေါင်းပြော်နေထိုင်ကြတယ်ဆိုပေမဲ့မိသားစုကိုစီအလိုက်လေအိမ်ကိုစီနဲ့နေကြတာပါဒီလိုနေထိုင်ကြတယ်လို့ဆိုတဲ့နေရာမှာတော့သူတို့ရဲ့ဘဝအဖုံဖုံဖြစ်တဲ့ခွေးတွေကိုလည်းမိသားစုတစ်ဖွဲ့တွဲဖက်ပြီးတော့နေထိုင်စီတယ်ခွေးတွေကလည်းအကူရတယ်
ရှာသေးရူဆုံးဝါရီကာလာရီမှာသူတို့ရဲ့အဖေါ်မုံခွေးတွေကတားကံကိုအနမ်းခံလိုက်ချင်းနဲ့ကိုညစ်တမှုပြုပါသေးတယ်။ဒီလိုခေါင်းမျိုးမှာဆိုရင်တော့သူ့ရဲ့အဖေါ်မုံခွေးကလေးကနိုကေကိုတတိယမိပြန်ပါသေးတယ်။နိုကေရောမရှိဘူး။နိုကေရှိရဆိုရင်တော့အခုသူနဲ့ပါလာအောင်မှာ။သူကတော့အဖေမေမရှိလေတော့မွေးကျဲမောင်နှမလည်းမရှိသား။ तू आरो तीता सा अजूए माँ करेगा तू माँ अपने में खोज यहाँ सुरा ले में शी मुझे सा अपने ने बे निठाई के यारे तू बा तभी मैं तू मलवा मटन जा पहले भी माँ मुझे सा पे तू ये नोके ये दा ट्रेन लेट सीने श्वेलो निठाई के रे ठीरो मुझे सा पे ते दां पे ये ना नोके ने तू ने बे निजारो रे तने जारो मोदारो या ओ ओं साई साई ने तने मारो ऊगने ऊगने ये लो जमने लो ओनी ने नोके कोरो आओ पहुँचे यंगा नोके मैं बाप से डाले तो अरे लो लाम में ये नोके ऊगा उपदे छोम यूरे अशे ले ले तेरे चोवे लारे सोरो तो ये सिक्टे मारो जम यूप्स दबारे डिज़ोन सुमारो बावन जन चावाई मा पहले प्योरो को अम्यरन चौका बिली शिरागा अशे लीबे प्योपारे तो रो चाउटा का ने लांगा ला चोवे ला चाबी हे सो ये नो मलवे मपियो तने तू करो लेगो नीसे या चंदी शिया कुरो लोगे प्यामारे तू याव टाकरो टोचो सच्चे तंसो अलेले मचा पशु हे ओ चाउचों कुरो पिलन बिम्या दा तबे में ऐसे ले बिम्बे शाम लाखे मारो पशु हे ओ को तू चंक नाइन बी प्यापारे तंसों सच्चे बगो संसार लोरो मप्से ठने तू करो पशु हे ओसी उत्वा मेलो संप्से तू कंगाऊ नागा शीत आप्से निया जाओ अनेंगे आसाई जोने अलां वे वे लिया रो शाऊ नाई प्जने तू संप्से जगा मांगने लो चलाई दे तू आरो पशु हे ओ चाऊ डा संगो शाऊ जगा ते मैं मचावे ने मौके अलाबं मितांजु को चुयारा वा တော်တရားပေါ်လို့တပြင်းကိုချပြီးတော့မှတွေးလိုက်ပါမယ်။မော်ကင်းအလပန်းလျာကြောက်ဆောင်မှာတွေးကက်လို့နေတဲ့တန်ကိုကုန်းကိုလိုက်လံပြီးတော့ခွာနေရကသူမထိုင်နေတဲ့ကြောက်တောင်ကရေရောက်ကမ်းပါးကြောက်ဖြစ်နေပါတော့တယ်။တန်ကိုကိုအာယူပြီးတော့ခွာနေတဲ့အချိန်အားလွန်ပြီးတော့ရေရောက်ကမ်းပါးမှာကြာရောက်သွားပါတယ်။ရေကြတဲ့အချိန်ဆိုတော့ရေစည်းကလည်းအလင်းမြန်နေ။နုကဲတနေ့သူကတော့ခွေးလေးနုကဲကိုတန်ပြုတ်လိုက်တ
ကလေးငယ်မြောင်များစွာကိုနိုကေဆေယူကဲတင်ခဲ့ပါမနေဘူးဒါပေမဲ့နေရာဒေသတော်မတူပါဘူးရေပြင်းစီတသက်ဆုံးရဲ့တော့ပြောဝင်မရှိအခုကကြောက်တောင်ကြောက်အစွန်းနေနေဆိုတော့ရေစီရလည်းမြန်ပါရေအောင်ကြောက်တောင်ကြောက်စွန်းနေမှာတော့ငမန်းနေခိုကက်လေးနေတက်ပြတ်မှသေးတယ်ပြီးတော့တန်းစားငမန်းနေဒါနဲ့ပဲနိုကေကန်ဆုံးသွားတယ်မော်ကင်အလှပန်းလေးရ ရောက်ကြပါကိုတော့အားလုံးနေတဲ့နေရာမှာကြောက်စွန်းတစ်ခုနဲ့ထိခတ်မိရဲဆိုတော့တတိလည်းမေ့မျောသွားတာဒါနဲ့ပဲရေစီးနဲ့လိမ့်ပါလို့သွားပါတယ်နိုကေကတော့တခင့်အလာကိုတော့ဆွဲဟန်တားနိုင်ခဲ့တယ်ဆိုပေမဲ့မော်ကင်အလာပန်းလေးရဲ့ကြောက်စွန်းနဲ့ရိုက်ခိုက်လိုက်တဲ့ဒဏ်ရာကနေပြီးတော့မှစိတ်ထွက်လာတဲ့သွေးစင်းရှင်ရှင်နေရရောက်ကြောက်စွန်းတစ်ခုမှာကြွေကက်နေတယ်တန်းစားငမန်းတက်ကောင်ကိုတော့
ကျောင်းကိုစောက်ကင်ထားတာပါသွေးညီနေရှာတဲ့တန်းဆောင်ကမန်းတွေကသူရဲ့အစာအလို့ငါမော်ကင်အလှပန်းလေးတွေကိုတတ်မှတ်ထားရပုံဒါပေမဲ့နှုတ်ကင်ရတော့တန်းဆောင်ကမန်းရဲ့အကျင့်စီကိုဝင်ရောက်ဟန်တားပြန်မာတော့တယ်ငမန်းကောင်ကြီးကချက်မှတ်မထားဝဲနဲ့သူ့ရဲ့ပန်းဆောင်ကိုတော့ဝင်ရောက်ကြိုက်ခဲထားလိုက်တဲ့နှုတ်ကေကြောင့်သူ့ရဲ့အစာမော်ကင်အလှပန်းလေးစီကိုရှောင်းအောင်လုပ်မသွားနိုင်ဘူးနှု
အလိုငုံခဲထားလိုက်တယ်ငမန်းကောင်ကတော့ရှုံးကန်ခါချလို့နေပြန်ပါတယ်ရေပြန်မာတော့ဘွတ်တရားလည်းထလို့တွေ့ရကလည်းရှေးရဲနေလို့ရေရကနောက်ကြည့်နေတဲ့အချိန်ခွင့်ကောင်းရှင်လို့သူကလက်ထဲမှာရှိတဲ့နှစ်ခွဆူးနဲ့ငမန်းကောင်ရဲ့လက်မျိုးကိုလမ်းပြီးတော့မှထိုးဆိုင်လိုက်တယ်အဲ့ဒီနောက်တစ်ခါမှာတော့တမျောင်းနေကြရရငမန်းကောင်ရဲ့ဝမ်းပိုက်ကိုထိုးဆိုင်ပြီးတော့ခွဲချလိုက်ပြန်တာဒီလိုနဲ
ြင်းတံပြန်တိုက်ခိုက်က
ကိုက်ခဲခြင်းနေကြောင့်နှစ်ပိုင်းပြတ်လို့တီးပွဲဝင်ရရှာပါတယ်။နှုတ်ကရဲ့မင်တောင်းဝင်ကြည့်ပါတယ်။ကအားလို့စွာမော်ကင်အလပန်လျာကြောက်ကြောက်တစ်ခုမှာညက်နေရဲဆိုတော့သူရဲ့စနီးဖြစ်ခွင့်ရှာခဲ့တာပေါ့။ဒီအောင်ပွဲမှာရလိုက်တဲ့သူကမော်ကင်အလပန်လျာရှောက်ကြတာဖြစ်လာရခြင်းမှာတနေ့သူကတော့မော်ကင်အလရရဲ့လေကြီးမှာနေထိုင်ခွင့်ရှာလိုက်တဲ့မိသားစုစည်ယုံဝင်တယောက်ဖြစ်လာခဲ့ပါ
当边帮忙捡巴拉吧。第六捡巴拉尼亚马罗杜耶苏阿瑞呢，上铺也是奈个的连奴州浙江龙标。浙江龙跟丁奎在做一些地呢，我们大概那个咯，最没爱看那个的。明个拉拉婆呢，都要来的，下台的，收压力的先，阿潘摆着苦呢，阿潘格里亚奶奶的照顾咯，都阿咯，没住里边呢，莫给阿拉班格里罗米打住呢，得住得微微，你太麻烦，都阿得故意得干呀的麻烦。阿里路呢，都阿来阿呆呢阿歪呢，撇拉个巴的，这路上人哦，都嘛张文呢不拉边咪。但那边都进了吧？谁也没跟人路，但没看那样都着，深圳是羊肉，偏哪个吧呗？都说刘苗叔了呀，没得给啥苗哥们说，书包人家阿得的哟，老在家里路说了，谁也哪里没跟这样奶奶，这屋里孙上路人是偏吧的，不老偏那嘛来上家耶，偏么哪奶母，偏哪奶奶说那个，老子嘛地嘛不好过。在买东啊咯，这个人开车穿比较嘛，老子奶奶李春春得口钱，老子有三点比较老子的，李春没说人那样嘛咯。只要心里有三点老子呀吧，在两个个人上，个人口里不着的。而且你别样的说没，只要心里的辛苦咯，老少难给吧的，累的心呀，那心那心啊的东西偏哪的。第二嘛，每当说累几几个咯，书包落安的。มันเล่าลีโรเวเนตุโรมีตาสุเลเนตาเล่าเมลุซีซันไลตาตุจัตชาลากาตุเยชาวพาจอตุเยสันนีเนตุเยชาวคมารุกาวายวอปันโปชงเนพิษนายเนลุตุจัตเดโดมยูนเวสุวาซีซีลงลงชีจาราเวสุบังลูจาราพามากาวนาชีเลกวาชาวคมายาเลอโลเปียราจาโรจาบอเพเยอัมยานเนสายเนกิสามยูโซยานอเลสุบังลูจากาวมาเรโกโจจัตโกกิสาจัตโซยานอအများနဲ့စုပေါင်းလောက်အားကိုမယူသင့်ဘူးလေကိုလုံးနဲ့သူတို့အချင်းကုန်အလုပ်ပြတ်တာပေါ့ကိုရဲ့စွမ်းဆောင်နိုင်စွမ်းနဲ့ကိုပါသားကုန်လောက်တော့အကောင်းဆောင်မဟုတ်ဘူးလားအခုကြည့်လေကျွန်တော်မိသားစုအတွက်ကမိသားစုပိုင်းလေးလေးကိုလုပ်မယ်ဘာလို့အများရဲ့လောက်အားကိုယူရမှာတော့မိသားစုအရေးမိသားစုပဲဖြည့်ရှက်တာမကောင်းလားမျိုးနွယ်စုရေးဆိုတော့မျိုးနွယ်စုစုပေါင်းလောက်ကြမယ်ဆိုရင်တော့တမျိုးပေါ့ကဲပါဖေရကျွန်တော်နဲ့အဖေနဲ့ရောက်ဖတော့မိမကတော့ဝိုင်းဝပန့်ပူပြီးစမှာကျွန်တော်လုံနိုင်ပါတယ်အဲ့လိုသူအားခဲပြီးတော့ကြိုးစားရဲဆိုပေမဲ့မျောလက်မထားဝဲနေရောက်ဖကတန်ရအနာတန်ရဖြစ်တယ်အဲ့တော့ပန့်ပူမဲ့သူမရှိကြတော့ဘူးကိစ္စတော့မရှိပါဘူးလေသူစွမ်းဆောင်နိုင်နေဆိုပြီးကလားတောင်ကိုထွက်လာခဲ့တာပါသူမိသားစုဒီကလားတောင်နဲ့မနေမဝင်ကျုံးငယ်လေးတစ်ခုပေါ်မှာနေတယ်သူဒီမှာရှိစဉ်ကာလသူ့ရဲ့ဇနီးတွေကသူတို့သားလေးအပါဝင်အဖေဖြစ်သူနဲ့အကိုဖြစ်သူကိုတော့ကမ်းချိန်ကြောက်ဆောင်ကြောက်ကြူကြောက်ကြအောင်မှရှိတဲ့ငါးမျိုးစုံကိုထိုးယူဖန်စီကျွေးနိုင်မှသေးတယ်။အဲဒီကျုံကလေးအတွင်းမှရှိတဲ့ကြောက်ဆောင်ကြောက်ကြူကြောက်ကြတွေမှာငါးရီရလည်းပေါ်ခြင်းဆိုတော့တိထားတော့စိတ်ချလက်ချထားရှိခဲ့ရပါ။သူကတော့တောနဲ့အတွင်းကိုရှောက်ပြီးတော့ဝင်လာခဲ့ပြန်တယ်။သူလိုချင်တဲ့အပင်လုံးပတ်တွေ့တယ်ဆိုပေမဲ့မြေပြန်အတွင်းပိုင်းဖြစ်နေရဲဆိုတော့သူမကြိုက်ပြန်ဘူး။သူကတပင်ကိုခုတ်လဲပြီးတော့နေရမှာပဲလေကိုထွင်းမယ်ဆိုတော့ကောင်းမြင့်ပေါ်အပင်ဟာဖြစ်နေပြန်တယ်လေထွင်းပြီးပြီဆိုရင်တော့တွန်းထိုးချရတာလေလွယ်တာမှမဟုတ်တာမျိုးနွယ်ဆိုရဲ့စုပေါင်းလောက်အားကိုလေထွင်းပြီးလေမှဆွဲယူရေးချခြင်းအခါမှတောင်းခံယူတော့မယ်လို့သူတွက်တယ်ဒီလိုဆိုရင်တော့မျိုးနွယ်စုတွေသူတို့ကိုယ်စီအလုပ်လည်းမပြတ်နိုင်ဘူးအချိန်လည်းမကုန်နိုင်ဘူးဒီခါကျတော့သူ့ရဲ့စွမ်းဆောင်မှုကိုလည်းတအံ့တောဖြစ်ကြမှာပေါ့သူအတွင်းနဲ့သူကတော့ပီတိရဖြစ်လို့လန်းဆန်းတက်ကြွလို့နေပါတယ်ရီမန်းချက်ခရီးအစပေးမှုလားတော့မသိဒါပေမဲ့သူကပင်လေရေအောက်မှာမိမြကြကြနေရင်မိမြကြကြအလုပ်တွေလုပ်နေရပါစေတက်လုံကောင်းနေပင်ပန်းချင်းအလင်းမရှိကုန်းပေါ်မှာတော့စိတ်ပင်ပန်းလူပင်ပန်းတော့ဖြစ်တယ်ရှောက်ခဲ့တဲ့ခီးကလည်းမနေဘူးသူရဲ့ခနာကိုကနေတဲ့နေနဲ့ခနာရည်လည်းတိတ်မရှိခေါင်းပူကြောပူချီရီကလည်းပူနေပြီဆိုတော့လှောက်ရှားသွားလာရတာတွေကလည်းချွေးရတပြိုင်ပြိုင်ကျွန်တ
ช่วยทำยาเราอายุดาบอซาลามเจียเล็บเชลาราเนี่ยไอ้ยังก้าวเนตเป็นจะเป็นเอามาเชฟเจนเล็บจะทำเจนไรเดนับผู้บัวช่วยดีช่วยเบาดีกูแต่ชาลายเจียนี้ตัวเองและเทมาเชียเปอร์เซงกูรอจอมีเตเป็นมากับพี่อ๋อช่างทำเบียนเอาเสียดพักกูสั่นเจนไรเงาเบามีสากรอเอกอัดเรื่องเล็กกูนั่นไรเดแล้วจะทำมารอเอ็มพันเนตทุลุทารีอัดทำไงเลยจะคูป้าไปไอ้ทำไงก็รอ ไม่มาเทปีไรเดเลนโนอัตตาตรงจอบะนั่นจะสร้างเราไปเยสูบิพันเนทบิโรมาเทปีไรจะมาเวงาบัดดาชาวิสาเลียบาร์เอนิบาสิโนตุเนียนดีเลยลูยาเมียปอสูบิโอไม่มาตัวจีสุเจนียบะสร้างเราเนี่ยข้าจะรอสังเสียสร้างกับเชนเตนชินีเลยตัวเราเต็มลงจุยลูโซเนโตจูลากเลยสร้างเราไม่ใช่ลามิลูจะท้าเปล่าเลยมาจู ดิโลเน่เจ้าจีซาลามุพเชลาร์ไม่มาจากตู่มาสานเชนเตนชินีอาบอดิโลมาโมยโนซาลาวนารมาสานชาเจียรวยได้กี่สามหอบผู้เจสุจันไลตาไม่มาเย่มาเปียวลัวเลยมาเพื่อนักข่าวซาลูยาเรสุเรเลนูโจจะขาเรเนปยัยกันในกงมาเลียดิโอมาตูตีซาลาวนิมันจะรอเลยวันหันนิมันตูตีอาลูราเทปอบิพเชตันทามิฮาราจาวตูคีสันไนมาวิเดนเลตจวนลันซาลาเร ควาเรียเล็บยี่ลาบีพิจารณาอะไรเนี่ยเลียนี่ทั้งลาบีจางกันอันยังกันเลยบอกชาวจันเนตุโลจันเนตเป็นจุดจุ่ยอะไรเต็มไปอยู่แล้วมีจีโร่ลงช่อจีอะไรน่าจะมีดีปะกูเล็บอยู่สิมเลสุราซิซิสัสจีเลยเข้าไปจันเนตุกะจางสองปะกูตัวไปจีเลยอันเส้นต้นไล่เลยเจ้เป็นเล็บยังกูตามหูแต่ต่างกันกูเป็นจุ่ยยาบาบีเต็มไปอยู่เข้าเล็บยันน่าจะจางสองมา ช่วยชาเล่นชาไรอยู่ไหมจำยี่อาชีกูรอเรียนเล่นจะกูเล่าชาในเนตเต็งกูรออันนี้อาจจะพิบยันรู้สิ่งที่นบีเล่ทเวไหมเล่ทเวบีออกมามีตาสูสีจงเงาตุบยันไหมมีหนุ่ยสูรู้จะโชกูรออากูนี่จำเป็นเอาตูทเวบีเล่กูเนสยานเนปยาตาเอเยอเชต้ายาไหมบีออกมาเล่กูยิ่งชาไหมตุสัยกูเนตัวเราเฮาลูกบ่จำไม่ได้เป็นจริงหรอแม่ชาวเลกันนี่เล่บอยู่เอาตูเจ้าเทคนวันในส่วนสาวยาออกมา อาจารย์เป็นเราจำเลยมั้ยที่คนนี้ยันลาจะเป็นลาเสียยันลาพี่นายเนาะคนนี้จะเป็นเนี่ยเลยทุนอันเปียร์ลูกชนะแบบเช่นนายมันที่เป็นแม่จูซามาปอตัวเราลงเงินสาวาวีจะลงส่งเนาะยายยันจะใส่ชาลงชมว่าจะลงส่งลายเจ้าลงกุเลยจะเพียร์เจลีชายเจ้าปอเป็นเสียงยาวดีเลยจะเป็นแม่ตัวก้าเอาป้องโชว์นี้สุรคันลันลันอาจารย์อาการอันละดีเชฟชาเนี่ยมันจีเป็นปอมา เล่นทัวร์ไปยังสองพี่อะไรเดอเล่นทัวร์ไปยังเนี่ยมาจ้าไล่เดอเฉยมาขันขันลงชมเนี่ยเล่นเสียงกันเลยพี่ลาบารีตัวเย่จ้าแค่นั้นเองไอ้สาวผู้ยังเล่นเสียงกูรอลูเนตรู้สันนี่กูเล่นเล่นจะกูยังไหนผู้ยังจะเข้าทรวงไปแต่มาจีอ่ะขันละดีเนี่ยพงกวยทายาไปเอาไหมจำมาตาเล่นตัวจักรอันนี้มิวมิวกากากวยไปไหนมา แต่ในตัวเราเนี่ยทางเขียนเสนอจะสีมันเปลี่ยนเนี่ยคิดจะขนาดนั้นเปลี่ยนเอาสานในใจขาลงอ่ะทุนหลักเก็บจะเนี่ยตัวเย่อจวบต้องเยื่อสู้สาวไหมแต่ที่ยาอ่ะต่างอ่ะยาชาวพุทธายาเอาไหมอันนี้เลยที่จะเป็นจิโอเล่ชาวพุทธาเล่งอาเชมการอบเชนเจ้ามาตัวเราสันจะว่าวันเนี่ยเจ้าชงจูบิโอทุนหลักเกเรลุสอบไหมกันอารมณ์สาวไหมเปล่าจิโอจุยอาเจ้า มีเจ้าเล่าเปียวย้ายชาลูปยาตะลันเนปยาเป่าเจโกอาปาเจียซาเร่กองขันตัวเร่เอ้ออะไรเปลี่ยนเลยเปียวปีวานลาบาวีดีตันนี่มารอตูบามะมาสามมาต่างไหนมาบูนาทันนี่เรามารอเอเจนเตนเชคารอบเช่ชิบุเลลูบาตีเร่นาวนี่เรามารอตูสามวุทวิชาวุตูเอเจนปีไหนโนมามาฮอบูนาทันนี่ตูกาเชคาเอชาทวนลายเนียมารอกันอาลอนซาบาวีจอร์นเซนไอเลตคู่อัจฉริมารอ ต้องต้องบูจีเจ้าง้าอับเจนอคือเพลงอันนี้ไงคังโอเลตูชาไลปาดีเลยที่เป็นชาชาวผู้ป่วยอธิยุทธ์สูงเลยใช่หมอเกนุสานิจ่าอธิยุทธ์เจนีวะอธิสุรามงลาอุเนคัสเซนจูเร่สโลมงลาอุลโคราโบจักการอมงยิ่งยวนเนสเนสุรอสโลมงยิ่งลุเลคอร์ดีเนียมารอดูกาลงลาปีลุตัมมาปาร์ดีเนียมารอเจ้าง้าอบายควยอุนุตโซโชบิออนนีลันเน สลองมองเนี่ยเนี่ยมองลากรอยสีปีอเล่นเส้นประมาณทารีเขายุเป็นเลงโกอสันเท่านี้แล้วเนี่ย
เนวันนี้จะมาดูเอซีส่วนในน้าลุยาบีกลุ่มยึดเป็นเช่นมาเชียร์เล่นเซนโปมาจอกเข็มปีโรเอียจังกุโรเชียโปมาลีจีจังเข็มมาเอซียาเชนลาตุมเนมยูบูที่นี่มาดูมอมอนในเอียบตัวโรมูเซนเซนเลโนมาเอียกันโนเรเล่นเซนโปว่าตัวอวุโยลันจีเร่เป็นเล็บยันจีอาทูทรันเร่ จังสุงเอตชูกุโรชี้ตัวยาบาร์เอจันเอตุกาสเนปเชตุเนตังเอวตัดที่ฮาร์เอที่เชนเล่าส่วนเนาะสเนปเชตุว่ากันจีมาเชียเจ้าสาวเนมาจวนกันเนียจังโอเรกุควานิลาบีอาเชนีปีบายเนาะเชสักกุสเซนบิโองาทัวเมตัวเล่นเซนโปวานีมีเพียงโอมสิงเข็มมารอสลอมงลาอุจลงจะจวนจวนเนกายวาซาตาบีเอเนาเชตังโอโมตาไลเดฮอบีตัวเราตัวเราลุยาบีตัวเรา เป็นเลยเป็นเล่นเสร็จทับปกันเลยมีเพียงโอ้เสียงไรเดอเป็นเช่นมาว่าทารีเป็นเสียงโอ้ชูบิโรตัวเราช่วยเช็ดตั้งมาลูเต็มจีสีเอาชนะเกียร์บ่ดีมารอเสียงออกมาตาจวนจันเนตุลุสอบเมตเต็มเป็นเป้าจันลูกกรอบเช่นจวนจันจันจะไม่ใช่เป็นเมตมีที่ปกติเป็นเล่นเสียงจันเนสอยโนเป็นลูกเป้ายามเล่นสวรรค์ตัวตีเอแต่เนเวเจ้ากันปกู เปลี่ยวเลยเนี่ยสุโรอะไรประกาศสาบิโอเข้าเพียงเลยจะไม่เชื่อไปเปลี่ยวน้าจอบประกาศเนี่ยลูกอะไรเข้าใจปอเล่ากันในซีบีเข้าเพียงไล่ไม่สวยเนาะอะไรเป็นอะไรลอยาเปกูเลยจับพิโรมาวะจะนี่ใจตัวเลิกกันอะไรจะเป็นเข้าเลยจนตาพิเศษสุโรอะไรไม่รู้เอ๊ะลูกเว้เข้าใจตัวเข้าเลยเนี่ยเช่นเป็นสิ่งตัวกันรอจะเป็นเป็นสิ่งจวงกันรอปอเช่คุยวันตัวไล่เอาเช่คุยวันตัวไล่เนี่ย นั่นจะเข้ามีเลยไรแต่สาวยาเป็นเปียโอมาล้วนเปลี่ยนทั้งตัวไปเป็นยังมาเรื่อยๆเมื่อหันเจนยิ่งดูดาริจังสนอบีเอร์อะไรเนี่ยเว้ยขนาดจ้าจ้าไปเลยเจนเนโร่เขาอ้างโชลาบีเขาอ้างชูจ้าจ้าเจนยิ่งไม่ใช่รันเนี่ยเว้ยเขาเช่นนั่นจะเราเข้าด่านเนี่ยแต่สาวเป็นทั้งจ้าล่าเจนไม่ใช่รันเว้ยเลี้ยงอาเช่เข้าเพื่อโดมาแต่สาวทั้งตัวละแต่เป็นเมื่อไรอันยังไม่เปลี่ยนเจนลันจีพี่เนี่ยเปลี่ยนดีเลย เช่นเดิมเลยว่าล่ะเจ้ากำลังเป็นหน้าจ้าวีอาเป็นเช่นมาตัวหน้าเปียกขนาดไทยเนี่ยไทยเนี่ยวิลล์สอบเป็นเมล็ดเป็นมาท่านเชื่อมั้ยมาท่านรู้อะไรไม่เชื่อมาเล่าเรื่องเล็บปีมามาหกจะเป็นเมล็ดเป้าเชื่ออาเปียกเป็นเมล็ดจะไม่เข้าใจเป็นเมล็ดไม่รู้จะเปียกมาสั่นละเข้าในเป็นเนี่ยไอเนี่ยจะก้ารอเล่าหน้าไล่เมล็ดส่วนเนาะเช่นจะไม่ดังมาไม่เชื่อป่าวสาวเนี่ยไม่เชื่อมั้ยน้องเนี่ยมาส่วนเนาะอาตาจ้าตัวเมล็ดส่ว
ရှိစားပြီးဝါကြည့်တောက်တဲ့အရှေ့တငုံဆောင်မောတောက်ပြီးတော့တစ်ပင်အချိန်မှာခြေပြက်လက်ပြက်ထိုင်ချနားလိုက်တယ်အဲ့လိုနားနေရင်ကနေသူခုတ်မဲ့တစ်ပင်ကသူခုတ်ဖြတ်ပြီးပစိမ်ပေါက်ချက်တွေသူကြည့်တယ်စင်ချီရောက်ဓာရှာရလောက်တာရှိနေတဲ့အချိန်နေသူရဲ့ပစိမ်ပေါက်ချက်ကိုကြည့်ပြီးတော်တော်စိတ်ဓာတ်ကြတယ်ဒါပေမဲ့သူကငါရဲရင်မော့ကင်းမိပဲလို့တွေးဆောင်ပြီးရနောက်ဒီလိုတွေးပြရနေ မဖြစ်ဘူးဆိုတာမရှိစေရလို့တွေးတော်ပြရနေထိုင်ရကထားတယ်ပစိန်ကိုယူပြီးတော့အပြင်လွယ်လွယ်ခုန်နေကြတာအဲ့ဒီညမှာတော့သူလင်းစင်ပေါ်ကိုတော့မနေခိုးတွေ့ပြီးတော့တက်လာခဲ့ပေမဲ့မုံညင်းတထုံနဲ့ရေတငုံလောက်တောက်ပြရနေမောင်စမပြိုးခင်မှာနည်းနည်းခြိုက်ခြိုက်အိပ်ပျော်သွားတယ်မနေ့ကထပ်ပို့ပြီးတော့ပင်ပန်းညောင်းညာကြိုက်ခဲလို့နေတာကိုအိပ်ပျော်သွားတယ်ဆိုတော့လေဟောက်လို့တော့နေပါသေးတယ်တန်စင်မက
အကိုင်းလောက်စီရနေလာရောက်အကဲခတ်ပြီးတော့မျက်နှာရှုံမယ်လို့လက်ကနေပြန်ပြေးကြတယ်။ဒါရီတော့သူမသိပါဘူး။သူဘလောက်ကြောင်အိပ်ပျော်မှန်းမသိတဟီဟီတဟင်းဟင်းနဲ့ညင်းညူတဲ့အတန်ကြားတော့မှသူနှစ်ချိုက်စာအိပ်ပျော်နေရကလန့်နိုးလာတာဖတ်တယ်နေလေ။ကြောက်စရာကောင်းလိုက်တာပဝန်းကျင်မှောင်မဲနေရပါလား။ပြီးရနဲ့တဖြက်ဖြက်နဲ့လီတိုးတဲ့အတန်ကိုကြားရပြန်နေဆိုတော့အချာအရွက်လက်အပင်တွေကလွင့်ပြန်လာတဲ့တရွက်လောက်ခတ်တဲ့အတန်တွေကိုထိုးဖောက်လို့ထွက်လာတဲ့တိုးညင်းတဲ့အတန်ကဘဲကလာတလင်းဆိုတာသူစူးစမ်းနေခလလတ်မှရှိတဲ့ထီတဲသစ်ပင်ကြီးစီကနေလာနေအတန်ဖြစ်တယ်ဆိုတာလည်းသူသိလိုက်တယ်အဲ့ဒီသစ်ပင်ကြီးကအခက်အလက်ကစုံနေဆိုပေမဲ့အရွက်တရားမရှိဘူးဘဲမောင်နေရဲဆိုတော့တက်အပ်လေသူမပြောနိုင်အဲ့ဒီသစ်ပင်ရဲ့ကိုင်းချောက်တီပေါ်မှာတော့အသေးချာကြည့်မယ်ဆိုရင်တော့ငကြီးရဲ့နားနေရာလဲတွေ့ရပါသေးတယ်။အရေးအတွက်ကိုတော့ပြန်သူသိတယ်။တစ်ကောင်နှစ်ကောင်သုံးကောင်အ
အဲ့လေလေးကောင်လောက်တော့သူတွေ့ရပေါ့တကောင်းနှစ်ကောင်ကတော့ခက်လန့်လန့်မှာပါအကိုင်းအထက်အောက်မှာဖြစ်ပါတယ်ဘာငတ်တယ်မလဲမသိကြီးတော်အကြီးသားလားပင်လေပြောစင်ရောကြီးတွေလည်းမဖြစ်နိုင်ပင်လေကန်းဆန်ကန်းယိုတန်းတွေမှာမြင်တွေ့နေကြဖြစ်တဲ့ခြေတန်ရှင်ငတ်ကြီးတွေလည်းမဖြစ်နိုင်ပါဘူးသူပါသာဘာငတ်ပဲဖြစ်ဖြစ်သူစိတ်မဝင်စားဘူး သူစိတ်ဝင်တစားရှိပြီးတော့တည်ချင်တာကအပင်ကြီးကနေလွင့်ပြန်ထွက်လာတဲ့ညင်ညူတဲ့အတန်အရင်ငတ်ကြီးတွေရဲ့အတန်တော့မဖြစ်နိုင်ဘူးမကောင်းစွားတွေရဲ့အတန်မေးလားသူတို့တွေရဲ့မော့ကင်းနတ်ဆရာဆိုရင်တော့သိမယ်နဲ့တူပါရဲ့မကောင်းစွားတွေဆိုရင်တော့လေသူတို့မော့ကင်းနတ်ဆရာကကြောက်မှာမဟုတ်သူတို့မျိုးနွယ်စုစီတို့တော့သူပြန်ရောက်လာတော့မှသူပြောပြရအောင်မယ်လို့တွေးတယ်နောက်တစ်တခါနတ်ဆရာကိုခေါ်ခဲ့မ
ตัวเราเอาจีมีเป็นมาเยอะจี้ปอทั้งหลายแต่จีหัวใจแต่ในตู้เยจี้อ่ะเป็นเอาจีมีเป็นหัวชอบตัวเราเฮ้ฮักก็ฮักไปเลยจ้ะตัวมีมาลุล่ะไอ้มองสมบัติเลวเป็นยังจะน่าเป็นยังไงล่ะลูกสาวลูกเป็นจีบีอ๋อสีน่าเป็นมวยจีตะกาวะจงกาสังกาเนตุยรุ่ยล้านเนี่ยสวยกันเนี่ยสวยกันเนี่ยเนี่ยอะไรลูกจงตัวเป็นมาดีเลยกันเนี่ยเป็นลูกเสียดาวเลย มันยังรอดูจริงๆไอ้แค่บีบีป้าแต่มาเลยไม่จ้าป้ามาไม่เชื่อป้ามาเลยไม่เนี่ยจีโจ้เจ้าเนี่ยชาวลาบีโอดูดีอย่างยามาจ้ารอทุสันเนี่ยมีเงินเนี่ยแต่เนี่ยจ้าเนี่ยนั่นสิอาจีสาวมาจีชูรอมูบ้าตัวยังกังชะไอ้กังชะจะคู่ป้าวันนี้เสียดีโอเคบีโอท้าเปลี่ยนตัวเองงั้นสุดแต่จะตัวยังทิ้งนั่นตัวเองแต่เปลี่ยนจะเชื่อกูชาลาบีโอเล่นเจ้าเข้มป้อเปลี่ยนไปเล่นชาลาเต้ บางวันจะคุยลงอ่ะไม่มองใจสิ่งนี้จ้าเลยก็ยิ่งอยู่แต่ในกรอบเพียงจ้าเนี่ยเสียบ้าแต่จบเพียงไอ้รูปเพียงไม่เปลี่ยนรูปบ้างจะเป็นไม่กันเนี่ยจะเชื่อตัวเปียนะจริงจริงสุดเลยสุญญ์เนี่ยแต่ในกูจ้าอย่างเจเน่แต่ในมันลงอ่ะเจน่าจะมาบีเมื่อวานเลยเส้นเส้นเลยลูกไอ้ยากันเนี่ยมันท้าเข้ามาเชื่อเดียวเส้นเท่าเดียวเปียวมาในหลังทางงานเรียวมั่วจีเลยงานเรียวเราเชื่อไม่เรียวโอเคลูก ชาวเมืองเลยมาบอกว่าบุอุรังมาอุนิบยามาบีคือสัญญาณที่รู้ไว้แต่เนี่ยตัวก็สำหรับมองเราจะลองรูปอยู่อังเงี้ยไม่ยากสักเลยจริงๆจะไม่ใช่อะไรมองยิ่งอาจารย์เดียวจะขากลับไปว่าเลยแต่เราสอนเราอย่าว่าบีเชื่อใจมอดเอาไปเนี่ยตัวเล่นเสียงบอกว่าไม่ใจเยลูไปยังพบเป็นเนี่ยเป็นเลยเป็นเสียวเล่นจริงเลยเจ้าจอดเต้นจีเลยยิ่งเต้นจอมปะกูอุติลานี่อาบาละงาพันลูกเราไม่ใช่ไหนมูประตูเลยเร่เลยไปเลยเลย ดีจังปะกูปาลาลูกจานเลยตัวมิวมิวจุ้ยเลยเป็นเลยเป็นมารอตัวตัวหลานนี่เลยเชิงกาลาตัดตัดดาวมะการอบาบูตัวจงเกมยังเกลียริยางาพันลีรีเว็บเชื่อไปอ๋องาพันลีปงเซอมิวมิวเลยจุ้ยบุเรจริงเลยปงเซงารอตัวจะเข้ามามีเงินบุบานะเซวันซาวุรกามีแต่เนตุการอเป็นเอากูมาเซมเป็นในเชจีนี่ไรเต้เลยจี้อาจอมเป็นเสียวจะยุยยุยเชิงกาลาบีเอ็นเอาจอ เลยบอกว่าในตัวเรกูลูลงกวนเนี่ยจุยาบาร์เอลูเล่เพื่อจะได้เลยกองเป็ปปอมาชีเอลูรีเทก้าต้องยังการอเป็นเลยทำยังไงพี่เมย์จะเนี่ยงายยังก้าเป็นลูลูมิวสุเยเลโรมติอาจจะก้าขับบุบเกนโตโตเร่ตัวละเทมารอตันนัดเดชีเร่กากี้อังปงซันจูเร่วิสันทามเบียวบ่าวมิเช่เอ็งจีเช่หัวท้าจารีสุโรจียาระก้าวิลันลายเอเชจีตากาลาจารีปอมา ตัวจีเนียงอ่ะเลจีอ่ะรอเต็งสังลูตัวเร่เลบอกว่าลูเรียเสียวเจ้าเต้เต้พิจารณาไปเปลือบพิจารณาเลี้ยงส่วนเลยตัวตีเร่ที่เลจีเน่ลูเรียก็รอที่ยี่จ้าโกมันลาบุราตีชาวีเสียงจ้ามันตีลูเล่เสียวโกมีอยู่เน่เจ้าสังเจ้าอสอนเน่เน่ใจเปียวเลจีอ่ะเต็งสังตัวรับบ่เสียวเจ้าจีสุดลูจะเต็งเต็งเน่ตัวเนี่ยวิสงเน่ลูบุเรีย เป็นเลยจำยาเรียบเชี่ยบบ่งยาเรียบตัวเรโก้แต่หน้าดินเนี่ยเชี่ยดอ่ะตัวกูยังสัตย์ตัวรีบาละเลยจี้อะไรจะพิบจีเนี่ยเชี่ยวกูเนี่ยมีตัววิเป็นเลยยี่เป็นจี้อ่ะรอตัวเรก้าส่งไปลูเขียนโดดูลุงอายาวการอเมียวลุงเมียวเสลเลยจี้บอกว่าเนี่ยเลยเลี้ยวรอเชี่ยเป็นบ่ชายงาอันนั้นที่ยามาจีมาเรตตาจิโอเตปิโอจอมเป็นเสียวล็อกขนาดเนี่ยเลยจี้อะไรเชี่ยวกูลงเมียตัววันเนี่ย เชื่อมาเราเป็นเลยจำยาเทียนเลยลูกต้องยาวการอเชื่อมาบอกเราจิมยอลูกลูกตาตมารียารอจนในปากกูลานีบีตัวกูเสพยาจีนในไลฟ์เจเนอะไรลุงอายาวการอ
ပင်လေကန်းဆက်သေးတောင်ပြမှာတုံးဆက်ကိုတက်တောင်ကြီးကိုကျိုးရင်နဲ့ဆိုင်ပြီးထန်းလာတဲ့ဆိုတော့တွေ့ရသူကတက်ပင်ဘဝကပြန်ကတိစင်းနေဆက်ကြည့်နေလို့လေမမြင်ရတော့ဘူးလေတနေ့တူကတော့အပင်အောင်ချေရောက်တာနဲ့တောင်ကန်းဆောင်ဘက်ကိုသွားတယ်ဒီနေရာမှာတော့ချောင်းမြောင်ကြည့်ခြင်းဖြစ်လို့သူ့ကိုယ်တော်သူတို့မြင်သွားတယ်ဆိုရင်အလုပ်ပေးမှာမဟုတ်တော့လဲသူသိတယ်သူမြင်တွေ့လိုက်ရတဲ့အဲ့
ကျွန်တော်တို့ကမြန်မာပြည်ကိုတော်တော်များများကိုကောင်းကောင်းမြင်ရတာမြိတ်စုရဲမြို့ကြီးကိုသာပလဲသွားရောက်ခဲ့ဘူးလို့အဲ့ဒီမြို့တွေမှာမြင်တွေ့ခဲ့ရတယ်လူမျိုးစုရဲ့မျက်နှာတွေနဲ့မတူပါဘူးအောက်ပါရှမ်းပြက်ကန်ရှိုးရီအောင်ဆိုလိုတာပါအဲ့ဒီမှာကလည်းပစ္စည်းတွေသွားရောက်ဘူးတယ်သူတို့ရဲ့မျက်နှာပုံမှန်တဲ့တံမျိုးလည်းမဟုတ်အဲ့လိုဆိုဘယ်လိုလူစားတွေပါလဲ လေတက်မှာကြားနေရတယ်သူတို့စကားတက်နေရမာရီကျော်ရင်စောင်းကြီးပြောနေရသလားရန်လိုရန်ဖြစ်နေရပဲလားသူတို့တွေကတောအဆက်မှာနားနေထိုင်နေလိုက်တယ်ဒါပေမဲ့သူတို့မျက်စီအစုံကတော့အငိမ့်မနေဝေးဝိုက်ပြီးတော့ကြည့်နေရပါသူတို့ရှိရာအပေါ်ဘက်ကိုလည်းတယောက်တော့သူကစူးစိုက်ပြီးတော့ကြည့်တယ်သူရဲ့ကိုလေးကိုတော့ရိုးလိုက်ပြီးအသက်ကိုပင်ပြင်းပြင်းမရှူရဲ့ အဲ့လူကတော့သူ့အမြင်တွေ့သွားတာလားမသိသူတို့ရှိရပါစူးဆိုက်ကြည့်နေရလက်ထဲမှာရှိရတဲ့နက်နက်ထိုးချိန်လာတဲ့ဆိုတော့သူကခေါင်းကုန်ပြီးတော့မျက်နှာဝတ်ထားလိုက်တယ်လွန်စွာပဲတုန်လှုပ်သွားပါတယ်ဒါနဲ့ဟဲပပတ်တပုံးကျဆွာနဲ့ရီမောလိုက်တဲ့အတန်နေကြောင့်သူကရဲကိုပြီးတော့မှခေါင်းထောင်ကုန်ကြည့်လိုက်တယ်တော်သေးရပေါ့သူ့ကိုပြစ်လိုက်တာမဟုတ်သူ့ရဲ့အရှိတောင်ဆောင်းမှာပေါက်နေတဲ့ပင်ကြ
မြောက်ကောင်အရေးခွန်နွားပိုက်ခွဲဦးနှုတ်ပြီးတော့တစိုးတို့မိခင်ပြီးတက်ညီလက်ညီနဲ့လှုပ်နေကြတယ်သူတို့လူမျိုးစုလိုပဲစီလုံးစွာနဲ့လောက်ကင်ကြားရပဲလားသူတို့အဲ့လိုရှိနေတဲ့ချိန်သူကတော့အဲ့ဒီနေရာလေးကစောက်ခွာလာခဲ့ပြီးတော့တော်လန်လေးအတိုင်းချုံနယ်တွေကိုပြေးစင်းနေထို့လိုစုတစုရှိရဲ့တောဆက်ကိုပါသူကတော့အလင်းအမြန်ပြေးသွားနေရခြင်းအဲ့ဒီလူစုတစုကတောအုပ်ထဲဝင်လာကြပါရဲ့နဲ့ မျက်ခြေပြတ်သွားမှဆိုးလို့ဖြစ်ပါတယ်တော့ကတော့အောက်ပေါင်းရှုပ်တာကိုတော်ဒရိုက်စန်ရဲ့သွာလန်းလာလန်းသူတို့သွာလန်းလာလန်းမရှိဘူးဆိုတော့ချုံနွေတော်တို့ရှောက်လာတဲ့လမ်းတွေကိုတော့ထွင်းပြီးတော့မှသွားရခြင်းကြောင့်မို့ရှေ့ကိုသူသွားမယ်ဆိုရင်တော့နောက်လူလိုက်ဖို့လည်းမလွယ်တော်တို့သွားရင်ကသူစွတ်တောင်းမိရကအဲ့ဒီလူတစုတောင်ပြန်တောင်းဆက်မှာပဲရှိနေကြစေခြင်းပဲဖြစ်ပါတယ် ဒါမှသာလေမျက်ခြေမပြတ်စောင့်ကြည့်နိုင်မယ်မဟုတ်ပါလားသူကစွတ်တောင်းပြည်တယ်လို့ပြောပါမယ်စိုးရင်ကြောင်းကြတဲ့စိတ်နဲ့အချိန်ကြာကြာတောတိုးလာခဲ့ရတာပါတောဆက်ကိုသူရောက်တော့သူတို့ရင်နဲ့အတော်လန်းလန်းတောဆက်ကိုရောက်လာရဲဆိုပေမဲ့အဲ့ဒီလူစုရှိနေသေးရကြောင့်ဂျင်းနဲ့မိတယ်သူလိုမင်းစွာစိတ်ဝင်စားနေတာကကင်တိုတိုလူမျိုးစုမဟုတ်ဘဲနဲ့သူတို့လူသက်ဖြစ်နေကြခြင်းကိုလည်းမဟုတ်သူတို့မန
ပြီးတော့အားလုံးရဲ့မျက်စိတွေမှာလည်းတက်တာကြီးပေါ်မှာပဲအာရုံစိုက်နေကြတယ်။တယောက်နဲ့တယောက်ကလည်းသင်္ကာမကင်းမယုံရဲတဲ့အကြည့်တွေဖြစ်နေကြပြီးတက်တာပေါ်လျှောက်သွားတဲ့အကြည့်တွေမှာတော့တက်မှတ်ခြင်းတွေကလည်းပါနေပြန်ပါတယ်။သူရဲ့အကြည့်တွေပင်လည်းတမျိုးဖြစ်နေရဲ့လို့ထင်ရတယ်။တောဆက်ရောက်ပြီဆိုတော့သူတို့နဲ့ဘယ်လောက်ပဲအလန်းဝေးပါစေအနာကက်ရှောက်ဖို့ဆိုတာကလွယ်လုံးပါတယ်။ ဒါနဲ့သူကတော့တောဆက်အတွင်းစကြနနာချုံနွယ်ရင်းရှက်တမ်းပြီးတော့ပေါက်ရောက်နေတဲ့တပင်ကြီးငယ်တွေရဲ့အနောက်ကနေခိုးကြောင်ခိုးဝက်တိတ်စိတ်ငြိမ်သက်စွာနဲ့သွားတယ်။သူ့တို့သူတို့အလင်းဦးစွာတွေ့သွားလို့ရတော့မဖြစ်ဘူး။ဒါနဲ့သူကဆက်စုတက်တဲ့သူတယောက်မဟုတ်ပဲမဲ့တိကျနာတွေကသူ့မှာတိတ်ပြီးများနေပြန်တယ်။အဲ့ဒီမှာတော့ဖြောက်ကနေဆိုတဲ့အတန်ကြီးပေါ်လာတယ်။အဲ့ဒါမှာဒုက္ခသူတို့
ตาจีโอพ่นไปโยจีนี่จ้าเลยตัวเราเรียกสิ่งเดียวตาตาจีเอ็ดเวงโอช่างนี่จ้าลูกจอดียาบ่แต่ในตัวเหี้ยกูไปโยเชี่ยกูทัดดูเลยอ๋อเลยตาตาจีเนี่ยเอ็ดเจ้าแต่ปัจจัยอะไรบ้างล่ะจีสันเป็นเรื่อยเลยป้าดีเลยช่วยเป็นเลยช่วยยังเป็นเรื่อยมาห้องมาเลยโยดีลูเรียเป็นเลยจำยาเรื่อยสิ่งแต่เส้นเป็นอยู่ล่ะจ้าเนี่ยดูเลย เออลูลูเจ้าเย็นลาเรปูนอมาปอบาบูลูยาใจใครไปยอมมาตัดเส้นจูลาจ่าเรปูจริงเลยเลยจีสามยูซาร์วาตุโรเป็นเลยจำยาลูเทียลูต้องยากุตัดเส้นไรเดจารุยาบาบเจลูจันลาวทีมัสยาชินีลูโร
ตัวเราง่ายกว่าจริงๆก็ตัวเองมีงูจะมีพิษสิบาร์เลยฮะตัวเราดีแต่ตาจูเปลี่ยนไปหลายปีจีมาลายต่อจีเนี่ยคัดเลยต่อกันเราเนี่ยต่อจังกูรอเจ้าส่วนจริงๆมาจริงเลยอาเราไม่รู้จริงเลยอะต่อจังพ่อมาสิโลแต่ตาเราอยากพิสูจน์กูชูโลยันอ่ะอันนี้ต่อจังเนี่ยมาพ่นโลยามาเลยตัวจริงๆเนี่ยสุดเลยแต่หน้าตาจูจ้าเราเดือดร้อนตัวเลย อุ้งสาวเนี่ยตัวพี่ป๋องยาเนี่ยตัวแล้วเธอมาเชื่อตั้งแต่จีเนี่ยต่อจังกูพี่ขับไปอ๋อพี่สีเป็นไรจ้าไอ้หน้าตัวตัวก็เป็นเลยเจ้าเนี่ยตัวเรกูสก้าเชยจีเนี่ยเปลี่ยนเตะเตะกวยกวยสก้าแต่จ้าอย่าเป็นไม่ตัวน้ำเลยเรียบตาสก้าสุรอไปเปลี่ยนจ้ามันเลยมันดีไอ้ลูกยาสก้าส่งน้าเนี่ยไอ้ลูกเดินสู้อัตตาจีกูเทมโปโลคีสจ้าปองเปลี่ยนมาเลยเจ้าเนี่ยตัวรอ ดีแต่ลงชาวเมืองเนี่ยชาวเนี่ยจะคุณน่ากูพี่บีกันเดตัดตาจิวรอตัวรู้ว่าเปียวเตะตัวจาราบาลีไอ้ลูดซัวอันนั้นขันเลยละงานนี่ตัวชาวเมืองเปียวปงกวยไรเดจอดียาบอตัวรู้ชาวตัวนี้ยังก็ตัวเย็นเล่นเส้นสีอ่ะเป็นเนี่ยเส้นจังแบบเส้นนี้จะมาจังจ้าจ้ามารอคือไอ้เจ้าเววิชาวเขวาบีตัวอะไรอ๋อเลยชาวเนี่ยไปปังนี่เนี่ยพ่อเนี่ยโชจิจะคุ ดีลูซัวโรโชจิโกโรจุยาวิสุรานีเช็ดแต่ลายปีนาสการีจะเอาจะเป่าเปลี่ยนปีนาโตตัดตาจิโกชาโลอันนี้โชจิอัจจุนชาวเนเปียปังนิโกโรตัวข้ามาใช้สวยลุนเนปิจารีเนเข้าทรวงเชนเลนเนจารีการโรลงจงใช้ชายาเรชาวเนเปียจะคุอันนักเวก้าปวงนานิจ้าจิเมพิบารี อาจารย์จารอชาวเนเชนเลนตัวละเจ้าชัวว่ากูเทนเทนจีจุยลายาเรคามาตูโลเมนสวามาอันอ่อนตัวเลยสารงาตูเทนาราเรก้าชัวเยลูตาพิบีเรนาวเนนนาซาชาวเนเชนตัวลีโรมาเจ้าหลังกูพิมันตีโรราจารีการอเคตานาเนบีตัดตาจีอาหลังกูจุนเตยูตุนตัวบาร์เลยตัวอาจารย์เนบีเลยทุ่มลานายจารอบุอาเทมาเบย์บาริลงนี่จาราบาลี ตีโลเป้เมตัวไล่วันไปโรเลมตัววันจานเนตัวเราเนี่ยมาเป้เสียชีวิตเลยสิเนสงสัยโลนี่บาร์เลยที่จาร์มารอไปโรเป็นลาเลมติมีกันเนี่ยจะเช็คเช็คไปโรไอ้เปียวตัวเลยเปล่าจ้าจ้าไม่ยอมไอ้เปียวตัวเมมติตัวเชื่อกูจะส่งใจยากาสกายนาร์เรสโรตุลันโนตัวเราตัวเช่นนี้มาเลยใช่เด้เนี่ยมันจีเย่มันจีสาวันเนี่ยเสียที่อันนี้เปียวไรเด้ แล้วมาลงคันเชียร์มวยจี้ตัวเองเชื่อว่ากูจะไปทาราบ้าแต่เนี่ยตัวก็แล้วเธอมาเชียร์ด่ากูซะเนี่ยแต่ยูกูสกันเลยจ้าเนี่ยตัวมาเจ้าสิเดียวไปอยู่คอนเวนต์ตัดที่สีลายรถเธอเนี่ยทีมวยเล่ากันรู้ตัวมั้งบุ๊บจีจ้าเนี่ยงั้นแม่ผู้จี้เชียงกูเป็นเลยคุยกันตัวยังไม่ละมวยจี้ยังไปทายชีกูรอบเป็นตัวเล่าว่าเล่าช้าจะมันเล่าไปเนี่ยเป็นเลยนี่ทางกันเนี่ยข้ากูกุยนุทายเป็นเลยนี่ทามารอ อาทิตย์สุดท้ายนี้ชาวชิงสุดโลมวยจี้เอทำมาเลยเป็นจิวเล็กกะจ้าจีเนตุทลายจ้าตัวเรียกพี่กันเนี่ยเป็นชั่วโลมวยจี้ตัวเรียกตุ้มยันเอาเปลี่ยนไปยอมมาลุ้นเส้นลาโรเป็นเส้นอัจฉริยะกว่านาจ้ากับยังกติช่วยเท่าไรเด้งานจี้จี้ช่วยเปียเปียนี่สู้สู้อันนั้นเนี่ยอุกังเปียลูเปียเข็มเส้นนี่ชาเรมวยจี้เอขนาดกว่าจนเลยเลวยันโลอามีพี่เอาไปงาเมียเปียงโอจะเบาเบาใจขนาดนี้สุดโลตัวเทนั่นเนี่ย ที่เราที่ยอมยันสังเกตเส้นนี้สุดโลตัวจะส่งยินเสียงพิบยามาเลยมวยจีอันนี้เจ้าสามลูกเป็นไหมไอ้ลูดซูยันนี้ก็รู้สิ่งนี้ไอ้เรื่องจักรโลตัวกันเขาเนี่ยพิวามะไอ้ลูซูไลกูเรามาสิลูนี่ตีหาจังบ่ตัวไอ้พิวนี่เสมาเวทว่าตัวจ้าวินารอมติตัวเอชยาวกามวยจีเย็บไปท่าจังอ่ะลมยาวตัวไหนเนี่ยสุดโลแล้วแค่เนี่ยมวยจีขนาดกูโก้เนี่ยจะไปอยู่พิโล และเทมาเชียจ้าเนี่ยอาจจะเป้าหมายสว่าทุกคนเป็นไรเดตัวเองเล่าชามูเชกงเล็บเป็นจ้าตัวเราไม่จีอะไรยังน้อยไปตัวเองจะโกงเงาเลยไม่ตัวเองก็สู้สู้ช่วยลูกไอ้หน้าตัวตัวอาจจะจะเล่นเนี่ยไล่กูไปกูเล่นจีบเนี่ยจอดียาบอตัวเองเพียงไปดูมามันเมียนลูกจานเนี่ยตัวก็ล้มเหม็นสว่าเลยเป็นมันตัววิสุโรมีปอมาเป็นเล่นเล่นไปขนาดไหนใส่แป้งแป้งมือเรียวมูเล่าเล่นมาเล่าชนะ ที่เราจะมีมารอไอ้ลูดซูตัวมีนตัวบุเล่มาเลยบ้าบุเปลี่ยนแปลงไปอยู่คู่กับบุมาเปลี่ยนเลยเนี่ยไอ้เราช่องทรัพย์ที่ไหนส่วนเป็นชีมามาฮุบเมื่อสิ่งสองกูรอไม่ทันเลยเดน้ากูรอส่วนทันเลยเด
Nani, amui ni e chare ka, sa lao lu la ba bi, ta ne tu ka ro, psi li swa ne ta lu, mui ji e a ta ta dong go pe pi o ma kai wa lai de, ma ta nai mu li. Nga ba zon go ro pshin tu a sing sa re. Mui ta go, sa pu re so me, she long piao sa pu jin ma. A ku mui ta o ro, a sing sa jin pshin lo, nga ba zon a sing sa ta lo ma ho. A ta nyan ni yong le a nyang ma ta wa ya wa di e, a mien nga le ma pshin. Chu re ya ta, ngane esha ta ro khan sa me re. Cho zing a a ta psa ta cha mo, ngana ga ro, tui psa ta cha mo, ngan ji ji, a cho ye gu ta, tu sh tau ni ya ta lo, a mien ma psa te a ta ri gu ro pshin tu, miu ma cha wabu, tui to psa lai de. Sa lam zeno a ne nge pji piang tuan re lu su ya ma po, tuwa lai gu pa gu lan bi ji lai to, te se lo ni re, ho go ho ye la. Tu re te ma shi ni ti la, ma shi ro ra la, tu a ra ro ma ti u. Mao sa bin piu ni bi, tu ba sa lo yi kao mle sin na re. Tu len sen shen ni yao bian ya ma la. Lan gu a drill wen zi ya ma la. Tu a di ni ya ma, ay bi yo sao ni ya ma la, ba sa lo yi kao mle. She sa bi yo le, tu ma sin sa te ao pse te. Nao song ma ra tu a, song pse te te ko chan lai ba re. Lan gu a drill gu lai bi yo, wen tu a me lo song pse lai te. A mao du o a gu, bong shu, kwe shu, wen bi ya nao do, tu ga ro ni ya ga ta re. ဒေချာရင်အတွက်လိုင်းကူအဝနဲ့ပတ်ဝန်းကျင်ဝေးဝိုင်းကြည့်ရဲဒိတ်စိန်ငိမ့်တဲ့နေရာတော့ဟုတ်ပြီလိုင်းကူရှိရတော့ရွေ့ရွေ့ချင်းကတ်သွားတယ်အကအကွယ်နဲ့အမောင်ရိတ်တေကိုအားပြူသွားလိုက်တယ်လိုင်းကူကနာရောက်ပါပြီတတိယရော့ဖြင့်အလင်းမပြတ်ထားရပါတယ်ဒါရီကတော့မဲမဲအရေးတတန်တစ်ခုနဲ့ပပင်းတိုးပြန်ပါတယ်အဲ့ဒီမှာတော့သူကထိတ်လန့်တကြအားကနေထောက်အော်တာနောက်ဘက်ကသူလှည့်ပြီးတယ် ထိုးလူတစုရိယာအထဲမှာရှိနေသေးရပဲတော်သေးရပေါ့လိုင်ကူပြုံထွက်လာတဲ့အဲ့လူစုလူတယောက်နဲ့ပဲသူကထိတ်တိုက်တွေ့လို့အဲ့လူကသူ့ကိုရှုပ်တည့်မမျှော်လင့်မနဲ့တွေ့လိုက်လေချင်းသူ့ရဲ့ပုံမှန်သက်တမ်းကလည်းစပင်စုပ်ဖွာဖွာသွေးတန်ရရနေဆိုတော့နာနာပါဝကောင်လို့ထင်သွားတာကြောင့်လားတော့မသိလမ်းပြန့်ပြီးတော့မှတဲ့တင်ကငင်းငိုင်သွားတဲ့ပုံစက္ကန့်ပိုင်အချိန်လေးမှပဲလေသူ့အဝေးကိုရောက်သွားပါတယ်အ
မြင်ကွင်းနဲ့နေရာကနေပြောက်ွယ်လို့မမြင်ကွင်းရအောင်ရှောက်ပြီလေသူရှိမှသူတို့တော့တိသွားလောက်ပြီတနေ့သူကတော့ချင်းဦးတက်ရပြေးတယ်မောင်နဲ့မမေတို့ကဝေကနဲ့လာခဲ့ကြတော့ဖေရောက်လို့ပေါက်မှလည်းမသိသူလင်းစင်နေရာလဲသူမပြန်တတ်တော့ဘူးတနေ့သူတို့ကသူ့နောက်ကိုလိုက်လာကြောက်ပုံလည်းမတူတနေ့သူကတော့မြေပြောင်ပြောင်တက်တပင်အောက်ချီမှာတော့ခြေပြက်လက်ပြက်ထိုင်ချလိုက်တယ်သူကတော့တော်တော်လေးမောနေပြီရှင်နေလက်
ဒါပေမဲ့မကြခင်အချိန်လေးမှာတော့သူအိပ်ပျော်သွားတယ်ဘလောက်ကြောင့်အိပ်ပျော်သွားမလဲမသိ။စူညံနေရမြောက်တအုပ်စီကနေအတန်ကြားရတယ်ဆိုတော့အိပ်ရကနေနိုးလာပါတယ်။ဘဝတော့ဆင်းဆင်းလင်းပြီ။အဲ့ဒီညာသူကအဖြစ်အပျက်တွေကိုတတိယလိုက်တော့ခပြားကတိထားတယ်။သူကန်ကောင်းလို့ပေါ့။သူရှိရနေရတော့အဲ့လူတစုရှောင်းမလာသိလို့။သူကိုယ်တော့လိုက်ရှာကြလိမ့်မယ်။အလို့ပေးကြလိမ့်မယ်လဲမထင်။သူတို့ကိုစီရတော့တနတ်
သည်ခလန်လန်အတော်လန်လန်အဝေးကြီးရနေရှိနေကြမယ်ဆိုရင်တော့အကြောင်းမဟုတ်နင်းနီနာရှိနေကြရင်တော့မလွဲအဝေးမှာရှိနေကြအောင်တော့ဦးတီလျှောက်လာခဲ့ခြင်းရဦးတီလျှောက်လန်းလာခဲ့ခြင်းရထိတ်တာရင်ဆိုင်ရမယ်ဆိုရင်တော့အခက်ပဲကံကိုယ်သာလက်ပိုင်ကြည့်နေရတော့မယ်ပုံရှေ့သွားရကောင်းတော့နောက်ပြန်လှည့်ရကောင်းတော့သူဝေခွဲလို့လည်းမတတ်သူ့ရဲ့ဆက်စုမိခြင်းရသူ့ကိုယ်တော့အခက်တွေ့စေပြီဟိုးအဝေးရကျွန်းလေးကျွန်းရှိကြရဆိုပါမယ်သူ့ရဲ့မိသားစုကသူ့ပြန်အောင်စောင့်နေကြတော့မှာသူဘယ်လိုလုပ်ရမလဲသူတို့တွေကဒီကျွန်းမှာနေကြတော့မှာလားတနေ့အောင်ထွက်သွားမလားခက်ပြီအခုနေခါကြတော့မှာသူလင့်စင်ရှိရာကိုအရောက်သွားနိုင်မယ်ဆိုရင်တော့ဘလောက်ကောင်းမလဲသူ့အတွက်လုံကြုံစိတ်ချရတဲ့နေရာလေးလေအဲ့ဒီလင့်စင်နေရာလေးကနေ तू ဟာဒီကျုံးကနေခွာမခွာသိနိုင်တယ်ပင်လေပင်ကြီးကိုလည်းလှမ်းပြီးတော့တွေ့ရတယ်သူတို့လေကိုတော့စီးပြီးတော့မှလည်းမြင်ရပါတယ်ဒီတိုင်းနေလို့ကတော့မဖြစ်ကံကိုယ်ရုံပြီးစူးပုံနင်းတယ်လို့လောက်ရတော့မှာပေါ့သူ့ရဲ့လင့်စင်ရှိရာမှန်းပြီး तू သွားမယ်ဒါနဲ့ तू ကတော့ဓာတ်ကိုကြစ်ပါနေအောင်စောက်ကန်ပေးရတယ်နေရာကနေချေးဆပြီးတော့လှမ်းလိုက်ပါတယ်ဖြန်းဆိုတဲ့အတန်နဲ့တကူလုံးထုပူသွားတာသူရဲ့ညာဘက်ပိုင်းတစ်ခုလုံးကတော့နေညောင်ရောက်တန်းလို့
จากกามูเลตันเปียวมันตัวเต็นนั้นตาบัวเรียตีสิขันยูปิดาตัวลูกเมียวกากาแต่ไม่รู้จะยังมุจอดียาบ่เขาเปียวเปียวเงี้ยเงี้ยตาส่วนเนาะตัวอาส่งชุดชั้นในเนี่ยแต่เรามาจากกามูว่าเป็นเรื่องในใจจ้าจากกามูว่ารอเป็นคนยากอดแต่เนี่ยตัวใส่สูตรด้านทรัพย์ยอตัวลูกเมียวจึงอบายลูบาลีเป็นเนี่ยตายใจเด Tu lu miao shu gu san zhen ne tu lu miao zhang zhong e no nya lan ne shai de. Tu de che bian bian shai lai to tu a song piang chua tu a ta pari. Aku tu o shai da ga ro do ta zhang so be me. Kwa no ten ne a ma mo lo be ba la wa ne shai ne so ma lai da. Di ni a ma ro ta ga mo zhe zhu ten ya ba di re. Tu a le lu ga wa zhen ne lu ten ya ba me a te ga le nye ra. Ta se te ye zhong e zhap da de li. Aku le zi. ที่จนจีมาตัวรู้จีสิเอลุเทนารีจำเป็นไหมใส่โลโก้โลนีโร่ตัวแต่เย่เย่อตามเมเมมจะลองผิวผิวสเปนสักพักลุจยากุโร่แต่สิ่งที่เอลุเทนานี่ที่นั่นตัวเร่จำนั่นจะจำอ๋อไม่เร่แต่สิ่งที่เอ็มพิจารณาหมู่ลูตาจะยอมมันตีไล่จานเน่และเทมาสิเอตันนันเน่กับยากยาทั่วไปอยู่เป็นไรเป็นไหมอะไรลัวลุทัวตัวเร่เช่นตัวพิพิเอไม่สวยพิพิเอตัวรู้เรื่องว่าจะกุโร่ตีตัวเร่เป็นเนตุเร่ อันลบไปลงมาเพียบเลยที่นี่มารอตัวเองสนาตาเลยมาเข้าอันเราเองสนาแต่ส่งเดียวกันที่นู้นเรียกว่าจะกูตีตัวลงมาเพียบผู้ตีตัวกูเลยตัวเราอันลบไปลงมาเพียบจานเนี่ยมันนับเป็นอาจารย์ตัวเราดีจังอะความเองดีจังดีแรงกูเย่อันนี้อาจารย์มีปงเนียวสวยอยู่บ่อยงาปังปังลูวิจันสุรังเก็บไปตัวเราเรียตัวเองต้องเชื่อบริบาร์จ่ายจีจ้างเวนทันสามเย็นเนี่ย เนี่ยมาปีเรียนเช้าหน้าจ้าจิมเชื่อไปตัวรู้งานยังมารอจ้ากามัวจะจีสิสิ่งเอเชียชูริยาเป็นกามาเลยเนี่ยมาปีไม่จงสุชีเลยเจริญขี้กาอัลลามาเป็นเลดมยาเลยจีเนสโซเนคิกาลามาเก้าสุรากุขึ้นยืนรู้เป็นเลดมยาริกาตัวรู้เนี่ยจุยสุรอการสมมติจ้าวิจ้าสิมาเยเลียจันลูสุวามี เป็นเลยจำยาเลยจี้อาเจ้าอสิลาปามีนาอุนนภะชาวโลกมลุยตาไทยใจยันสายพิจารคใจเนียมารอตุรุริกาลุยเอ้าเป็นเนตีเรศวเมและเนเอ้าตาเจนสนิทจ่าเลยจันทาบิโยใจขยิตมารีพิจารยาจันนิจ่าเป็นเลยจำยาเลยจี้อุตุรุริกาติงไปนายจันเมพิจารเสียงชาวไลเมศวเนอตุรุปกาอาเยาจ่าสมบิโยเป็นเลยจำยารุปกานัสเนียจ่าย เอเชียพามีไลเดเป็นเลดมยาตงยาวกาจำยาเก่าสองป่าวมาเองแต่เนเปเป็นเลดมยาเรจ่ายไข่ลุยทารีเจดนาพิสิอสองตตาจีจะลงกูเป็นเลชาไลปาดีเรดีเจดนาเรกูโรตุรุเควเวชูจามีและจะรอเควเวชูจาลัวเลมเพื่ออะคุมาตุรุชีดันสมีเพียงอุทนาเกจาราบะตัวเลียวจะเก่าเก่าแต่อยู่ตัวลูกกาเลมเพื่อจำเป็นไหม จะจริงจากการมุ่ยขั้นขึ้นมุ่ยจะเสร็จปีโลตุรุท่านนี้ก็เป็นใจยามเมื่อส่วนเนาะเว้นปีโอมาแต่อยู่ตัวเมย์จะมั่งเหยียท่านนับเป็นยามปีโอมาเอเจนเจนสี่เอเจนจะสู้จะเวรลายยามจูเมย์จะเกลือดีงานยามเทียใจเปิดใจตัวปารีส่วนเนาะเจนนี่ตุรุยาใจเปิดใจมีตาสู้สวยมือเรโก้ควยเว็บปีโบส่งเพื่อไทยท่านนี่ตุรุยาดีจังอุลังเกจาราบะ ต้องเป็นลูกข้อยามีจำยาต้องยาจูโก้โคลาจิงาตุรุริยาดีเป็นเลี้ยงจวนเล่เล่จะสานิทายจ่าเรศรอดีตาจวนเจเนตุรีพิจารณาเจ้าเสด็จนาตั้งยาเลี้ยงยมีปงกูตุรุกูเมื่อเส้นส่วนอยู่ท่าบุญอัจจวะซีเซนไลปีเนี่ยปงยงโลยาบียาเนตุรุลุต้องยากรอต้องเต็มปูกุเลจากามุกาซีเซนส่งพิจารณาบีบาบี ใจแม่เลยจงกูเชิงกันไล่เนี่ยมาเลยจี้ยาเจ้าสาวเจ้าส่วนนี้เนี่ยใจมีโลแต่ยังสาวข้างยันตัวเรื่อยใช่ไหมคุณก้าวชูโลเป็นเลยจำยาต้องยากาป้องกันลาจ่าเรศรอแบบเช่นมันเนี่ยแต่เพียงไล่ยาโรราแต่ในตัวเรียอาเจ็บว่าแต่เกลี่ยเลยได้สิเนี่ยเสด็จนาตัดดาวแต่อยู่ลาจังมากันอ่อนเลยสวาบิเจ้าหลังกูจะคู่กูจุยรันเนี่ยอะไรเนี่ยเรามาเมียวเลี้ยงบิโอ พอท่านไล่ผู้ซีซันเนี่ยจะจงลงตัวรู้จีตาเสียลุเทน่าจำเป็นไหมอายาชอบมวยพี่เป็นลายลุเลเทนเนี่ยมีปองยงกุโรจะตีน้าเลตละสวยมาจ่ายอาจารย์จะโดนเล่นตัวพิศรอฉันเนี่ยอะไรแรงกูมาไปเองไรเดน่าจะจันนิมันเนี่ย
จงอาควาบีอันเนี่ยมีมิวสิมยันเนี่ยเป็นหัวตัวบุษงเพื่อเดี๋ยวมารอดูกันยาตัวเอ็ปันสังจางเวนจ้าลูอะไรจางหลังกูเอาว่ากูตัวช่วยลามาลูจะยาวเนี่ยเป็นตัวรอรับอ่ะไอ้ลูกก็รอตัวเลี้ยมาพันนายเจ้ช่วยจีลุ่มยังตัวเลยตัวรอจอมาลูชินี่เป็นตัวรู้เนื้อว่าจะเดียวเลยตีตัวลาบี ที่เราสู้รบกับจอมวิ่งสับปะทะมาสิ่งเสียงมันน่าสงสารจงอันนี้ความบูรณาแบบเช่นไหนเนาะบุที่จอมบอกมาสิ่งนี้อะไรลูเรกอร์ลูเปลวอะไรแบบเช่นแต่เรามาอะไรลูที่เอาเทพเชื่อปาลีซาอาจารย์ปังพอร์ชินีเอามาลาจามาบ่ที่จอมมาอะไรลูเป็นอาจารย์ลูสูเรกาโกชินีตีนาลาแต่จังมุลูจักกามัวสิ่งงูชัดเจนสุดโลกที่สวยเลยเดียร์ยังกันลูตัวอย่างชาบิโอตัวเต็มเอง แต่ฉันรู้เรื่องเสียส่วนเลยตัวเดียวไหมจอมารอลูดาเดียวมาไม่ใช่มาเสียงสมัยนี้เป็นคนตัวคีสเมย์แต่จำวันนั้นนี่มันน่าสงสารตัวเรียงานแต่ตาบุกโกซีเท่าอยู่เผาซาบิโอมาลูชาพูดบุญอัจจวะทุนลากิจาบารีเสียงโมกี้อารอมาวันนี้แม่มาจ้องชงกูจูโลเอเยสุนบิโอทุนลากิบเมย์เล่นเสียงเสียงกูรอเป็นไม่ยาวนานกี่บาบุ ยาวยาวไปยาวมาเอ็ดเซนลาวีเล็บเสด็จจามูมาจัดตาลีเอซองแต่ตะเป็นชะมารอกว้างสองจักรกูจักกาคุลูคุลูเนนีเรจาริกาแต่ยาจานาโคเอซันไลเต้เปิดใจนายมาเลยมาตีสิกาเช่าเลนีปีลูลารอมาตีเมกเนตเช่พิจตัวไลแต่เช่และนูลาไลเน่โมเซนเซนเลนลาเกบีในลงในอะไรใจเซนนีเซ เล่นเสียงเสียงมันเปียกตัวยาวออกมาดีจอมปอมาตุยเอตเชนในทางยืดจวบเล่นเสียงในยาตาเล่ใส่ชายาเร่จำเป็นไหมดีจอมาอู่เล่นสวาตุช่วยขวายาเมอะไรรู้อะไรมาเพื่อดีดีจอมจีปอมาตุโรชินิติโรลุยเล่นจักรรอบเพียงสี่ลุ่มมาเล่มาหกจุยนี่จาวาเร่ลุ่มส่งเพียงลายบียาเน่อะไรนี่อะไรนี่คัดตัวเสาร์ลากิไลเต้ อะไรโลจางจีมยาวจีเน่จีจีจางจีโจโจเสาร์ลาเกียกะโมเนียเป็นเนโกจุยาเรสโรอังเงมยาสุยูซาไลปารีซาลาวเนียวแต่เนตัวอาตางเงินซาเนโรเจงเนสุเรตันนัตเตเปียนจันลาเรเชอาปาวเกตันเนอจูตุเยเชตลาวนาเรปูเกเนปเชตัวระกันดิโลโปเชติตัวเรตัวโรตุโรมยาจุยตัวจับเวลา เราจะเช็ดทับจะเป็นเมตุการอจังโจลีเอากูพิสันลาเรยาวลีอาจารย์เสบียวมาพิจารณาเก็บไปพิจัยมาอาจจะฉันทายาชามาลีจุ้ยวันนี้ลูกเราไม่เชื่อผู้เมียเป้ากลิ่นอัจฉริยะมารอเมียจุ้ยลายยาเรเมียงกวนเจ้าตัวเอ็มจะมาอ้าอ้าเต็มไปหมดหัวเมียวันตาเล็บเสด็จเมียวเล่นเมเนจอนสกูเช้าลาเราเจ้ามาตุลีทางเกเรต่างคนเนียตัวเราอายาวันตาเนจอนสกับจีเร อ่ะบอสิมีอย่างจริงเลยบอกว่าตัวเล่นเบียบเจนี่จ้าระเป็นโลกเบียบเลี้ยงเนี่ยตัวยาบ้ามาเลยแต่เนี่ยตัวก็จะว่าเจ้าก็เปลี่ยนมีเปลี่ยนเงี้ยเจนี่จะเป็นแม่ตัวก็จะเสนียกูรอเนี่ยจะเอเป็นมาเข้ามาบุใส่ชายาเราเดนี่ยาเราเจ้าจ้าจะเป็นกูเชื่อเลยเจนี่งั้นเนี่ยตาเรียต้องเบียบเช่าเนี่ยบีตัวตาช่างจีเลยอ่ะลูลีเชื่อมาเลยจ้าตัวยาลีอยู่รอแต่เนี่ยจีเนี่ยจะเข้าเชื่อเสียเป็นไรเด ที่เราดีจอมารอตัวช่วยความรู้ไม่ใช่เอาเล่าจ้าเป็นแต่ไหนน้อมารอที่เราดีจงอันนี้ความตัวเปียวมาตัวอะไรตัวยังไม่ตั้งสูเนี่ยเปียไม่ส่งนายโบเลยจีโอเทรนเปียวมาเปียยามาโบเปล่าจ้าเอาไม่เลยเราตัวไม่ตีบุตัวเราก็รอตัวเลี้ยวเพื่อสิเปียวตัวเราดีจงอันนี้ช่วยความตัวไม่ส่งยันเราเลยจะมาโบจะมาโบยันเนาะจงอันนี้ช่วยจีลุ่มยาวโบยันลีเล่ไม่ใช่เราบุษรอจะเอาเทมาเวตัวก็ลูกเพียงเปียว ตัวก็ตัวเต็มแต่เพื่อจารอเมลูเรก็ชาวเมจะลงส่วนน้อยเลยไม่รวยว่าล่ะตัวเราเล่นเสียงชี้เรียนยาวเอเชียตัวไหนเนาะจะต้องเลี้ยงเสียงจีมาไม่เอาจังมาอย่าอย่าจังมาเอ้ยลูลูเราเอ็งไหนนะบ่จารย์ยังเล่นตัวยังจุ้ยตัวยังสิกุตตาตาบ้าเพื่อนลารามเพื่อนลาราเราพี่ลูเราไม่อยากได้บุบบ่จูซาร์เราจี้เอาไหมเอ้ยอะไรอะกงขันวันยาลูตัวสั่นเลยพี่ออกมาชาวลาเก็บยามารีตัวยังเล่นเทมารอจะคู่เรดอ อากูเสียการอจำยาวชีก็จะเจ็บเบาสุดทาราบะจ้าลายยาแต่เนตเนียมันนี่มันวิญญาณนี่ลีบลีดังอับเสียนี่ละลูกเพียงเบียวชาจ้าเนตุเรตัวมาทวีเสียมีอะไรเจ้ามีสีเหล่านี้ยูลาเรมยูเนสุกาตัวเดียวเทควีทวลาระมาบินโลจ้าลายยาโรมลูบาเว
ตัวเองมีตาสูบเยอะแต่ลูตู้ลูมีสูบเยอะเสียใหญ่แต่บ่าวอาจารย์สูบเบาลายาวแต่เขาเลยเทรนจ้าบ้าไม่สวยเนาะที่ลูกพี่มีตัวด้วยจงยามาไม่好不อาพี่เบียดียาจะมีจะมีเปลี่ยนเลยกังเปลี่ยนเลยตัวไหนเนี่ยตัวจุลตัวเปียวมาอ่างเงี้ยสามจุลาระวะอ่ะเสียยังมองแกไหมป้าปูเสียลูเลยใจใจยังใจด้วยเลยอ่ะคิวใส่เสียมลูบุตัวพี่เช่นไหนไหมตัวมาเสียแต่ดีเลยอ่ะ ไปตัวไปปูท่ามาเลยลูกจะเป็นเพียงเล่นสนามเปียกมาคอร์รี่ลาบจันเน่แต่จะเล่นสนามลาบจันมาเลยตัวจะเชฟยองลูและเทมาร์ชีจ้าจีเน่งามูลลาบเชียตะการกูปะเปียกมาเข้าเลยจ้าบ้าที่กันเนี่ยสุดลูกจะจ้าตัวเลยจ้าเนี่ยตัวก็โจโจเสาร์ลาเก็บจะมาเลยกันจะมาการอตัวมันจะตาเปียลาบีลูกจะว่าไหมกระจายกระจายเน่ ตัวตีตัวยาเสาร์ลายจ้าเรก้ามาเต็งขวิจจะกังกูเสาร์ลายจ้าตัวยาปีศาจกูว่าอาจจะมาเก้าหน้าลามติเต็งขวิจจะกังเสาร์ตัวสามจันเน่แต่เนี่ยตัวก็จงเนี่ยไปปองทุรุจาริกาเนี่ยเพื่อไปยอมมาซีซันเนี่ยแสนจังเลยโจเร่เชื่อตัวจริงแล้วคงเนี่ยตัวเดียบเนี่ยตัวก็เชน่าเวียจะพัดจะกูมาลงมาเลยจีโน่ลงจมูกใส่ชายาลาบีโน่จวนไหลจอมาเต็งขวิจจะกังกูอัตตาเสด็จ เต็งหัวใจด้วยกาเสียงยิ่งเสียในตัวมีอบาตัวเร่ดาวตัวมัดจะไม่เสียใจตั้งเสียงไปยอมมาอัตตาจงอุติจันเนตีไปยอมอะไรเนี่ยก็ทารีแต่เนี่ยเส้นจังเลยเอาปากกาสุสุนยันยันตันเนี่ยลูตันตูตันเนี่ยจ้าเร่สกับจอยอัตตันเนี่ยมโหยาตันไปไปยอมเส้นจังเลยยาชีริกันเนี่ยเพี้ยไปยอมตีหลังจ้าเร่อัตตันเนี่ยฮะตัวเว่ยงามมาวิลุสุรานเนี่ยช่วงนี้จอยเทวจอยไปยอมมาอโลดจี จีทัวร์ลากี้ยับจันเน่ตัวยันเลเทมารออัตตาจะเจ้าตีแต่จะช่างไม่ปาระอะไรตีแต่จะช่างอารอแล้วจะวางซาอัตตาจะเจ้าไม่ปาระถ้าจะมาก่อนไล่ลาจาวีตัวลงว่าลบปีมาไม่好不จะลุ้นส่วนนั้นตัวเส้นนั้นตัวตัวปุ่นนี่รอเล่นเส้นเดียบเจ้าเนี่ยจันละอารมณ์ส่วนนั้นตัวขนาดเราเอซีซีน่าอยู่ปีโยมาเล่นเส้นตัวเราชาในเมแต่เนี่ยตัวก็สาวเราในเรื่องส่วนนั้นในวันนี้ชาเลยเข้าไป เอชิมาก็มีเงินเลี้ยงส่วนน้อยเสียบีไหมอพอสิยานีอวุโยนเลี้ยงไปอะไรจุยอะไรอาจจะวุ้ยอยู่มีเงินยานเลี้ยงส่วนตัวจักรเลี้ยงเสียบีไหมนี่ตัวจีเลี้ยงจีน่าตัวเองตัวเราก็มีเงินเลี้ยงจะไรเด้ก็สาวเรามาชินเลยกันยังเป็นจีเอามาเราอายุเก้าเนี่ยส่วนไทยเนี่ยเลี้ยบเลี้ยงเอาเก็บคดีแล้วไปอยู่จีเนี่ยจะไว้มาเราจีนั้นเสียเรื่องว่าแต่เนี่ยตัวก็อนาจะไว้มาชีเร แต่การเช่าเดียวสูสีเปียวมีปองโชเร่อาตาตะตองก็มีกันเนี่ยลายกูเชื่อมารอตู้กูรอเจ้าค่ะปีนาเร่มวยเก่าเนี่ยกูซาซาเน่อาศัยสานายาเจียวตัดยามีรอจะเต็มมวยเนี่ยเราทารีดีใจมารอมีอดต้องจูรอมาเพียบพูเลยอะคุรอเพียมีอดต้องจูรอจานายลาบีมีสิโอเพื่อนน้ากูส่วนเนี่ยป้าเวนจะอันนี้จะไว้มาตู้รู้ชื่อเนี่ยส่วนเนาะมีเกี่ยนย้อนในจามาจ้ารอมาเลวมาด้วย ไอ้ลมเพี้ยปานสิเนี่ยลมนั่นสูนักเก่าเนี่ยตัวก็เสกันเนี่ยจังบ้านะอาซาโรตัวเย่สูงยิ่งจังจามุเรจังมุพี่นี่ตีอาบะอาตาเกี่ยนเนี่ยมุมวยเลี้ยงชาลาโรตัวไม่เปลี่ยนตัวเลยอาตาเกี่ยนสายยาลาวเจอเจก้าปุบปุบลาวลาวเป็นตัวเงี้ยไม่ยาสายเลยแล้วจะว่าสาตาจงเลียตัวยังหันเยาวันกบเจียวเนาะมาพี่นายเป็นเมย์สาลาวเจงกุโรปีเปลี่ยนตัวสิบาร์เลยตัวเลจีเลจีนัดตัวเลย ไม่เปล่าเปล่าอีอีลูลูน้าในไล่เปียโนโจมาไอเนียกันในทุกข์เหรออะไรมาตัวจ้าทะลุเพลินลาบาร์เอะคุณลานี่เรียนแล้วเจ้าตัวไม่มีตัวลูลูเรียนเสียงเสียงแล้วไม่ละตัวอาจจะเปลี่ยนตัวเอะเสียงนี่เลยตัวลาเอะเข้าไปตัวนี่จะเล่นไหมไอเสียงจะโดนเล่นงาจุนี่อะไรเอาเชิงสาเป็นจริงๆตัวเข้าเนี่ยเป็นจริงอนาคตเรียนรู้การงานนาตียามาตัวอะไรเป็นจริงเข้ารู้ว่ารู้ ตัวเล่นเสียงตัวเป็นยาวไปเล่นเสียงพอตัวยาวเนาะเสียงในเอเนไอไลโอเมลุจัดเลยไอเลบูซี่อาเมชิโรลีที่เขามาดูว่าช้าซะโจจังอันเนี่ยในอันนั้นตัวก็ช้าจังซะตัวก็จุ่มมาไม่好不เป็นเราจ้าจ้าช้าในจ้าไม่เลยเล่นเสียงพอมาตัวด้วยสามเสียงยังขาดอันเต็มสี่ในตีเลยตัวจริงๆนั่นน่ะจีบยองไปอยู่เอาเชิงสาวเป็นเสียงตัวเลยตัวมัววันสู้ตัวรับบ้าตัวเรียกเป็นน้ามาสี่ในจ้ารับบ้าละ เป็นจิ๋วเล็บเป็นปีโรเรามาจีนี่จ้าดีเลยเจเจเราเราสกาวริกาเลยพี่โอโลแต่เป็นจีก้าเขาเทิดชายาเป็นเสียงเป้าเฉดเดียวสู้สู้เส้นเส้นลีลาเลยพี่โอมา
ပဝင်းကျင်တော့ငါးဆောင်တော်မျက်လုံးနေနဲ့ဝေးဝိုက်ပြီးတော့ကြည်ဟာတနေ့သူကတော့တို့တို့မြင်မြင်ကြွေးရကိုတော့ရှုပ်တရက်ပုံးကွယ်နေလိုက်ကြတယ်သူရဲ့ဆွတ်တောင်းမပြေပါလားသူတို့တော်တော်ကိုစိတ်သက်ကြတာဘာဆက်လို့ရကောင်းမလဲဒီလိုကြီးတန်ဆိုရင်မခက်ဘူးလားသူတို့အဲ့ဒီနေရာမှာပြန်လေထွက်ခွာသွားတဲ့အခါမှာစောင့်နေရမလားအဲ့ဒီလိုလေဖြစ်မဲ့ပုံမပေါ်ဘူးသူတို့ကြည်ရတာတော့ ဒီအနားမှာတော့ညာအိတ်စခန်းချမဲ့ပုံဖြစ်တယ်မဖြစ်ဘူးဟုတ်ပြီဒီနေရာလောက်ကဆိုရင်တော့သူတို့လှေရှိတဲ့တောင်ဆက်ကိုသူတို့သွားတက်ပြီသူတို့လှေနဲ့ဒီကျုံးကခွာမယ်သူကအဲ့ဒီလိုမျိုးအဲ့ဒီနေရာလေးကနေထွက်မယ်လို့တော့သူတို့အုပ်စုကလူနှစ်ယောက်ကသူ့ရှေ့ရောက်တန်းတက်မမယ်ရှောက်လာတယ်သူ့ကိုမြင်သွားလို့ပဲလားသူ့တော်တော်ကိုကြုံလို့သွားတယ်အခုချိန်ထွက်ပြေးလို့ကတော့မရတော့ဘူးတနေ့သူကဝင်မ
so kai thai tu ye let ti ya chwe si ri ya le so lo mthu ro bu ana yauk de so yin tu a sa tin tai me le u tha ro ma to ga cha ma le na sia nga ma ke nai no la tu a ro tu ko kwen ni cha na sia o ta di ta ya ne tan cha lai de tu a ta nak kai lu ne ya ko ma mai ma tong chi ni ro ha to wa de ye tu na shang lu ro lan myaw le a tai phe twi pi yo shao twa ra tu shi ni ma ma ti သူတို့တွေကသူတို့လည်းသူတို့သွားနေကြခြင်းမှာသူတို့နှစ်ယောက်ကဖေးသွားကြတာပါလေ။အိုးဒါတန်ခါနဲ့ပါဆိုင်လို့လေ။တို့ကြနေငါလည်းဒီကနေပြီးတော့ခွာသွားရတော့မှာပဲ။သူကတော့အဲ့ဒီနေရာလေးမှာပဲအချိန်တော်တော်ကြာဖြုံးတီးနေလိုက်ပြီးတော့မှပုံရှူ၊ကွဲရှူထွက်လာပါလေ။သူရဲ့တောဆက်တောင်ပြင်ကိုထွက်မယ်။သူတို့လေငယ်ရှိအောင်သွားမယ်။အလင်းမြန်ကျောင်းကခွာမယ်။သူပျော်ရွှင်တက်ကြွသွားတယ်။မကြလိုက်တဲ့အချိန်မှာတော့သူကတော့တောဆက်ကိုရောက်လာပါတယ်။သူရဲ့လှေရှိရဲ့နေရာကိုလှမ်းကြည့်တော့အခန့်တက်လိုက်တာ။ရေတက်ချင်းဆိုတော့လှေဝန်းအောက်မှာရေတွေရောက်ပြီ။ကြောင်အစွန်းနဲ့တွဲစီထားတဲ့ကျိုးကိုဖြုတ်ပြီးတော့လှော်သွားယုံပဲသူပြုံးနေ။ဒါနဲ့သူကတောင်ပြင်ကိုလှမ်းပြီးတော့ထွက်လာခဲ့ပြန်တော့သိလိုက်ပါတော့။သူရှေ့ရဖြတ်သွားတဲ့ငနေနှကောင်ကလှေကြီးစီသွားတာ။တော်တော်ညံထက်တယ်လို့ရယ်။သူ့အကြောင်ကြိုတင်သိနေကြတာပါလား။သူကတော့တော်တော်စိတ်ဓာတ်ကြတယ်။ခြေပြက်လက်ပြက်ကြီးထိုင်ချပြက်လိုက်တဲ့အတန်ကြာတဲ့အချိန်သူကတော့ငေးငိုင်လို့နေစေဘယ်တော့သူဆက်ပြီးတော့လှုပ်ရပါမလဲဟုတ်ပြီလေလင်းစင်ရှိရဘက်ကိုပြန်သွားမယ်ဟိုသုံးယောက်အလက်မှာတော့ငိုင်မြင်းနေတဲ့အချိန်ဒါမှမဟုတ်အိပ်ပျော်နေကြတဲ့အချိန်သူလင်းစင်ပေါ်တက်မယ်သူတို့ကကျုံးရောက်လာပြီးတည်းကသူကောင်းကောင်းမအိပ်ရဘူးဒါကြောင့်မို့သူလင်းစင်ရှိရဘက်ကိုပြန်လာတယ်လော်မင်းဆောင်မှလည်းသူအိပ်ချနေပြီအချိန်ကလည်းစောတော့စောပါသေးတယ်သူတို့တွေအဝေးရလှမ်းမြင်ရလောက်တဲ့နေရာမှာသူကတိတ်ဆိတ်စွာနဲ့ပုန်းနေလိုက်တယ်။သူတို့တွေကညာရင်ညတာအတွက်ထင်းချောက်တွေကိုစူဆောင်မီးဖို့ရယ်။သူတို့ပြောတဲ့စကားအတန်နဲ့သူကောင်းကောင်းကြားတယ်။တခွန်းတပါးဒါမှနားမလည်ဘူး။ဘလို့လူတွေပါလိမ့်။အော်ကြီးဟစ်ကျဲနဲ့စကားတွေပြောနေကြရဲဆိုတော့ရံဖြစ်နေကြတာများလား။သူတို့တွေကိုချောင်းမြောင်ကြည့်နေရင်ကတတိလက်လွတ်နဲ့မေးကနေအိပ်ပျော်သွားတယ်။ဒီနေရာမှာတော့ပြန်ထန်လာတဲ့ရန်အားပောက်ကွဲတံကိုကြားတော့သူတတိပြန်ဝင်လာတယ်။ဘာတွေဖြစ်တာပါလဲ။သူရမစီကိုသူပုတ်သက်ကြည့်လိုက်တယ်။ပတ်ဝန်းကျင်တခွင်အမောင်တို့တွေဖုံးနေပါတယ်။သူတို့တွေကိုရောဖြင့်သူထင်းထင်းကြီးတွေ့တယ်။အလျံတငင်းကြီးမီးပုံနေနာမှာရှိနေရော။ပြစ်ပြန်ပြီတစ်ချက်။ဘာလို့တိတ်တဲမဲမဲပြစ်ကြမှန်းလဲမသိ။အဲ့ဒီသုံးယောက်ကိုလမ်းကြည့်တော့အဝေးတနေရော။သူတို့ကြည့်ပြီးရောမှပြစ်နေကြတာ။ဘာမှလည်းမတွေ့။ဒါပေမဲ့သူတို့လှမ်းကြည့်ရဲ့နေရာလောက်မှာတော့လေအသက်မှာတဲ့တဲ့အတန်ကြားတယ်။သူကြားလိုက်ရတဲ့အတန်ကြောင့်စက်သိမ်းမွေးညနေတောင်ထားတယ်။ကြောက်စရာကောင်းလာတဲ့ညီရဲ့အတန်ကြီးပါလား။ခက်လန့်လက်အမောင်တို့စီကခြုံရဲသစ်ပင်နေရာရှင်းရိုင်သွားတာ။တကြွကြွတဖြောင်းဖြောင်းနဲ့လက်မောင်းလောက်သစ်ပင်ငယ်တွေကကျိုးပြက်ထွက်ကုန်နေအကောင်လုံးကိုအခုတည်းကမတွေ့ရသေးဘူး။သူတို့တွေကတနက်တည်းနဲ့အဲ့ဒီနေရာကိုလှမ်းပစ်တယ်။စူညံစွာအော်တယ်။သူကလည်းလွန်မင်းစွာကြောက်တယ်။တုံလောက်လို့နေရပါနဲ့စရာကဲပါအောင်သူတန်းတန်းတတာတန်းတာတယ်ဒီနေရာမှာတော့ခူရခူရလို့အော်ဟစ်ပြီးတဲ့နောက်တော့လူသုံးယောက်ကအဲ့ဒီနေရာလေးကအပြေးလာထွက်တာပါဘာဖြစ်လို့ပါလဲမယုံနိုင်စရာကိစ္စပါလားသူတို့ဘာကြောက်များထွက်ပြေးလာကြတာလဲဆိုတာသူကတော့အခုကြည့်နေရင်မှသိလိုက်ရတော့တယ်လင်းမြက်လာတဲ့အချိန်ကြီးနဲ့တလုံးကြီးကရှော့တိုက်ဝင်လာတာပါတလုံးကြီးကမီးပုံကိုဝင်တိုးလာတယ်ဆိုတော့တင်မီတုံးနေရလွင့်စင်သွားတယ်။မီးကြီးခဲရီကလည်းဖွာထွက်ကုန်နေဘလူဖြစ်တာပါနဲ့။တလုံးကြီးမဟုတ်အလွန်တရာကြီးမာတဲ့မွေကြီး။သူတတိယလိုက်ပြီ။သူလင်းစင်ပေါ်ဆောက်ရောက်တဲ့နေရုံကမနှက်စောစောတစ်ပင်ချင်ရင်မှရှော့တိုက်ထွက်သွားတဲ့အေယာမမွေကြီး။
အဲ့ဒီမွေကြီးဟာဒီနေရာတဝိုက်မှာရှိရတဲ့တူတယ်မိခဲ့တုံးတွေကိုတိုးမိရဲ့မွေကြီးဟာပူလောင်နေဆိုတော့တွန့်လိန်ရှုံးကန်လို့ဂျီမာလာအမိဖျားကြီးရလည်းမြေပြင်ကိုတပုံးပုံးရှိုက်တယ်အမိဖျားရဲ့ရှိုက်ခတ်မှုတွေကြောင့်ချမီတစားကသူ့စီကိုလွှင့်လာတာကန်တီလို့ပေါ့ခေါင်းပေါ်ကနေကြောထွက်သွားတယ်ဒါနဲ့ချမီစာမိခဲတွေကသူ့စီကိုပြန်လွှင့်လာပြန်ပါတယ်ဒါနဲ့သူကလည်းအဲ့ဒီနေရာကနေတကြိ
long a lay poo young nagin be your dreary so 20 years or all, gan so be. Dilone being lying alone, so ama, ben ben be your nyanya, gaike eight and abbey. Pitting ya, pepper zero, drilla be a now, babian bound, cut dee dee, did the bit out a tea maro, tibian lip ye tiny tabby or jommy like day. At that shoe, Nyanny Seva, Moban Lule, Nibabi, at the Tamaro, at that shoe, Bowman, Pitabari, Dinau door, the Pibine, Seika, Dinay Lare, Pia now Ipio Dore, Nene Taita Ipio Dwaraba, Ayaga no Laro, a layang Bosa Junibi, Kalala Mashi, the Bank Gaimpia, the Kuga, Ziguang Oni at the Tuaro, Kabyakaya, Lule Bio Tari, the Down Lau Ashi, the Gaita, the Tanguro, Shayula Biane, Arita Bayago Tinkada, Ziqua Gangaro, Tugo Mamne, Pemian Bamale, a layang ma, through me alone, I'm the nice of Mamshia. Tuaro, Ziqua Gang, Nani, the Gaye, Albany Yama, let him I shed the Gai Miao by Ne Lepia like day. Tugan Gaulo, Ziqua Gang, Gan Suyarabo, Ziqua Gang Tiro Gaubi Dua. Tommy, a care, the Bayako Pianari, Dulani Yanga, the guy taudio, Susan Gaudi, Ben Ben Renini is or all, Nani Ludi Abo, Tane Duga, Nanani Zigua Gau, as she is so, by Que Uno Bio, the so to me can like day. Dinuriaro, Berry Jago Malemati, do I not a white dope, Machila Bulo Dredde, Zigua Gawa, me can set down a bubula lambe and Emma, Guy Bio, my son like Piane, Zigua Gaukearo. ตัวหาเนี่ยวันไปกูพี่เต็มไปเลยไปตัวเราจีนตัวว่าวิกองควันตัวอะไรอะไรกูเปลี่ยนเลยไปรอพี่ไล่รถเนี่ยกางเลยจีนาวิตัวนี้อันนี้ฉันเลยเดตัวเบลตัวไอ้กางเลยเอาไว้อยู่งี้มั่วจีนเองอ่ะงานจีนนี่เซอันนั้นไปซื้อวันนี้จ้างเลยยายแต่เนี่ยแต่เช้าป่ะแต่เนี่ยต่างเราจะลีลาวินีว่าดีเลยตัวเบลตัวยามเลยสุราเถอะตัวนี้ไม่ส่งสีบุตัวยามไม่เอเจกูเชื่อใจเลยเด เลยไปเลยจังงานในปอทรายแต่เนตมาที่โลเน่ตัวเราทุบยี่สิ่งนี่อะไรไม่ใช่ไปรู้เรื่องยาวมาเลยเฮ้ยตัวเราเสียกันลุงอาญาทรัพย์ปอลาร์แต่เนตลีจักกะเลยไปเลยจังงานโซลาร์ตัวเราลุ้นสู้กวนนี่จังบ่สู้สู้สิสิไม่ใช่จ้าร์ร์ลองโย่เนี่ยเดี๋ยวสู้สิ่งนี้จ้าเลยที่เราโซยโน่ตัวเราคุยจะคุยปอลาร์จะมี ตัวเราเป็นแบบกูเป็นตัวตัวเดียวเนี่ยเดียวตาใจใครเช่นสายด้วยส่งนายไหมตัวเองเป็นกะจะเป็นตาละกะตัวเราแต่พักกันลูกโจเจมยันนายไม่ตัวพี่เนี่ยจังมาถ้าจังตัวกะแต่ตามเจนเสียเป็นกูมันไปอยู่ตัวเองไปรู้เว็บเพื่อตัวที่จงอ่ะคว้าเราไหมจะกูรู้เสียบ่อันนี้ตัวมาเพื่อมาตัวเราเป็นเลยไปอยู่มามาส่งสิ่งเข้ามาเราแต่ตามเจนเอาจังตัวบุลูเลยเลยเสียกูตัวตัวไหม อะไรเลยเนี่ยตัวเป็นเลขยี่เนี่ยหรอมาตัวยังมีตาสูสีอาจจะเลี้ยวเป็นตัวยามเองอะไรโลชาวนาเกียกะก็อ่านหนังสือไปจอสันนาโกชาวนาเกเรสอบไปเมกันสูรีรากะตัวเราสิงโนบิโรแต่ดินเล่นโลตั้งเบียงโอชวนไล่จานเนี่ยลู่จะยาวเนี่ยเป็นตัวจูเร่ก็ว่าวิยาโรกายเงินเสียเราตัวชิมาปะตัวเล็กเนี่ยเล็บจีไล่ไปเมแดงเงินสูเรตันนั่นปีโรตุขลุ่ยใจปีโรเล่เร่ แต่เนี่ยจีสังอารอชาวลานในส่งน้อยสุรอตุกันกางในลูกพี่ว่ามาใช่ไหมตัวเราเนี่ยงาช้าจีโลแบบเสียดอมันเลยตัวที่อันเนี่ยยังนี่ไรอย่างเนี่ยน้าเราส่วนท้ายอะไรแต่เนี่ยการท้ายลูกอารอตัวแต่เนี่ยมันน้อยเช่นโลแต่มันเสียดอมันเนี่ยเช่นกันล่ะจะสร้างเนี่ยจะสร้างตัวนานนี่ล่ะวิตัวเนี่ยเสียดอมันจ่ายตัวเก็บไปอยู่จะเก็บเสียบยังยืนเนี่ยปูโซป้าตามเอโลใส่ใจใจไปอยู่เปล่าเลยดีอะ ลูกอาตาเมาเขาจีบเช่นนี้นะน้าเราดูส่วนทารุ่มเองไอ้ลูกอาตูน่าชาวลาวิสุราตีโรตัวเลี้ยดเบียกงทับเบียตัวเลือดเทมาเชียจ่ายเนี่ยไอ้ตั้งนักการนายลูกจะขายจบเบียมาทั่วไปเขาทับเบียไรจ้าตัวเลือดชาวมัวเอ็มเจมามีนส์ตัวเลี้ยนล้อหน้าจ้าไอ้ลูกตีบวยหัวยาวไปตัวเราชาวลาเก็บไป
ရှိပြေးတဲ့နဲ့ကြီးစံကတော့တတိန်တိန်နဲ့ကြားရပြန်ပြီကံဖေးရာဝဲတာသူတို့ဝဲညံ့လာလာတော့မသိကြီးတောင်းနေရသူနဲ့တထွားတတလောက်ကနေပြီးတော့မှဖြတ်သွားပါတယ်ကြီးလာရဘကိုမကြည့်နိုင်တော့ဘူးတောင်းခုံကိုဖြတ်ပြီးတော့မှလိမ့်ရှိရကိုပြေးသွားရတယ်သူတို့ပြေးသွားလိုက်ရင်ကပြစ်ခတ်ကြရတာကြောင့်မို့အလွယ်လွယ်အချောချောဖြစ်ကုန်တယ်သူကတော့လေးဘဝနေလွားကနေတထားရင်ကလော့တက်ရှူပြီးတော့အလောတကြီးလော့ခတ်လ
ကျောင်းကနေပြတ်သွားပြန်နေကျောက်စွန်တစ်ခုနဲ့တွဲလို့ကြီးထားတဲ့လေကျွားရမဖြုတ်ရသေးပါလားအရေးတမှာဖြစ်ရတယ်လို့သူကတော့လေကျိုးကိုတော့ကြားရည်နဲ့ဖြတ်လိုက်ပေးရနဲ့လော်တက်ကိုကောက်ယူပြီးရောမှလေးလိုက်တယ်သူရဲ့ကျောပြန်ကိုရှက်မိသွားပြန်ပြီရှက်ထီသွားတယ်လို့ဆိုပေမဲ့စောင်းတွန်းတယ်လို့ခံစားရပြီးရနောက်ရေကိုကြားသွားပြန်နေအေးလိုက်တာသူကလေးပေါ်မှာပြန်ပြီးတော့တက်လို့မဖြစ်တော့ဘူး သူတို့ကရေစက်ကိုရောက်လာပြီဒါနဲ့သူကတော့ရေရောက်ကိုမြုပ်နေတဲ့ကျောက်ဆောင်လေးတစ်ခုရဲ့အောက်မှာခိုကက်နေတယ်ဒါနဲ့သူတို့တွေကလေပေါ်တက်လာပါတယ်ရေရောက်မှာရှိရသူ့ကိုလိုက်ရှာနေကြတာသူတို့ဘယ်တွေ့နိုင်မလဲသူကကျောက်ဆောင်ရဲ့အောက်မှာခိုကက်နေရလဲသူတို့တွေကလေကိုတော့လူလာခေါင်ကြုံလှော်ပြီးတော့မှလိုက်ရှာနေတယ်ဒီလိုနဲ့ရေနဲ့ပေါင်းရောက်တယ်သူတို့သူ့ကိုသေးပြီးလို့ချစ်မှတ်နေပေမဲ့အ
မဖြစ်ဘူးဒီတိုင်ဆက်သွားနေလို့တော့မဖြစ်ဘူးသူတို့လက်ထရာတနက်ကိုစီနဲ့သူတို့ဟာကျုံးကလည်းခွာမဲ့ပုံမပေါ်သူတည်သွားလောက်ပြီးတော့မျက်မြင်တွေ့တော့မှကျုံးကနေခွာမှာမတွေ့မချင်းကလှေပေါ်ကလည်းမစင်ကျုံးပေါ်တက်မဲ့ပုံလည်းမပေါ်ကျုံးပေါ်တက်အောင်တော့နေနေညညတောင်ဆက်ကနေသူတို့နေကြမယ်သုံးလေးရက်ကြာတော့သူ့ရဲ့ခနာကိုကြီးပုတ်ပြီးမပေါ်တော့ဒီလောက်ကြာကြာရောက်တဲ့မှာမနေနိုင်တော့ဘူးလို့တွက်ဆပြီးတော့သူတွေကစိတ်ကိုဒုံဒုံချလို့ကျုံးကခွာလာခဲ့တာပါဒါနဲ့သူကတော့သူ့ရဲ့အသက်အနည်းကိုကာကွယ်တဲ့အနေနဲ့သူတို့တွေကိုတံပြန်တိုက်ခိုက်တော်မှာပဲဖြစ်တော်မယ်ဒီလိုဆိုရင်တော့ဒီအချိန်ကအခွင့်ကောင်းမယ်ဒါနဲ့သူတို့လှင်သူတို့ရှိရာကြောက်ဆောင်တော့ကတ်လာပြီးတဲ့နောက်သူကတော့လှေဝမ်းပိုက်ကိုတွေကအလိုက်တဲ့မျောပြီးတော့လိုက်ပါသွားတယ်သူတွေကလိုက်ပါသွားတော့သူတို့မသိဘူးသူတို့လိုက်ရှာတဲ့လှေကတော့ကန်းစက်ကနေအတော်လေးဝေးဝေးရေအစည်းတန်လာတဲ့ရေပိုင်နဲ့ကိုရောက်တော့သူကတော့လှေဝမ်းကိုထိုးပြီးတော့ခွာချလိုက်တာသူတို့တွေကရုံရင်းစံခတ်တွေဖြစ်သွားပြီလှေကလည်းရေဝင်ပြီးတော့မြုပ်သွားတယ်ဆိုတော့သူတို့ရေတွေကြကုန်တယ်သူတို့ကရေကူးတက်ကြပေမဲ့ရေစည်းတန်ခြင်းရေနှစ်တားရဲ့ကြောင့်ရေနှစ်ပြီးတော့တည်ဆုံသွားကြတော့တာသူကတော့မော်ကင်းမဲလေရေမာမွေးရေမာကြီးလာတဲ့သူသူလွယ်လင့်တကူကန်းကိုအရောက်ပြန်လာနိုင်တယ်သူရဲ့မိသားစုလှေကြီးကိုမလုတော့ဘူးသူရဲ့မိသားစုရှင့်နေအောင်သူပြန်မယ်လက်ပြကူပြန်လို့ရတော့မဖြစ်မှန်းသိတယ်ဒါနဲ့ပဲသူကတကူစားလှေကလေးကိုလှုံရတော့တာပေါ့ဒါကြောင့်သူကတော့ကန်းချီမှာလက်ပတ်ရှောင့်ကြည့်လိုက်တဲ့အခါမှာတော့ရှင်ကန်းပင်နေကိုတွေ့ရတာနဲ့ဝမ်းသာအားရနဲ့အဲ့ဒီရှင်ကန်းလှေလေးကိုလှုပ်ပြီးတော့ပြန်မယ်ဒီနေ့ရတော့ဖြစ်နာအောင်မှမနက်ဖန်ကစလို့ရှင်ကန်းလှေလှုပ်မယ်ရှင်ကန်းအလက်နဲ့ချိန်ွယ်ရှိရဆိုရင်တော့လှေဖြစ်ပြီဒါနဲ့ပဲသူကတော့နောက်တနေ့ရှင်ကန်းလက်တွေကိုခုတ်တယ်ပြီးတော့မှတောင်ပြင်မှာဆုတယ်ပြီးရနဲ့ချိန်ခုတ်ဖို့တောင်အတွင်ဝင်သွားလိုက်တယ်အတွင်နဲ့နဲ့ကိုဝင်လို့ရလည်းမဖြစ်မွေကြီးအနေကရှိသေးရဲ့မလားဒါနဲ့သူကတော့တောင်ကန်းကမနေမဝင်တောင်အထဲမှာရှိနေတဲ့ကျိန်ွယ်တွေကိုခုတ်ဖြတ်ပြီးတော့ရယူတယ်ဒီလိုနဲ့သူက၃လရဲ့အကြမှာရင်ကန်းလှေကြီးကိုလှုပ်ပြီးတော့သွားတယ်အဲ့လို့ဆိုရင်တော့သူကတော့ပင်လယ်ကိုဖြတ်လို့ရပြီသူရဲ့စိတ်ထဲမှာတော့လိုင်ကူရှိရှိအောင်သွားချင်သေးတယ်အလွန်တရာကြီးမားတဲ့တတားကြီးကိုလည်းသူမြင်ရောင်းနေဒါပေမဲ့သူမသွားချင်တော့ဘူးသူမှတ်မောခြင်းလည်းမရှိဒီပစ္စည်းရာဘာလို့ရမှာလဲသက်တာရီထဲမှာရှိရဲ့ပလဲပတိတွေဆိုတော့လေသူတို့ပင်လေရှိအောင်မှာငုတ်လို့ရတာပဲလေရွှေဆိုတော့လေသူရှာတတ်တယ်သူလိုတာကတော့မိသားစုနဲ့ပြန်လေတွေးဆောင်ဖို့ပဲမိသားစုပြန်တွေ့ရင်တော့ကျောင်းကဖြစ်ပျက်ခဲ့ဖြစ်ပျက်တယ်ကိုသူပြောပြမယ်သူအသက်ပေးစိုးရင်ရတဲ့အချိန်မှာနတ်ဆရာကိုတိုင်တဲပြီးတော့မှဂတိခံခဲ့တဲ့အတိုင်းအသက်ပေးရနေလွတ်မြောက်လို့မိသားစုပျော့ပျော့ရွှင်ရွှင်ပြန်တွေ့နိုင်ပြီဆိုတော့နတ်ပူဇော်ပတာပွဲလေးလုပ်ရမယ်ဒါနဲ့သူကရှင်ကန်းလှိနဲ့အဲ့ဒီကျုံးကနေစိတ်အေးလက်အေးနဲ့လှော့ခတ်လာခဲ့ပါတယ်။နေရတော့ကျုံးလေးရေခလန်လက်မှာရှိရတဲ့သူကကျုံးကိုစောင်းခဲ့ကြည့်တယ်။ဟာကျုံးတော်ဆက်မှာလူတယောက်ပါလားဘာတူလဲ။နာနာဘာဝလား။သူလော်တက်ကိုလေဝမ်းမှာချပြီးတော့နေရာရှက်တယ်။သူ့အမြင်မှားတာလား။
ထာနေသူချရက်ပြီးတော့တေချာစူးစမ်းကြည့်ရောအဲ့ဒါသူ့ရဲ့အမကန်းဆက်ကလို့သူ့တနက်နဲ့လှမ်းပြတ်တယ်သူပြက်လိုက်တယ်ကြည်ဖိုးကတော့သူ့ရဲ့ရှင်ကိုဖောက်ထွက်သွားတာခနာကိုကြည့်ရပင်လေရေပြန်ပေါ်ကိုအရုပ်ကျိုးပြက်ကြားသွားပါတယ်သူရှေ့အကိုမြုပ်သွားတယ်ရှင်ကလေးလေးရလေရှိစင်းနဲ့မျောပါသွားရကအတော်ဝေရှောက်သွားပါတယ်ရှေ့မှာသူ့မွေးပြီးရောရှေ့မှာသူ့တေးဆုံးရပါပြီပင်လေကန်းဆက်တောင်း
ပြောရဲနောက်ပြည့်နောက်တော့တနက်ကိုပခုံးထက်မှာထန်းလို့စိတ်ပြစွာတော့ချီလန်းနေတဲ့တောက်တော်ရန်လေးအတွင်ဝင်နေအတန်းကြတော့တောက်တဲ့ကပြန်ထန်လာတဲ့ရှမ်းအားပေါက်ကွေးတန်ထွက်ပေါ်လာပါတယ်ငါတအုပ်ကတော့စူညံနေအတန်းနေပြုတ်လိုက်ပြီးလမ်းဖြန်လို့ပြန်ကုန်နေအဲ့ဒီနောက်တော့အကြတန်ပင်မကြားရအောင်လို့တိတ်ဆိတ်နေတတ်သွားတာအတေးကိုကျွန်တော်စစ်စစ်ကြည့်လေလင်းမြန်လာရမျက်မှောက်ကျုပ်ပါလို့ရွှေ
down at Tolu de Vitene, Zabanga Pupiamabo. Genoa gown second name beo. A dinner trigger is very a poga, that's at the daga mubo. Tolu may like door, my pure tabu. A day a lope yore. Tapsi a day. Any the dice are our drilla. Pay dream malay. A poor pure loo with the yanni. Tilo a day a pure genoga, living out zire. A poor ne drea thane, tizar epsio, palum diga yararo. Then it's a no garo, any aniani to la gibari. A day a shizamu now gani, lila giraba. A day neyama mila. Zanoa, a little meal a day, gau neo, nipiavari, then it's a no ga. Bama sem me manero bene, they say swanebe. Shang la la giri. Ho ho shea a bay auga, Taiwan neo sayame. A damp yo the loo, Zanoria, Kenya benzi yen napa mashi, Taiwan sell like day. Every time one drink or shout door, dip and tone rejariga, Pessilo lani, meow lay a dine, sounds a light day, meow dreamaro, Tim yassi, meow lurid dine, season the ye shivari, a danza da shoutin lake beer now, meow quilly now shout day, a dingaro, gonjo, me a samaro, paulo ne, outensa a bingo theta, suicide be your dinia dinguro, colon lan shall be sounding, detect maro limb the langa. Baumi ekatega. Whiskey de Biago Tobiane, Dango Motalu, Zeno Gambi Matide, Zeno Garo, Palem Dalio Nakama, Dilo, Sagane Motalida. Zeno Mala, maybe, he? Limna Line Zeno, a ding or sapiens on a tea, eh? Ara, Blolo Male, a door on Lenri Lavina. Then it's an old meal a day, ah. Do cut be or tea, Larry, out in Sampe, or Ming or Biari. Mare, Suraga, Miam San be or Daya Mane, Song Sea Malau. Mara Purawa, deep in Triao Madriara, Zenoa, Belequam Yatu Taro Dimiao Sammy Tayama. To the Abo, Zenone Limna Laya Diago Dio Tibio, Piomi Tawa Dire. Telosuro, to get this Hila. Limna Laya Piomsa Sam Nenabine, a dingo mire. A dingaro Limna Lao Piambio, Piom Piabi. Let this so be your Lamau Town Jari, Zenoa Dio Tibio, the Bo Tanswane, Piomi Badire, a dinga, Sagane do. Dillo so the low a bionial in nere, long swama the boja, nitsite so roma, though a dillo a bumumumio lodadawa, danets and noa, a dinga arilo, sheye wunwe, do bioraga, de tabare sore, a bumuguro, a german liquor like day, danibates and ororia, la lam yangli a dine, bianbio, lay la get up the ne, dillo duane yinga, miao pia lago, teare near yaw door, muidun than die. Zeno lara maluebu, muidun than now diabe. I lo a dea, Pion San Sam in a bene, Lambi Bure, Tanebe, Miaoli a dine shall la gate aro, Miao a dine sadwalo mapsete a pinne zone. Chonoria de laudon, Pega senior, below Sadama le dee. Shabare, Deloso Biane a dearo, Miango peso nee, Chonori die a dento wana. Mapsinam loves a money a dea. Do pay len shabby or dwazara bo. Damn it, Zenoa, Miao ganguro, do pay dead like day, Miao gambo ma bobby or shonia. Below Loya Bamle, Shabby, Layabi. A day at thou Zaro, Genoa meow dreams and sine, a dingle madri, Tonery de Pago, shall dwallo vela, Tonery Zarema doine, Lemon light, Jobianguro, Dree, Lemon light de Yagaro, de Papa Tradwani Yaga, do land down dice and all Liwane, Dinia Maro, Geno and Napagani, she rimp set shall lie at then Zamo, Gabiagati, lay be your dinner barry. Show tea so the Lola Tema she at the Nepipo to carry away two things like day.
Nhà lại đảm mát lịch nè. Sẽ cái nè sổ tà lô, trí lại nhà tà lô đảm mát mà hậu, sẽ cả thân nà bê là, tà kê rèn chà rô, ai dây tà tà, nhà lại nhà dìm yô lè mà sĩ vù. Bà yê chào mà mất tì, chà tì nè lè phèn gà nè thà rì, à tàn chà chà, bà wèn chà tà wài gô, à thà ào sì sì sà sà tì yê. Cô bà lạ lì bà lâu nè lè. Chà bà gà lè mẹ lạ yê tà ôn chà rô mà chà nô gà, lù tà gô xà mà sĩ tà sĩ, tà wèn à bà gà lì ô lăn chì lạ tì. Tà rào mà, à tên nè lè mẹ lạ yê, chú về bây giờ hoàn toàn trả tiền cho má, cho nên là nấu cháo mà lòng phiền này rồi, hoàn bảo anh chuyển cô rồi, chú về bây giờ mà quên cái má, anh nào cô đặt xe lấy tiền lại đi đấy, nhau chuyện mà tất cả anh cháu chú cha lá chân lo chân lại bên mẹ, mà không mang tiền lại đó, em mà chuyện mà thấy nên đó rồi ba, cho nên sinh ra đấy, cho nên là lúc đó cô già mà xí đấy, chú hoàn bảo cô chú về này ở trên, chắc phải cô mới giao này cái trên cái lấy má rồi, nào cháu này anh em chú lại đều xí đấy rồi nó. Mì tố mía bian lên khu khăn này mà mà hậu bà vô, chân ô nào chú ôm lòng phía mà ta nè, lạ thầy mà xì ế tên nè nè, ạ thà áo bè ô bian lại bà rè, cô bài bà phía đá lè, bà phía đá lè. Ây lô lên mía lại tập hạ gà nè mì rè, bà mà phía bà ô lô sô bì, chân ô à lè gặp nhà gật tì sô tà lô, chông nô rì chá yếu trô vè vòi lại tà. Sài gà lô nè lô bè lạ rò mật tì, trô trô nè tập hạ gò bian mè yào vô, cô bài bà phía đá lè. Chân ô tập hạ gò rào đô lên mía lại ngà, số yên tự chỉ mấy bên này chân nó cả phim màu biểu rồi, à chính à, ba cô tập bón chả mà mất đi, chân nó chỉ biểu biểu xí xí lâu đây, cái yêu cô bạn, xây nhà đó, chân này bên lên bên này lên bên nào rồi, lên bên nào cô rồi, xe xe cái này biểu bên lại đây, đi chơi mà nó chậm mà bây giờ cao nào đấy, à tan chỉ tự tao cha nhà đấy rồi đâu yêu ta, à ô bây giờ phải đó mà đấy, ba cao lên mất tiền nó, vậy là cha này à bảo anh đi lên chỉ lại đây rồi mà ba cao cô mà rồi mà truy vô. Chỗ cháu đàm nhà là, hậu chân lấy hậu mà bỏ kê là bà, ở trên này sử dụng sử dụng đá bỏ. Ở trên ngã đi lùi xu là bí ơn à, lên miền lại của bí ông bí ơ cao nhìn bí ơ lại bà rè. Sẽ gà nè bí ơ ưu sang bí ơ sáu tế, chân nô gà rò, châu nguê bên bảo tế gà nè bí tập hạ gù, tân nè tất chế bí lại xe ngà, lên miền lại nô nào gà nè lại tế. Bí ơ quê nè ở tên nè à, bí ơ lê bó là bí ơ nào, bà lù bí đá bà lê. Thì đó nhà tâm yêu bà là. Chú mà trong đó chú mà rồi, đó cháu khai nhà rồi xong ấy, đi lô tính là biết bảo cháu lên lại nó ở tên này đầy tỏa ra. Và rồi, bên lại bài, đó rồi mà rồi, ấy lô mà hậu đá là. Đó cháu khai nhà rồi có hậu bảo mà là, để dọa đá bầu sân, để cháu đá gà ra bình nế bì là. Xa rồi quá, ở đây nhà rồi, ở xí gà tỏa này à, chân nó rồi lên chì bì ô mà, bèo xa xa ở mù xa này bèo ra. Ý lì xa yô bộ, chân nó rồi nèo gà rồi, ở xa tàu thà rồi xa mơ mất đi chà bù. A dèm bió mà xa nà tà lù lù. Đáp chân lè chân nô rù, gà tay kè yài mà tòa chà rò bè nè tà ngàu chào miàng bió tòa rà bò. Chân nô à chân bì yè. A nà bì chân nô nào gà bè lè mè lì. A dèm à chân nô nèo gò xì gà bè tòa xì yè. Mò phù lè dèm yè. A dèm mè xì yà tòa bà chân nô nào gà tòa mè lì lè mò mè tì rà. Dè xì tòa rò. A rì lù lèm nhàn lè bió rò. Chân nô mè tòa chà bù. Gò bài đô xì yà tòa bà. Dì mèo lèn chào nè tòa yè lè mò mò bà bù. Dè nè a dèm à bió rà nè chân nô à. Sẽ gà nè tà gàng chào mì tòa rè. Chân nô nào gà lèm nhàn lại cấp bà lạ bà rè. Ở đây ngà ạ tò lèm lè mà chàng kè lù. Chị à rà, ở đây tè yà, xà lòng chè mà hò bè nè, nhào nhà lù bè lạ lù trọn lại tì rè. Tù xào lạ rè bông dì à, khuy yài lè chà rò mè bông, chà nè, gù lè. Ở đây nè đù, ế nà khá nà xào nè, chân nô mèo gà mò chè bì ở mè xà chì mè. Ở đây chì à rà, nà chè nè bông mè, gàu mì nè. Thà lì tà ngông ngông tòa lại bà là. Chân nó rồi, whisky trong ngôn là của tao bị rồi, lên nhà lại lấy bia bì, miếng cơm bò trở lại đây. Sao giờ mới xả mà? Sao lòng đi chơi vậy? Lên nhà lại này chơi à? Chân nó trở lại miếng cơm chay bò mà, để bên người ấy ăn chỉ mà rồi, chúng nó rồi xem bì rồi mà, nhà này bì, chân này sẽ khé à bà, chân nó cả, à sẽ khé lên là mà sẽ, có mồm mồm cái này sẽ ăn toàn lại đây. Ở đây mà rồi, chụp hình cho mà ta gặp sĩ này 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 luôn, chuẩn xả chả là bà. Mà tì xe yên lâu xó mù rì chào, chắc khăn nà lì nè, ả rì gò mù mù lì ưu xào tì, lèm nhàn lại nô gù lèm bì, chì lì rò mà, ả trò vù yù lèm tòa rà. Thè nà rì ả trái mè, tà phà mà rò tì bèn zì tà bèn, khâu bì yà nà, chò nè, mè yà yàn bèn nì, chà rì gà nì, xì ai nghe lì tà khù trì rì, hò bì. Xì ai khà lè lè, chò nè bèn nà quà yà nì, tà gàng tà gàng xì rì. Tại này chân nó ở đó, ta gặp nhé mà mình quay ra đây cô, sẽ bảo này là dù bây giờ cháu mẹo chí lại trả bà. Chân nó ra mà mình má bà lý tình là, cháu nó đi cháu này trở lại ra cả.
အလုံးတရားကြီးမာရေမွေကြီးမွေကြီးကတော့ရှရိုင်းကိုတန်းတက်မမလာနေတာဒီမွေကြီးပြီးတော့ကျွန်တော်တုံလို့မရအမှန်ပဲလက်ထဲမှာရှိရတဲ့တနက်နေ့ပြက်ခတ်တက်ပြပေါ်လာလေမဝယ်မရေဘာကြောင့်မှလည်းမသိသစ္စာတောင်တုံနေမွေကြီးရမျက်လုံးနေရာလေဆူးရှာကြောက်ပြောင်လို့မွေကြီးကရှရိုင်းကိုဖြတ်ကျော်လို့လာနေပါလေအနေအထားပြောရမယ်ဆိုရင်တော့ကျွန်တော်ရှိအောင်တရွေရွေတိုးလာနေကြမှာကျွန်တော်ကိုမြင်သွားလို့ပဲလားဒါလည်း
ပြီးတော့ဝဲဖြစ်ဖြစ်ကျွန်တော်ကလည်းအလုံးမဲကြောက်ရွံ့ထိတ်လန့်လာရဲဆိုတော့လာလန့်အတိုင်းပြန်ပြီးတော့မှပြေးလာခဲ့ရတာပါအလင်းစလို့ပြေးလာတဲ့ကျွန်တော်ကိုမြင်လိုက်တာနဲ့လင်းမြန်လိုက်တဲ့အတင်းကကျွန်တော်နဲ့မျက်နှာချင်းဆိုင်ပြေးချလာတယ်ကိုပိုင်ဘာဖြစ်တာလဲဒီလိုမေးတော့ကျွန်တော်ကမောဟိုက်တယ်လေတဲ့နဲ့မွေးကြီးကြောင့်ပြောပြတယ်အဲ့ဒါဖြစ်နေလေတွားကြည့်ရပေါ့တနေ့ကျ
ပဲမလဲပြမွေရလင်းမြန်လိုက်မေးလာပါပြီမရှိရဘူးဘယောက်သွားရလဲဒီလိုဆိုပေမဲ့ကျွန်တော်မကြည့်မနဲ့ဖြစ်တာနဲ့မြန်မြန်ထက်ထက်ပြောက်သွားစရာအကြောင်းမရှိဘူးဒါနဲ့ဒီဘက်ကိုပဲလေမွေကြီးဥတီနာကျဲမရှိပါလားမဟုတ်သေးဘူးလေဟိုရှိရေအိုင်ကနေပြီးတော့ဒီဘက်တန်းတန်းမမလာနေရပဲအခုတော့ဘာဖြစ်လို့ဘဲဖို့ရှောက်သွားတာပါလေကိုပါအစ်တင်မြန်လွဲပြီးတော့မြင်တာဖြစ်ပါလိမ့်မယ် ဒီလိုဆိုလိုက်တော့လင်းမြန်နိုင်ကမြေပြန့်လေးကိုစင်းပြီးသွားတာနဲ့ကျွန်တော်နဲ့အတင်းကလည်းနောက်ကနေလိုက်တယ်ဟိုမှာတွေ့ပြီဒီလိုပြောပြီးတော့လင်းမြန်နိုင်ကရိုင်နောက်ပတ်ချုံတွေတုံးဆက်ရှိအောင်ပြေးတာချုံတွေတုံးဆက်ကိုရောက်တာနဲ့လင်းမြန်နိုင်ကအနားမှာရှိတဲ့တပ်ပင်ကြပင်ပေါ်မှောက်ကြည့်လို့လက်ထဲမှာရှိတဲ့တနက်နဲ့ကြပြားကြရပြစ်တယ်လင်းမြန်နိုင်ပြစ်ချက်လွဲချော်သွားပေမဲ့အလဲမရှိ
ကျွန်တော်ကလည်းကြပြကတဲ့ခေါင်းကိုရှမ်းလိုက်ပါတယ်ကျွန်တော်မျက်နှာဒီမွေမဟုတ်ဘူးကျွန်တော်မျက်နှာမွေဟာဒီတက်၄၅စာတောင်ရှိရဲ့လို့ဆိုတယ်လင်းမျက်လိုက်တော့တော့အောသွားတာဘလို့ဒီမွေကလည်းမသိပါဘူးကိုပိုက်တွေ့ရမွေဟာဒီမွေထက်တောင်၄၅စာကြီးရဲ့ဆိုတော့ဟိုတက်ပင်အလုံးကြီးလောက်တောင်ဖြစ်နေမှာပေါ့မဖြစ်နိုင်အောင်နော်ကိုပိုက်အမြင်မှားတာပဲဖြစ်မှာဒီမွေကြီးကိုမြင်လိုက်တာပဲဖ
ဒီမွေးရလွယ်ပြီးတော့တခြားမွေမဖြစ်နိုင်ပါဘူးတမ်းမထွားကြိုင်းလာရောက်ကြစီတယောက်ရဲ့ပေါင်လုံးလောက်ရှိရဲ့မွေတေးရုပ်ကြည့်ပြီးတော့လင်းမြလိုက်ပြောတယ်ကျွန်တော်အပြောလင်းမြလိုက်လက်ခံချင်ပုံမပေါ်ဘူးအမြင်တရားထင်ရောက်ထင်မှာဖြစ်မိရာရဲ့လို့အခါခါလေးလေးပြောနေတော့ကျွန်တော်စိတ်ငြိမ်စွာနေနေလိုက်တယ်ကျွန်တော်ဒီပင်လေကိုကိုကိုအမြင်မှားတာလားလို့ထင်တယ်ဒါပေမဲ့လို့အတင်းအဖိုးကြီးန
အဲ့လိုကိုပိုင်မြင်လိုက်တယ်ဆိုရဲအကောင်လောက်ရှိမှာပေါ့ဒီလိုအတင်းကပြောတာနဲ့ကျွန်တော်ကလင်းမြန်လိုင်းကိုကြည့်ပြီးတော့မေးတာကိုလေကြားရမလားဒီတော့မှအလွန်တရာကြီးရဲ့မွေကြီးရှိရဲ့ဆိုတာသိချသွားပြီဒီလိုပြောလိုက်တော့လင်းမြန်လိုင်းတရာစွန့်အိုက်လို့ကြောက်လို့ဖြစ်သွားပါတယ်ကျွန်တော်တို့အလေးမန်ကျွန်းအတွင်းအဲ့ဒီလိုမျိုးကျောနာကနေဖြစ်လာခဲ့တော့ငါပင်လေထဲကနေမွေကြီးတက်ကောင်ဖြစ်သွား
အော်ဟုတ်ပြီမမ်းမိပြီတပြက်ကိုပိုင်းတွေ့လိုက်တာအဲ့ဒီမွေပေါ့ဖြစ်နိုင်တယ်အတင်းစုံခဲ့ပါတယ်ဆိုရယ်မွေကြီးကလည်းဒီမွေပဲဖြစ်နိုင်တယ်ကဲပါစားပြီဗျာဒီမွေရုပ်ပဲဖြစ်ပြီးတော့အတန်းငယ်စားကြမယ်ပြီးတော့အတင်းပြောလိုက်လှိုင်းကိုသွားတာပေါ့ဒါနဲ့ကျွန်တော်တို့တွေကမြောင်ဆက်နာကိုပြန်လေသွားလိုက်တယ်ရှားလာမွေကြီးကိုခုတ်ချက်ပြီးတော့မှမိခင်လိုက်တယ်ကျွန်တော်ကတော့မစားဝတ
ဆိုရဲအတေးအနှစ်မြုပ်ပုံမမြင်ရပါမယ်မွေသားမိခင်စက်တော့ကျွန်တော်တို့အစွဲကောင်းတာနဲ့အတင်းတရားအမှန်တကယ်လဲစာလာမွန့်တိတ်နေပြီဆိုတော့စပကြီးမွေသားခင်ကိုအားရပါရစားပါတော့လေစားတော့ပြီးတော့အတင်းကတော့နှကန်းသားတဝိုက်ကပေးချန်နေအစီရီကိုလက်နဲ့ပွတ်တက်ပြီးတော့ရှာနေရတဲ့တိန်တို့ပြုံးမိကြည့်လိုက်ရလက်သေးဆုံးလက်မကိုထောင်ပြပြန်နေခင်းစက်တာပေါ့ စားတာပြရနေလဲမြက်လိုက်ရအဲ့လိုစကားစပြီးခြံရကနေထားတယ်နေရာထခြေလမ်းရွှေမဲ့အလုပ်တော့ကျွန်တော်လက်ထဲမှာရှိတဲ့တနက်နေ့ကပြားကတိဒိုင်းငင်းဆိုပြီးလှမ်းပြလိုက်တာ
ကိုပိုင်လက်ရှိပါသည်ကျမသိရလားဗျာလင်းပြန်လာအဲ့ဒီလိုပြောပြီးတော့ခက်လက်လက်မှခွေခေါက်လဲနေရဲ့တော်ဝက်ရှိအောင်သွားတယ်ကျွန်တော်ကတော့တော်ဝက်တကောင်ရဲ့နှစ်ပေခက်လက်လက်ဘေးကနေပြီးဖြတ်ပြေးသွားတော့တွေ့ရတယ်ဆိုတော့လျှက်တစ်ပြက်အတွင်းမှာပဲထိုးပြီးတော့ပြစ်ထန်လိုက်တာပါကံအားလို့စွာပြက်မလွဲချုံခြင်းမဖြစ်ခဲ့ဘူးကျွန်တော်ကတော်ဝက်ကအသေးကြီးနာရောက်သွားတော့လင်းမြလောင်ကြည့်လိုက်တယ်ဘလို့ကြောင့်လဲတော့မသိသေဆုံးနေရဲ့ဝက်ကြီးကရုပ်ချီယုံကန်လာတယ်ဆိုတော့လင်းမြလောင်ကိုတွန်းထိုးပြီးတော့ဝန်တိုက်ထွက်ပြေးသွားတယ်လင်းမြလောင်ရဲ့နှစ်ပေးကိုလည်းပြိုကျသွားတာပါဖရားကြီးအဲ့လိုဖရားကြရင်ကကျွန်တော်နဲ့အတင်းကလင်းမြလောင်စီကိုပြေးတယ်ဘာဖြစ်သွားသေးလဲဘာဖြစ်သွားသေးလဲလင်းမြလောင်ကိုတော့ပွေထူပြီးတော့မှစိုးရင်တကြီးမေးတော့မဖြစ်ပါဘူးကျွန်တော်ရှောင်လိုက်လို့တော်သေးရပေါ့တော်ဝသည်ရဲ့ဒါနဲ့မတွေးဝင့်စရာတော်ဝက်ကြီးရအစွဲချုံမြတ်မြတ်ကကားကြီးတစုံရှိနေတာလေကျွန်တော်ကအရှိခက်လန့်လန့်မှရှဲတက်ပင်ကိုမြင်လိုက်တော့စိတ်ပြက်သွားတယ်ကျွန်တော်ပြက်ချက်ကတော်ဝက်ကောင်မမှန်မဲနဲ့ပြက်မဲ့ချော်ပြီးတော့တက်ပင်ကိုသွားမှန်တာတော်ဝက်ကောင်ကကိုပိုက်ကြီးထိမှန်လို့လဲတာမဟုတ်လောက်ဘူးသူ့ဘာသာခြေခောက်လေးအနဲ့တူတယ်လဲမြက်လိုက်ကျွန်တော်ပြုံးစိစိကြည့်ပြီးတော့ဒီလိုဆိုတာကိလာဗျာဒါဖြင့်အချိန်လက်မိသွားစို့အဲ့ဒီနေရာလေးကနေမြောင်ရှိတဲ့နေရာပြန်လာမယ်လို့တော့ဟိုမှာကြည့်စမ်းအတင်းတယောက်ဘာတွေတွေ့မှလဲမသိအတင်းတန်တောဖြစ်တဲ့နေရာဘက်ကိုလှမ်းကဲပြီးတော့ကြည့်လိုက်တော့သစ်ပင်တပင်ဒူးကြမှုဘာမှလည်းမရှိသစ်ပင်နေဘက်မှာအတင်းကတန်တောအဲ့ဒီပင်ကဘာဖြစ်လို့လဲအတင်းရဲ့ကျွန်တော်ဒီလိုပြောပြီးတော့အဲ့ဒီသစ်ပင်ကြီးကိုသေချာကြည့်တော့အောက်ချင်းစာပင်သစ်ပင်ကတော့အတော်ကြီးရဲ့မြေပြင်နဲ့အထက်သုံးပေလောက်မှာအရင်လိုက်ကြီးပောင်းတက်နေတာအဲ့ဒီကြီးပောင်းတက်ပြီးတော့တဘာဝဖြစ်နေခြင်းမျိုးမဟုတ်ဘဲနဲ့တစ်ချိန်တော့အဲ့ဒီသစ်ပင်ကိုခုတ်ဖြတ်ထားခြင်းခံရတာကြောင့်မို့အချိန်ကာလကြာတာနဲ့ကြီးပောင်းတက်သွားတာအဲ့ဒီသစ်ပင်ရဲ့ထူးခြားချက်ကဒီလိုပါတခြားထူးခြားမှုတွေဘာမှမရှိဘူးဒါတွေကိုအတင်းကအတင်းဘက်မှာအံ့ဩဖွယ်တပါလို့ကြည့်နေခြင်းမှာအတင်းပြောလေဘာဖြစ်တာလဲဒါရဲရဲမော်ကင်းလှေလို့ဖို့ခုတ်ထားတဲ့ပင်ကြီးပဲလေအဲ့ဒီတော့ကသစ်ပင်ရပဲ့ထွက်ကြတဲ့သစ်ပေါက်စာတွေဒီလိုဆိုပြရနဲ့သစ်ပင်ပေါ်အမိုက်စာတွေကောက်ယူပြရတယ်ဒါနဲ့ကျွန်တော်ကအတုအော့ဩသွားတာသူပြတာတွေကသစ်စာတွေမဟုတ်ဘူးသေရွက်ချောင်းသစ်ကိုင်းချောင်းနဲ့မြေကြီးချက်တွေဒီမှလေအတုကလေးပေါက်ခုတ်ထားပြီးတော့လက်တမိုက်လောက်အရှိတချင်ပြက်နေလေရဲ့အဲ့ဒီလိုနဲ့ကြီးပေါင်းထနေတဲ့အရစ်တွေကိုကင်တွင်ပြရတယ်အတင်းတရားဟုတ်ကောဟုတ်သေးရဲ့လားကျွန်တော်အမြင်ရပြောရရင်ပြက်ထွက်နေရမဟုတ်ဘူးကြီးပေါင်းထနေတာကျွန်တော်ကလက်မျက်လောက်ကြည့်ပြီးတော့ညင်သာစွာနဲ့ခေါင်းခါတယ်ပြီးရနောက်တော့အဲ့ဒီနေရာထွက်လာခဲ့ပါတယ်ဒီလိုလျှောက်လာခဲ့ရတော့အကိုင်းအခက်အလက်အုံအုံဆိုင်ဆိုင်ဖြားနေတဲ့တမကြီးပင်ကိုတွေ့တယ်ဟိုမှာဟိုမှာအဲ့ဒီတမကြီးပင်ကရဲရဲမော်ကင်လင့်စင်ထိုးထားတဲ့အပင်ထင်တယ်ဒါနဲ့အဲ့ဒီပင်အောက်ကိုပြေးသွားတော့အပေါ်ကိုစူးစက်မော်ကြည့်တယ်ဟုတ်ပြီဟိုမှာလင့်စင်ဖြစ်မယ်အားရဝန်တာစွာနဲ့ဟုံနုံနုံကျွန်တော်တို့တဖန်စီဆက်စွာကြည့်ပြန်တော့ဗမာလေးလင့်စင်လင်းမြက်လာမေးရနဲ့အတင်းရကိုလည်းလေအတော်မျက်စိမုံတာပဲဟိုးပါလေတရွက်တက်ကိုင်းချောက်တွေဖုံးနေအောင်တွေ့ဘူးလားဒါနဲ့ကျွန်တော်သေးချစွာကြည့်လိုက်ပြန်နေလွန်စွာကြီးမားနေရခါချင်းအုံကြီးဖြစ်လို့နေရပါဒါနဲ့ပြုံးလိုက်တယ်အတင်းတယောက်ပါရီဖြစ်နေရပါလေအဖိုးကိုပြောတဲ့စကားကိုစိတ်ကစွဲပြီးတော့မြင်မိမြင်ရမြင်နေရလားအတင်းကိုတော့အထွေထူးမငင်းလို့တော့ဘူးဒါနဲ့ဒါနဲ့လေတနက်ကြီးရှိရဲဆိုရဲလိုင်းကိုသွားကြမယ်လေကျွန်တော်ဆိုတော့လာလေမြောင်လေးဘက်ကိုပြန်သွားကြမယ်အဲ့ဒီလိုမြောင်လေးကိုပြန်ရောက်ပြီးတော့အဖို့နဲ့စုံနဲ့လိုင်းကိုပြန်ပြီးရောက်တယ်ဒါနဲ့ကျွန်တော်တို့တွေကမြောင်ရှိရဘက်ကိုထိုးစမ်းလိုက်တယ်ကံကောင်ထောင်းမစွာနဲ့မကြတဲ့အချိန်ကလေးမှာမြောင်လေးကိုရောက်ပါတယ်မြောင်လေးကိုရောက်တာနဲ့နေလုံးကွယ်သွားတယ်ဆိုတော့အမောင်ရိတ်တွေတန်းသွားပြီစပီးသွားမလားဝေးသေးလားအတင်းရရှိကိုတိုးပြီးတော့မှကြော်ထွက်လာလို့ပတ်ဝန်းကျင်အသေးချာကြည့်တယ်နေအောင်ရှိကခွေလေးနာမှာတွားကြည့်အောင်မယ်ဒါနဲ့အတင်းရှိကနေရှောက်သွားပြန်နေကျွန်တော်နဲ့လင်းမြက်လိုက်သူ့နောက်ကကပ်ပြီးတော့မှလိုက်လာကြပြန်နေဒီနေရာမှာတော့အဖိုးကိုနဲ့တွေ့မယ်ဆိုရင်အဲ့ဒီမွေကြီးကိုတွေ့ရမှာပေါ့ဟုတ်တယ်မလားကျွန်တော်ကဒီလိုဆိုတော့အတင်းရကျွန်တော်စစ်စစ်ကြည့်တယ်အေးလေကျွန်တော်ပြောတာမယုံတဲ့သဘောပေါ့လာပါအဖိုးနဲ့လေတွေးလိုက်ကြရအောင်မယ်ဆိုတော့လိုင်ကူနာရှောက်လူမှာပဲလေကဲလာသွားမယ်အဖိုးနဲ့တွေးမှကျွန်တော်လည်းတောင်းပန်ရတော့မှာပေါ့ဒီလိုဆိုပြရနဲ့ကျွန်တော်တို့ရဲ့ဖေးမမှုကိုမခံယူလေပဲနဲ့သူ့ဘာသူအားဆိုင်ပြီးတော့ထရတာသူရဲ့လှုပ်ရှားမှုတွေကြောင့်ကျွန်တော်ကလင်းမြက်လာကိုတဲ့တဲ့ပြုံးနေမြောင်လေးအတိုင်းရှောက်လာခဲ့ကြရဲဆိုပေမဲ့အတင်းကတစ်ချက်တစ်ချက်မြောင်ကန်းပေါ်တက်တက်သွားတာတစုံတရာရှာနေရဲ့ပုံအတင်းမြောင်ကန်းပေါ်ဘာတက်တက်ပြီးတော့လှုပ်တာလဲ
ကျွန်တော်တို့တစုံတယောက်ကလိုက်ချောင်းနေတယ်လို့ပဲမဖြစ်နိုင်ပါဘူးတဲ့ကျွန်တော်တို့အမှုစိုးရိလေးနားပါမျက်စိနဲ့မာရဲအဲ့အတွက်စိတ်ချကျွန်တော်တို့တာဝန်ထားရှေကနေတွေ့ရတယ်ဖြစ်မယ်ကောင်းပြီလေမမောင်ခင်လိုင်ကိုရောက်သွားတာပေါ့ဒီလိုပြောပြရနေအတင်းကတော့ရှေးဆက်ပြီးတော့ရှောက်တယ်ပြောမဲ့တာပြောရတာအတင်းနောက်ကနေရှောက်လာခဲ့ရနေပြီးမြောင်ဆက်ကိုနားဆွန့်ကဲကဲကြည့်လိုက်ပါတယ်ဒီနေရာ
la, tamam ho, tatawa de gaula. Gole, a damp yaw the loo via the dee tummy la. Evia, shake a name the nanny of the nile. Don't it a poops and name my doka. Diva gole ya, a dainty now, pure like dava, and a bula met thy gounsura, these are my pimabo. The dim a pet or she my pimino, then it's a noruria, nyangly a dine shall la gay, ha. မြောင်ကန်ချုံနေပင်တစ်ခုကြားထဲမှာစွစွရဲ့ရဲ့ကြည့်နေမျိုးလုံးတစ်စုံတွေ့တော့လက်ထဲမှာရှိတဲ့တန်တန်နဲ့ထိုးချိန်လိုက်တယ်လူတယောက်အဖို့မဖြစ်နိုင်မှန်းတော့သိတယ်ဒါဆိုရင်မွေကြီးများလားစဉ်းစားလိုက်ပြီးတော့ချက်ချင်းအဲ့ရွဲ့ကိုဖဲထုတ်လိုက်တယ်မွေကြီးဆိုရင်တော့မျိုးလုံးအစုံကမြေပြင်နဲ့လွန်ရောရှိလာတော့မှအမြင့်တပီတပီခွဲပေါ်လူတယောက်ဖို့ဆိုရင်တော့လေမြေပြင်ကနေအမြင့်အနေလေးလေးပ
ဒီနေရာမှာတော့လောက်လောက်ရှားရှားဖြစ်သွားပြန်နေ เลี้ยงไม่ลาပြောเลยตะเนจนเนี่ยเลี้ยงไม่ลาอ่ะไอ้ฉုံเนี่ยเป็นนี่อาจารย์ကိုไล่ตั้วไล่တယ်ဟာเต็มไม่มาตายตาก่องมาล่ะบ้าก่องน้องอเด็งอ่ะจนรู้ชื่อเนี่ยเอาไล่ลาไปแล้วแห่มเลยต้อว่ะอเด็งสาเนี่ยဆိုလို့ตาก่องရပြီจนอ่ะไอ้อก่องมาไม่ซ่าอ๋อဟုတ်ပါเยอ้าน่ะเสียจนอ่ะเลยไม่แตยันก็อีบยาต้อมมามาเลยอเด็งไม่ซ่าไม่อึดๆတော့อตาဖြတ်မနေတော့เนี่ยกูเนี่ยตะเนี่ยไอ้เนี่ยเลียเล่ถั่
ကျပြည့်နေမောင်းလာပါပြီအတင်းရေမရောက်နိုင်သေးဘူးလားလင်းမြတ်လာရမေးတော့အေးပြဘလို့ဖြစ်တယ်မသိဘူးမြောင်းကလည်းရှိတာမဆုံးနိုင်တော့ဘူးဒါပြန်ဒီလိုလုပ်မယ်လေကိုလည်းပြောကြည့်နေအတင်းကျွန်တော်တို့ရှေ့မြောင်ကန်းပေါ်တက်ပြီးတော့စခန်းချနားလိုက်ပါလားကောင်းတယ်လို့လုပ်လေဒါနဲ့ကျွန်တော်တို့တွေကကုန်းပြောင်ပြောင်မြောင်ကန်လေးပေါ်မှာနားနေစခန်းချဖို့ဆိုပြီးတော့ဆုံးဖြတ်လိုက်တယ်ကျွန်တော်တို့ကကြ
ကျွန်တော်ကလည်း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 
ก็ไปเอาโนบิโอตัวจ้าเมย์ลูกพี่เราเมย์แม่จีเปียตัวมาสู้ลูกสู้วิทย์ทัดตัวเลยตู้จะเกี่ยวมวยอยู่ด้วยไรจ้าล่ะมาตีบ่าวยาจะนอนไม่ด้วยมวยตัวนี้อันตรายโอ้ใช่ยาขโมยเล่ากระเป๋าอันเดียวเราหมวยจีหมวยจีสูบิโอทัดไรตัวเราเกิดทับเส้นเล็กขึ้นยังไรจ้าก็ไม่ได้ดูเลยฮะหัวมาหัวมาจีไรสันจีไรสันก็เลยขโมยก็เลี้ยวชาวขานีมารอจะพักกูเส้นไรจ้าเนี่ยอันเดียวด้วยเลยด้วยอะไรเมียกูอยากจะนอนเสีย อันลุงเดียวจีมาเรื่อยมวยจีอาอันเดียวขนาดกูเชื่อปัจจาระมวยจีเอเยปัจจาวขันทายาเรศรออันเดียวเช็คกันยังก็ไม่เชื่อผู้ที่ได้เสนอเรื่องอันเดียวเราตีมามวยจีเอวันไปน่าวชาวตัวเปียน่าวจ่อเอเยกูโลจะนอนในเลี้ยงยังไงอ่ะมวยจีเนี่ยนี่นายทำยังนี่เอาเชื่อกันไหมปียันเนี่ยมวยอยู่ใจใครบัวอ่ะวิ่งเล่นเป็นโลเล่ไม่เชื่อผู้เลยอันเดียวก็เราเล่าชายงกันในยังอ่ะจะนอนรู้จุยันในอาโกตจีจีเลยจะเนี่ย จะนอนในเลี้ยงยังไงมวยก้าวเชิงเปียวพิจารณาได้อาจจะเอาไปทำอะไรมวยขนาดกูจริงหรอแต่นั้นแต่สมัยเป็นเนี่ยแต่ใจใจป้อนลายยากันเนี่ยเปียวมาจะขนาดจะเราจะพิจารณาจะยอมตัวเราโจทย์ยาบอพอเราเปียวมวยน่ากูไล่ด่าเลยไม่ไล่ด่าจริงเองจะเอาพูดเนี่ยจะรู้ตัวเรื่องมวยเลยพอรู้พิจารณาแล้วไม่ได้หรอมวยอยากว่าจะนอนเชิงในเรื่องพิเศษคนนี้หรออ่ะคุณรู้ศาสนาเนี่ยดูเลยอาจจะเอาจีบอ้อนตัวเรา อาจารย์เดียวสิ่งก็มันตีเหรอเชื่อตัวลูกมันเป็นไหนมันนอตีไหนไปจะโน้ตไลน์กูซิมตัวเราเลยเดียวไปเป็นอะไรบ่
我们好对吧不？那个哪位小看你那边的，让我多嘛不？真的，我岁数你也颇有长辈啊没？都也没有等那样啊，转来长辈呀嘛不？哎喽，一点叫了，真的连面狼藉嘞！只要那边妈妈出吧，我不会是要没多加不？连面狼也生偏木一代没二年二年的出来给咋的？啊对，苗等多呀嘛跑不啦？老肉嘞，好些嘛，咱个追那边，不嘛嘞？不嘛嘞？对，好嘛嘞，咱个，过年追啦。过年真的几笔刚卡边嘞，看到你哟，给嘛点也多没嘞？但你啊对呀，咱个把路标来你要小看你哟，啊对，挺老肉嘞。看人家谁让你问的？啊不啊，看人家对也没啦。真的说看人家那个，看人家来没嘞？真的话啊对，我标嘞，连面老连面老没边来着。真的说路来的不，连面来俺来对比着靠你边嘞，真的。啊，这些照片级别哦，是从那照过两个进来的，真好听他的，说嘞蛮好，照打，隔壁人几个罗朋友呢，从那这边的，啊，这问来呢，两个帮我们表呢，每一转那么少，过来，啊，这种精神，一边，啊，这样么些两个包括撇比问的嘞，谁个蛮的也那么对吧不？后来啊，这伢呢，这伢，招人嘛少比如来呢伢也是哦，对比多阿伢啦喏。啊，老嘞么偏来老真嘞，好多嘞好巴嘞，还好嘛，真偏真那位。啊，婆也真好，白毛用表，端庄头呢呀。还是搞咋咯？说实话，真亲牛偏没有呢。没弄得啥没嘞嘞，每只有来得偏来着。没弄俺那么看来么？这得大又没弄爸妈嘞，没弄嘞不得咋么好不？三两三五端着偏这样作为端头的，啊婆多大穿的也那么好不？外面拿几年帮他丈母嘞，真好偏真那啥吧？给别人咋说？这老人奶奶立马什么搞么？连人来呀，阿弟抱紧的表呢，阿弟我这样子熬眼睛了。老妈，阿弟也端咋样嘞？这老孙嘞，今年老幺婆，这老人阿弟好凶嘛嘞？咱那边礼品呢，亲人奶奶别人拿给咋嘞？咱那这老路，俺二婶刚说那位，就是真的要少拿给吧嘞？是呀，阿弟啊，端的赢啊，我也头一来端啊，阿弟，把皮打来的，把毛皮包可老带的。但那都话可老带的要我自哟，只能做做俺二段嘞，等我做来么好，在我这边包你的乌江款这苦，看谁家的主婆来着，如乌江款子，而乌江款子若都要第一茬，生生世世子的乌江款啊，祖上奥尼亚嘛，这怕这菜是嘛阿包那包，这怕个阿包个姐没有这包个姐嘞，这种调的第二段咯，那天嘛是等那天啊，记得张哥偷来不要。阿宝真不干的，偷钻进来的，真老难嘛！若阿真表示自家得空炸的，本来干涉当空不完路啊，都要等那个不空宝马铲不要，随便算的，到后头变温暖的，阿真炸了，到后头嘛变成的，像阿宝贵等宝拉的，我都要来数年的阿真的表不要嘛，两片变结构的，真老个，两面那么进来的。阿丁表示破碎了个，谁也莫给我等来这张干部值班记录听啊，不好来了不？第五港口白线啊，阿里值班记张干部都过都得得呀，骗没？骗来呢？诈骗？阿破碎了不都嘞？是县里边的古巴爷，这老爷专上阿皮透露呀呗，这老爷爷表示那个阿丁谁怎么也请你搞嘛的帮忙骗不？这老娘表示是搞阿丁，哪么来哦？这老帮忙哪么来哦？多问看表那人呢，真拿你里面来表来的，给吧？脑多表表嘛没真耶，老老实实这么夸了不？但你真拿肉里啊，当时那个立马一查喽，连门不过五地表，老看喇叭的，跟拉当几个肉，二维码真你开的。你谁老家不也拿连门做嘛？生理级的是呀，为里为里一层出夸了的，累积也落落说不没。谁能来把拉的路东里俺要白洗呀吧？而里里不嘛肉。连年来，这老呢，十里半生一阵，无翁婆，无满盈，十里是婆母过早生了吧？这老也没水皮的，人家婆子出门都个来不靠路，小开咋样个东里人那边要嘛？婆饼哦，一边开一边吃吧嘞。婆饼俺尼玛的生，想讲我里人那边拿给嘞，脑袋的呢？俺来买个早不要嘛？三十种个拉长个，小着无翁婆啊，给个拉长嘛咯？伊阿妈得打字，追嘞，手表得靠得买表嘞，阿罗把谁代表上家阿婆追啦？真侬话乌翁婆过咯，表示是老表没来得，不老是想追吧不？阿里得靠得买表啦呢？没事嘞，来买表，
เจ้ากูจะคู่ชอบใจตัวเจ้ากูเรามาตั้งแต่จีจีจุ่ยเรียบร้อยไอ้ตั้งแต่เอาขัดทายตัวอะไรจีจีไปเลยแต่เสียเรียเลยตัวช่างใจมาจุ่ยเจ้าเลยพลุเรื่องตีบ่าวทำไมลูกตัวเบี้ยวร่ารอไอ้ลงจีเอ็ดเป็นจีจะเป็นมาซาลงเทรนท่าเราจุ่ยเรียบร้อยภาษาลงนี่เทรนท่าอะไรเรียนอะไรดีลูกไม่ได้ดอกพ่อมาไม่ใช่บุลาชามันนี่จ้าเนี่ยลูกจะไปยังไงจะเป็นสาวจีท่าอะไร เดี๋ยวอยากกันนักบิโยมาจีท่าเป็นมาบ่จันโอโซโรอารมณ์เล่มเขาปุ่นเนาะเนี่ยตัวจะจ้ากันซาลงชวนอะไรปองบิโยจีบ้านเราจะเนี่ยบิโยเลยจันโอเนี่ยเล่มยังไงเดี๋ยวกูจะยาวอ่ะที่เป็นป้าบ้าจีไรเดบิเอ็นเราจะสั่งลีเป็นมาไกลเนี่ยอาจจะอยู่เล่นจีไรเดวงโปบิโยเรสก้าวอาจจะกางกางจ้ามาบ้าจันโอโรเป็นลูกตัวเนี่ยตัวกูจีดเลยสุราเลตีเอสุราอาจจะ ตัวเยาว์ตีอาจารย์เปียงบีโอและตีสโลและมาโกทางพยานไล่ปารอเร่ประเดิมยาเช่คู่ประเดิมยาการอกูไปยีตาทาร์เร่เชยยมโมกินอาจารย์เน่ทุสันต์ต่อตาปายเชนโซเร่ลงจากวัตถุกูนั้นสิงเกียร์พิบไปจะมาวิชาในการเดินเส้นยาสันนิโกอาบีจวัดจิสุจะมาเช่